Christ alone will I glory, though I could pride myself in battles won. For I've been blessed beyond measure, and by his strength alone I overcome. Oh, I could stop and count successes like diamonds in my hands, but those trophies could not equal to the grace by which I stand. In Christ alone I place my trust and find my you
ျေးဇူးတင်ပါတယ်အဲတိဆိုးသွားသောတားငယ်တားကြီးအဲကျွန်တော်တားနှစ်ယောက်ပါအဲတော့ကျော်ညာကြီးပဲနင်ကန်ဝင်ကြွားနေတာတော့မဟုတ်ပါဘူးတားကြီးကတော့အဲလင်းနှစ်ရှိပါပြီဂျိုးဆပ်လင်ကန်ကျော်တားငယ်ကတော့နှစ်နှစ်ရှိပါပြီဂျက်ဆင်ဂျူနီယာသူရင်ကျော်နောက်တစ်ကြိမ်ကျမှပဲကျော်တားငယ်ပေါ်လာမှာဖြစ်ပါတယ်အဲတော့ဒီကနေ့အဲတိဆိုးပြီးတော့တားငယ်နဲ့တကွမိခင်ကျမအဲ့ဒီပုံမှာဖျားသခင်ကောင်းချီးပေးပါစေ။ဒါတော့ကျွန်တော်ရဲ့တူဒီတော်ဇနီးတယ်ဖြစ်ပါတယ်လို့ကျေးဇူးတင်တယ်။ကျွန်တော်ကတော့တော်ခဏလေးဆွတောင်းကြပါစို့။ဖျားသခင်ချိန်တိုင်းအတွက်ဆက်ကပ်ပါတယ်။ဖျားကိုချစ်တဲ့စိတ်နဲ့လာတော်သူအားလုံးကောင်းချီးပေးပါ။ဖျားဒီကနေ့ကိုရော့ကိုမျှော်ချီးတော်သူအတွက်အစင်သင့်ကောင်းချီးပေးတော်ဖျားသည်ယေရှုနာမနဲ့အစင်သင့်ကောင်းချီးပေးပါဖျား။ဒီကနေ့ကျွန်တော်ပြောနေတာထက်ကိုရော့ပြောနေခြင်းပဲဖြစ်စီပါ။ယေရှုနာမအားဖြင့်ဝေငှပါတယ်ဖျား။အာမင်။လုံးရဲလာကကျွန်တော်ဖော်ပြတယ်ရေနဲ့ပတ်သက်ပြီးတော့ဗောနော်ကျွန်တော်ဖော်ပြခဲ့တာဖြစ်တယ်အားလုံးကတော့အမှတ်မိမယ်လို့ယုံကြည်တယ်မေးရင်လည်းအတိအကျပြန်ပြောနိုင်လိမ့်မယ်လို့ယုံကြည်တယ်ဒါကြောင့်မမေးတော့ပါဘူးအဲတချို့လည်းအလွတ်ကြည့်ဖြေမယ်လို့ယုံကြည်တယ်အဲ့တော့ကျွန်တော်မမေးတော့ပါဘူးမရိယံညက်နေရတော့ကျွန်တော်ပါဠိဖော်ပြခဲ့လေဆိုတော့အသက်၅မျိုးကျွန်တော်ဖော်ပြတာဖြစ်တယ်စမ်းစာဓမ္မသစ်ချမ်းမှာအသက်တွေနဲ့ပတ်သက်တာ၅မျိုးရှိတယ်အရင်ကြီးကြီးတယ်အဲ့ဒီအသက်၅မျိုးကျွန်တော်ကနောက်ဆုံးအသက်ကကောင်းကင်သစ်နဲ့မြေကြီးသစ်သွားရမှာဖြစ်တယ်အဲ့ကောင်းငင်သစ်နဲ့မြေကြီးသစ်သွားဖို့အတွက်အဲ့ခြံနဲ့အသက်၄မျိုးကိုကောင်းကောင်းနားလည်မှအဲ့ဒီကောင်းငင်သစ်နဲ့မြေကြီးသစ်ကိုသင်သွားနိုင်မှာအဲ့တော့အဲ့ဒါတိကျရင်တော့မနေ့ကညနေခွေဝဲကြည့်လို့ရတယ်ပေါ့နော်မနေ့ကညနေလာတဲ့သူတွေကတော့အဲ့ဒီဥစ္စာနားထောင်ပြီးသားဖြစ်လိမ့်မယ်လို့ယုံကြည်တယ်အဲ့တော့ဒီကနေ့တော့ကျွန်တော်ပါဠိဖော်ပြခြင်းလဲဆိုတော့ကျမ်းစာထဲမှာဥကောင်းနဲ့ပတ်သက်တဲ့အတိတ်ပဲဖွင့်ဆိုချက်၁၀မျိုးကျော်ဝေငှမှာဖြစ်တယ်ဥပမာဆိုတော့ကျမ်းစာထဲမှာခေါင်းနဲ့ပတ်သက်ပြီးဆိုပါစို့ခေါင်းပေါ်လက်တင်တယ်ဆိုတာဗာအိဗယ်ပြီးခေါင်းပေါ်ပြာတင်တယ်ဆိုတာဗာအိဗယ်ပြီးကရုံးတုံးတယ်ဥကောင်းရိုက်တယ်ဆိုတာဗာအိဗယ်ကျွန်တော်ခုနွေရသည်မှာဥကောင်းရိုက်ရင်ဘာလုပ်တာလဲပူလို့ကျန်းစာမှာပူတိုင်းကရုံးရိုက်လို့မရဘူးဥကောင်းရိုက်လို့မရဘူးအဲ့ဒီကရုံးတုံးလိုက်တယ်ဥကောင်းရိုက်တယ်ဆိုတာသူ့အိဗယ်ဘာလဲဆိုတာရှိပြီးတော့ရင်ဥညွန့်တယ်ဆိုတာဗာအိဗယ်ဆိုလိုချင်တာကျန်းစာထဲမှာခေါင်းနဲ့ပတ်သက်တာဖွင့်ဆိုချက်10မျိုးဟာတိတ်အရေးကြီးတယ်ဒါကြောင့်ကျွန်တော်ဒီကနေ့အဲ့10မျိုးအဲ့တော့ဒီကနေ့နားထောင်တာတင်ဒီ10မျိုးကိုနားလည်သွားရင်လေဥကောင်းနဲ့ပတ်သက်တာကောင်းကောင်းသဘောပေါက်သွားမှာဖြစ်တယ်။ဒါပေမဲ့ဒီ10မျိုးလုံးကအချိန်မမီနိုင်ဘူး။ဒါကြောင့်အခုကျွန်တော်ဒီကနေ့9မျိုးပြောမယ်။ဒါပထမပိုင်းပေါ့။မနေ့ကသင်အောင်ဆရာတော်ပြောတော့အဆရာလည်းအဲ့ဆိုပထမပိုင်းဖြစ်မယ်။အဲ့ဆိုဒီနေ့ပထမပိုင်းသွားမှာဖြစ်တယ်။နောက်လ July 1st week တနင်္ဂနွေနေ့ဒီလို8နိုင်ခွဲ Prison Worship ချိန်မှာကျန်တဲ့9မျိုးကိုကျွန်တော်ဆက်သွားမှာဖြစ်တယ်။အဲ့ကျွန်တော်ခေါင်းနဲ့ပတ်သက်ပြီးတော့ကျန်းစာမှာတိတ်တဲ့အချက်10ချက်ကိုဒီကနေ့9ချက်နောက်လာမှာဒုတိယ9ချက်ကျွန်တော်ဖော်ပြသွားမှာဖြစ်တယ်။အဲ့တော့တချို့ဟာဥကောင်းနဲ့ပတ်သက်ရင်ခေါင်းပုတ်ရင်မကြိုက်ဘူးဗျ။တိတ်စိတ်ဆိုးတယ်။ပြီးတော့ရင်ခေါင်းနဲ့ပတ်သက်ပြီးရန့်ရင်လည်းမကြိုက်ဘူး။ဥမာခလေးကိုစာတင်လို့ခေါင်းခေါက်လိုက်တယ်ဟာမကြိုက်တချို့ဟာအယမ်းမြန်တယ်ဗျ။အဖေနဲ့အမေကလေအယမ်းကွာတယ်။အဖေတွေကသားသမီးကိုရိုက်တော့မယ်ဆိုမေးတယ်။အဖြစ်ရှိလား။ဘယ်နှချက်ရိုက်ရမလဲ။ဟာအဲ့လိုလိုသွားတာတော့အမေတွေကြတော့မြန်တယ်မင်းအောင်ဆိုတစ်ကနေချထလိုက်တာပြီးတော့ငရုတ်ချွေးတွေငရုတ်ချွေးနဲ့လှမ်းပြက်လိုက်တာဧည့်သည်လာတာခေါင်းပေါက်တော့အဲ့မှာဟုတ်တကြောင်ကြောင်ပြောမှုမယ်တင်တယ်ဟိုရန်ကုန်မြို့မှာရန်နာမည်ကြီးတဲ့ဆရာကြီးတပါးကသူတက်သေးခံတော့သူပြောတယ်သူ့အမေအားတဲ့ငငယ်တုန်းကသူပါလို့လို့လဲတော့မသိဘူးငရုတ်သီးထောင်းရင်းနဲ့သူ့အမေခိုင်းတဲ့အဟောက်သူမလို့လို့တင်တယ်သူ့အမေကအဲ့ငရုတ်သီးထောင်းနေတဲ့အဲ့ငရုတ်သီးဥစ္စာကိုယူပြီးတော့သူ့သားမျက်စိကိုပတ်လိုက်တကြောင်အဲ့ဒီဆရာရဲ့မျက်လုံးကကြောင်မျက်လုံးလေးလိုပဲအဲ့တော့အင်စာပေါ့လိုက်ကြည့်ကြည့်ပေါ့နော်အရန်နာမည်ကြီးတဲ့ဆရာကြီးပါဒါပေမဲ့အခုတော့သူမရှိတော့ဘူးသူတော့ခေါ်တော်မူခြင်းခံသွားရပြီအဲ့တော့သူကသတိခံလို့သိရတာအဲ့တော့တစ်ခါလေလေဟိုဆုံးမတယ်ဆိုတာလမ်းကြောင်းထဲမှာဆုံးမဖို့လို့ဒါကြောင့်ကျွန်တော်ခေါင်းဆိုတာတိတ်အေးကြည့်တယ်တစ်ခါလေခေါင်းကိုမရိုက်ရအောင်ခေါင်းကိုမခောက်ရအောင်ခေါင်းဆိုတာဘုရားသခင်ကလူကိုဖန်ဆင်းတယ်သူတဏ္ဍပါတယ်သူလေးဥကောင်းရှိတယ်လေဒါကြောင့်ကျွန်တော်တို့ခေါင်းကိုတန်ဖိုးထားခိုင်းတယ်လုံးကနေလလဲကျွန်တော်ဝေငှတဲ့အခါပြောပြတယ်ရေချောင်းပတ်သက်ပြောပြရင်းနဲ့တချို့တွေကခေါင်းနဲ့ပတ်သက်အာရမ်းတံမိုးထားပြီးတော့ဘယ်အောက်ကမဖြတ်ခိုင်းဘူးလေဟာမိန်းကလေးတွေဝတ်တဲ့ထမိန်တွေတန်းအောက်ကမပြတ်ခိုင်းဘူးဟာမင်းမပြောဒါပေမဲ့အခုကတော့နီးပညာတွေကပြောင်းသွားပြီခက်ကပြောင်းသွားပြီတချို့က6ထပ်တိုက်တွေ9ထပ်တိုက်ဆိုတော့အော်တိုမက်တစ်ဖြတ်ပြီးသားဖြတ်သွားတယ်နော်ဘာမှတော့သိမထူးတော့ပါဘူးနော်ဟိုဒါကြောင့်လူကပြောတယ်ဗျာအဲ့ဒါဟိုဘုံပြောက်တယ်ဘုံကတော့ခရစ်တော်ရှိရင်မပြောက်ပါဘူးခရစ်တော်ရှိရင်ဘုံရှိနေပါတယ်အဲ့တော့ဥကောင်းအဲ့တော့ခေါင်းဆိုတာသိရေးကြည့်ဒါကြောင့်တချို့တွေကအစာဆန်းရင်ဘာစားလဲဆိုတော့လေကျက်သားဆိုစဆိုင်ပါစတချို့ကကျက်သားခေါင်းစားတယ်။သမင်းဆိုင်တွေမှာသွားဆိုင်ငါးဆိုလဲပါလေခေါင်းစားတယ်။
ပြီးတော့ကျွန်တော်စိတ်ဆိုလဲဘာပဲစားလဲခေါင်းဗျလူတွေတချို့ကခေါင်းကြိုက်တချို့တော့ခေါင်းကြိုက်ဟာကျွန်တော်တို့သိခေါင်းကြိုက်တယ်ဟာဥခေါင်းဥခေါင်းဆိုတာသိဆန်းခေါင်းနဲ့အုံနောက်အားအထဲမှာအကုန်ရှိတယ်အဲကြောင့်တချို့တွေကမြဲပြတ်ပြတ်တက်တယ်လူငယ်အချင်းချင်းနောက်ရင်ခေါင်းစားတော့မင်းဖြစ်တယ်တဲ့မင်းဖြစ်တော့အမင်းခံတဲ့အဲ့လိုပြောတတ်ကြတယ်နော်အဲခေါင်းစားရင်မင်းဖြစ်တယ်တဲ့မင်းဖြစ်ရင်မင်းခံတဲ့အဲလူငယ်တွေအချင်းချင်းတယောက်နဲ့တယောက်သိနောက်တက်တဲ့စကားဖြစ်တယ်အဲ့တော့ဥခေါင်းဆိုတာသိအရေးကြီးသောအရာဖြစ်တယ်အဲ့တော့ဒီကောင်းနဲ့ပတ်သက်ပြီးတော့အများကြီးချမ်းသာတဲ့မှာလေလူတွေပေါင်းလူပေါင်းများစွာရဲ့လှုပ်ရှားမှုကိုဥကောင်းနဲ့ပတ်သက်ပြီးတော့တွေ့ရတာဖြစ်တယ်။တောင်တစ်ခါတော့ငါတဲ့တချို့ကလေသပင်ဖြူတော်ဖြူမဆိုးလို့ဘာလို့လဲဆိုတော့အမဲဆိုးတယ်။အခုကျတော့ပြောင်းပြန်ပြ18နှစ်လူငယ်လေးတယောက်ကိုကျွန်တော်တွေ့ဘူးတယ်။ तू ကတကောင်းလုံးကိုဘာဆိုးထားအဖြူတွေကြီးပဲဆိုးထားတာပဲ။တချို့သက်60 90တွေကဘာဆိုးထားအမဲပြန်ဆိုးထားသူတို့မဟုတ်အဖြူဆိုးထားအကျော်မေးတယ်ဘာဖြစ်လို့အဖြူဆိုးတာမဟုတ်ဘူးဆရာတဲ့အဖြူကိုကြောက်ကြိုက်လို့အဖြူကိုကြိုက်လို့အဲ့တော့ကျွန်တော်ပြောတယ်မင်း18နှစ်ပဲရှိတယ်မသိ82နှစ်လို့ဖြစ်နေတယ်ဘာသူခေါင်းက82နှစ်ခေါင်းလို့ဖြစ်တယ်တောင်တခါတော့ကအဖေတယောက်ကတဲ့သူခေါင်းမှာသပင်ဖြူ5-6ချောင်းလောက်သူ့မိမသူ့နှုတ်ပေးနေတော့သူ့သားလေးတယောက်ကသူ့သားကလာမေးတယ်အဖေခေါင်းမှာဘာဖြစ်လို့သပင်ဖြူပေါက်တာလဲမှန်တယ်လေကလေးကမေးတယ်လေသပင်ဖြူပေါက်လဲဆိုတော့ဘာကြောင့်ပေါက်ကလေးဆိုတော့မသိဘူးအဲ့တော့အဖေလုတ်တဲ့လူကသူ့သားကိုဆုံးမကျင်တော့သူကဘာပြောလဲဆိုတော့တာမင်းတို့ညီကိုတွေမင်းတို့မောင်နှမမောင်နှမ9ယောက်ရှိမင်းတို့မောင်နှမ9ယောက်ငောင်းဒုက္ခပေးလွန်းလို့မင်းတို့ငောင်းစိတ်ညစ်အောင်လုပ်ရင်အဖေကောင်းမှသပင်ဖြူတွေပေါက်လာလိမ့်မယ်အဲ့တော့ဒုက္ခမပေးနဲ့အဲ့တော့ကလေးကစဉ်းစားပြီးတော့သူ့အဖေကိုဘာပြောလဲဆိုတော့အဲ့ဒါဆိုသားအဖေတိသွားပြီတဲ့ဖွားဖွားတကောင်းလုံးသပင်ဖြူတာအဖေဘလောက်တောင်ဒုက္ခပေးရလဲမသိဘူးဘွားဟိုတဲ့ကလေးဆိုတော့သူရှော့မတော်နဲ့နော်သူတိတယ်နော်အဲ့တော့ကလေးတွေကိုစကားပြောရင်အထူးသတိထားရတယ်အထူးသတိထားရတယ်မှန်တယ်လေအဖေဘလလောင်ဘာဆက်ပြောမှမသိတော့ဘူးအဖေဘလို့တော့လောက်ကပေးထားလည်းမသိအဖေကတကောင်းလုံးဖြူနေပြီတဲ့အဲဒါကြောင့်ဥကောင်းအဲ့တော့ကျွန်တော်ဒီကနေ့ဥကောင်းနဲ့ပတ်သက်လို့ကျွန်တော်ဥကောင်းအကြောင်းတွေအဓိကပြောသွားခြင်းဖြစ်တယ်အဲ့တော့နံပါတ်1ပထမဦးဆုံးတစ်ချက်ကဥကောင်းပေါ်လက်တင်ခြင်းဥကောင်းပေါ်လက်တင်ခြင်းဆိုတာအတိတ်ပဲဘာဆောင်လဲကောင်းချီးပေးခြင်းလို့တိတ်ပဲဆောင်အဲ့တော့ဣသရေလလူမျိုးတွေကဆိုပါစို့ယေဘရဲကသူတို့ကောင်းပေါ်လက်တင်နေပရောဖက်ကသူတို့ကောင်းပေါ်လက်တင်ရင်သူတို့ကဘာလို့ခံယူလဲဒါကောင်းကြီးပေးတယ်အဖေကသူ့ကောင်းပေါ်လက်တင်နေအမေကသူ့ကောင်းပေါ်လက်တင်ရင်သူဘာလို့ခံယူလဲကောင်းကြီးပေးတယ်အော်ဒီကနေ့လူကြီးမိဘတွေကကျွန်တော်ကောင်းပေါ်လက်တင်ပြီးဆုတောင်းပေးရင်ဆုတောင်းခံအထူးသဖြင့်သင်းအောင်ဆရာကလက်တင်ဆုတောင်းပေးရင်ဆုတောင်းခံဓမ္မမှုတော်ဆောင်တွေကလက်တင်ပြီးဆုတောင်းပေးရင်ဆုတောင်းခံလက်တင်တာသင်းအောင်ဆရာတို့လူကြီးတို့အသက်ကြီးသောသူနော်တကယ်ဘုရားချစ်ပြီးတကယ်ဆုတောင်းခြင်းအားကြီးသောသူလက်တင်ဆုတောင်းခံကောင်းကြီးရတယ်ဗျမွေးနေ့ကျရင်မိဘတွေရှိမှလက်တင်ဆုတောင်းခံကျွန်တော်မိခင်အခုခရမူချင်းခံရတာ3နှစ်ကျော်ပြီကျွန်တော်နှစ်တိုင်းမွေးနေ့ကျောင်းကျွန်တော်မိခင်ရှိရနေပြီနေ့လက်တင်ဆုတောင်းခံတာအဲ့ဒီကောင်းကြီးကယနေ့အထိပေးတယ်ဗျဖေဟာသိရေးကြီးတယ်ဒါကြောင့်လေခေါင်းပေါ်လက်တင်ဆုတောင်းခံဟိုခေါင်းပေါ်လက်တင်နေဆိုတာလူတိုင်းလက်တင်လို့မရအောင်နော်တချို့ကအိမ်မှာခေါင်းလျှော်ရတာပြင်းတော့တချို့မျိုးသားတွေကစိုင်မှာသွားလျှော်ကော်မလေးတွေကလက်တင်တာအဲ့လက်တင်တာကောင်းကြီးမရအောင်နော်အဲ့ဒါအခက်မသိရင်ဟိုယောဂါတွေတော့ဝင်လာအောင်ပါဟိုကောင်းမလက်တင်နေဆိုတာလည်းရှိတယ်နော်ဟိုလူကြီးတကက်သင်းအုပ်ဒါတကက်ဓမ္မဝန်ဆောင်စသဖြင့်အဲ့ဒီကောင်းသူအဲ့လိုပုံကိုမျိုးတွေကကောင်းမလက်တင်ဆူတောင်းနေတာတကယ်ကောင်းကြီးဖြစ်တယ်အခုချမ်းစာထဲမှာကောင်းမလက်တင်ဆူတောင်းနေတဲ့ပတ်သက်ပြီးချမ်းစာတော်လို့မှာအယမ်းနာမည်ကြီးတာဘယ်မှာတွေ့ရလဲဆိုတော့လေယာကုတ်ကတဲ့သူ့မိလေးနှစ်ယောက်ကိုလက်တင်ဆူတောင်းပေးတယ်ကျွန်တော်အရှိမပုံလေးပြထားတယ်ယာကုတ်ကတော့ကျွန်တော်အားလုံးသိတယ်ဣသရေလ12မျိုးရဲ့ဖခင်ဖြစ်တယ်ဣဇရဲ့သားအငယ်ဖြစ်တယ်အဲ့တော့ယာကုပ်သေးကနေမှာတဲ့ယာကုပ်ရဲ့သား17ယောက်မြောက်သားယောသပ်ယောသပ်ကသူ့အဖေရှိလာပြီးတော့သူကဘုသူ့ခေါ်လာလဲဆိုတော့သူ့သားနှစ်ယောက်ကိုခေါ်လာတယ်အဖေမသေးခင်ကျွန်တော်သားလေးနှစ်ယောက်အဖေမီးနှစ်ယောက်ကိုကောင်းချီးပေးပါယောသပ်ကတဲ့ချမ်းသာမှာဗာရေးထားလဲဆိုတော့သူပေါ်တိဗာမိမသူ့ကိုဆွဲတယ်ဗျမပါဘူးမပါတဲ့အခါဘုရားသခင်သူ့အကောင်းဆုံးထပ်ပေးတယ်သူ့မိမရတယ်သူ့မိမနာမည်ဘာလို့ခေါ်လဲဆိုတော့အာတနတ်လို့ခေါ်တယ်အာတနတ်ယောသပ်မိမနာမည်အာတနတ်ကျွန်တော်ကအဲ့ဒါပြောရင်အမြဲပြောပြတတ်တယ်တရားသီးတနတ်မဟုတ်ဘူးဘာတနတ်လဲအာတနတ်အဲ့ဒါဆိုခေါင်းနဲ့တစ်ခါတည်းဆွဲသွားမယ်ဟိုယောသပ်ဆိုတာကျွန်တော်ချမ်းစာမှာတကယ်ဟီးရိုးပေါ့နော်ချမ်းစာမှာလုံးဝအပြစ်တင်ခွင့်ကင်းတာလူ3ယောက်ပဲရှိတယ်ဟိုခရစ်တော်ကတော့ဒါဖျားလေခရစ်တော်ကတော့အပြစ်တင်ခွင့်အကင်းဆုံးပဲလေခရစ်တော်ပြီးရင်ချမ်းစာတော်လုံးမှာအပြစ်တင်ခွင့်ကင်းတဲ့လူ3ယောက်ပဲရှိတယ်နံပါတ်1တယောက်ယောသပ်ကျွန်ဖြစ်ရောင်းစားခံရတဲ့ယောသပ်နံပါတ်2တယောက်ကယောဘနံပါတ်3တယောက်ကဒန်ယေလသူတို့ ਨੇ ပတ်သက်ပြီးလိုက်ဖတ်ကြည့်ဗျ။ဘာတခုမှအပြစ်တင်အပြစ်မရှိဘူးပြောတာမဟုတ်နော်။သူတို့လည်းအပြစ်ရှိတာပဲ။လူမှန်ရင်အပြစ်ရှိတယ်။ဒါပေမဲ့အပြစ်တင်ခွင့်ကင်းတယ်သူတို့
အမှားမရှိဘူးအမှဒါဝိဆိုဘာတစီဘာရေချိုးတယ်မှားတယ်ဒါကျန်တဲ့ဆံမှာကြီးကြီးနောင်းရင်ဆိုစပီးနဲ့ရေမူပြီးမှားတယ်ဒါပေမဲ့အပြစ်တင်ခွင့်ကင်းတာအဲ3ယောက်ပဲရှိတယ်ကျန်တဲ့တဝလုံးမှာအဲ့တော့ဒီယောသက်ကသူအာတနတ်ဆိုတဲ့မျိုးသမီးနဲ့အိမ်အောင်ချတယ်။တားနှစ်ယောက်မွေးတယ်။တားကြီးနာမည်မနာရှေ၊တားငယ်နာမည်အီဖရိတ်။အဲ့ကလေးနှစ်ယောက်ကိုခေါ်လာပြီးယာကုပ်ကိုဆူတောင်းခိုင်းတယ်။ဆူတောင်းခိုင်းတော့သူ့အဖေသူ့တားယောသက်ကသူ့အဖေယာကုပ်ကိုပြောတယ်အဖေဒါတားကြီးဒါတားငယ်။အဲ့တော့အဖေလက်တင်ဆူတောင်းပေးဆိုယာကုပ်ကတားကြီးပေါ်မှာညာတားငယ်ပေါ်မှာဘဲအဲ့လိုတင်ပြီးဆူတောင်းရမှာ။ဒါပေမဲ့အဲ့ချိန်မှာယာကုပ်ကအဲ့လိုမတောင်းအခုကျော်ရှေ့မှာပုံပြထားတယ်ဗျ။တော့ cross လုပ်ပြီးတောင်းတယ်ဗျ။ဒီလိုဆူတောင်းတယ်သားကြီးပေါ်မှာဘဲတင်တယ်သားငယ်ပေါ်မှာညာတယ်အတင်တဲ့ခါမှာယောသက်ကသူ့အဖေပြောတယ်အဖေမားနေပြီအကြီးပေါ်မှာညာတင်ရမယ်အငယ်ပေါ်မှာဘဲတင်ရမယ်အဲ့တော့အဲ့ချိန်မှာယာကုပ်ကငါမမားဘူးတဲ့ငါဒီလို cross လုပ်ပြီးဆုတောင်းအချိန်မှာပုံကြည့်ကြည့်ပါသူ cross လုပ်ထားတာဒီလို cross လုပ်ပြီးဆုတောင်းတာအဲ့တော့ငါမမားဘူးယောသက်တဲ့မင်းသားနှစ်ယောက်မှာတဲ့သားကြီးထက်သားငယ်အမျိုးကပိုကြီးထွားမယ်တော့အဲ့လိုဖြေပေးတယ်တကယ်လဲမှနဲ့ယာကုပ်ပြောတဲ့အတိုင်းသူ့တားငယ်အဲ့သူ့မိအငယ်မျိုးကတကယ်ကြီးထွားတော့ယနေ့ထိလူမျိုးကြီးဖြစ်တယ်ကောင်းကြီးရမနာရှေမျိုးကအဲ့လောက်ကောင်းကြီးမရောအကြီးမျိုးကတိတ်မရောအငယ်မျိုးကပိုရအဲ့ဒီမှာကျွန်တော်ကနောက်တစ်ခုထပ်စဉ်းစားတယ်ယာကုပ်ကဘာကြောင့်ဒီအငယ်ကိုပဲပိုကောင်းကြီးပေးအငယ်ကိုပဲပိုလူမျိုးကြီးဖြစ်မယ်လို့ကောင်းကြီးပေးပြီးစဉ်းစားသလဲဆိုတော့သူ့ကိုယ်တိုင်ဘာဖြစ်ခဲ့လို့လဲအငယ်ဖြစ်ခဲ့လို့ယာကုပ်ကကျမ်းစာမှာတရားဖတ်ကြည့်ပါဣဇာမွေးတဲ့သားနှစ်ယောက်ထဲမှာအေးသောကဘာလို့လဲအကြီးအငယ်ကယာကုပ်သူကလေတားဟူရာတိတ်လိုချင်လုံးလို့ကျမ်းစာမှာဖတ်တဲ့အခါဘာရေးထားလဲဆိုတော့သူ့မေရေဘက်ကဘိုက်ကနေယာကုပ်ကထွက်တဲ့အခါတဲ့အေးသောရဲ့ဖနှောက်ကိုဆွဲပြီးထွက်တာတော့ဘိုက်ထဲမှာဖနှောက်ဆွဲထွက်တာသူတို့ပဲနော်ဖနှောက်ဆွဲထွက်တာနောက်တစ်ယောက်ရှိသေးတယ်ဘိုက်ထဲမှာဖာရတ်နဲ့ဇာရဆိုတာညီကိုနှစ်ယောက်အမွှာအဲ့ဒါယူဒရဲ့သားနှစ်ယောက်အငယ်ရတဲ့အကြီးထက်ကြိုပြီးထွက်တာပထမအကြီးကောင်းကိုဆွဲနေတဲ့အချိန်မှာအကြီးကိုအထွက်မပေးဘဲနဲ့အငယ်ကလက်ထွက်လာတာတဲ့အဖာရနဲ့ဇာရအမွားလေးအမွားလေးကျွန်တော်လေ့လာတယ်ဗျချမ်းစာမှာလေအကြီးနဲ့အငယ်မှာအငယ်တွေကပို့တွက်တယ်လို့တွေ့ရတယ်ညကုတ်ကြီးအရန်တွက်တာနော်ဟာကောင်းကြီးယူဖို့ဒါပေမဲ့ तू တွက်တာလဲဟိုတချို့ပိုင်းတွေတော့ကောင်းပါတယ်တချို့ပိုင်းတွေကျတော့လဲ तू ကမလိမ့်တဲ့ဘက်လုပ်တယ်လို့ဖြစ် तू ကိုယ်တိုင်အငယ်ဖြစ်တော့ तू ကမီးကိုလဲအကြီးကိုသိစိတ်ဝင်စားဘူးဘသူစိတ်ဝင်စားအငယ်ကိုပို့စိတ်ဝင်စားတောင်းတော့အငယ်ကိုပို့ပေးလိုက်တာမနာရှေကိုတိတ်မပေးချင်သူ A frame ကိုပို့ပေးတယ်ဒါကြောင့်ချမ်းသာမှာညီကိုတွေလေ့လာကြည့်ပါအကြီးထက်ဘသူကပို့ထက်နေလဲဆိုတာအငယ်တွေပို့ထက်တယ်ဆိုပါစို့ကိုင်းနာနဲ့အပြေလာကြည့်စီကိုင်းနာဖျားမချစ်ဘူးအငယ်ဖျားသိချစ်တယ်ဟာအဲ့လိုပြောလို့အကြီးတွေတုံးလို့မရအဲ့လိုပြောလိုက်တာမဟုတ်ဘူးနော်ကျွန်တော်ပြောချင်တာအကြီးလဲတော်ပါတယ်အငယ်လဲဒါပေမဲ့ချမ်းသာထဲမှာညီကိုတော်တော်များလေ့လာရင်လေအငယ်တွေကအရန်ကောင်းကြီးယူတတ်တယ်ဆိုတော့တွေ့ရသားသမီးတွေလည်းတချို့ကြိလိုက်ပြီးနှစ်ယောက်မွေးရင်အဲ့ဒီဒုတိယတယောက်ကပိုတက်နေတယ်ဆိုတော့တွေ့ရအောင်ကျွန်တော်မှလည်းသားနှစ်ယောက်ရှိတယ်သားကြီးကတော့ဟာကျန်းစာရွတ်တခြင်းဆိုတော့အငငယ်ကလည်းသူ့ဘေးနားမှာဟာလိုက်ရွတ်သူကစာရွက်ကင်အငငယ်ကလည်းလိုက်ကင်တယ်သူကဟာသူကသူ့ကိုဆရာကြီးပြန်လုံနေတာဟာကျော်လိလာတယ်အငငယ်တွေကပူပြီးတွတ်လက်လက်ဖြစ်တယ်ဆိုတော့ဒါကြောင့်ကိုင်းနာနဲ့အာဗီလာမှာအာဗီလာပူသွားတယ်မောရှင်နဲ့အာယုံကြီးကြီးလေအာယုံကအကြီးမောရှင်ကအငငယ်ဒါပေမဲ့မောရှင်ကဦးဆောင်တာဒီတော့အခုကျွန်တော်တို့လေ့လာနေတဲ့အေးသောနဲ့ယာကုပ်ကြီးကြီးလေအေးသောကအချီကောင်းကြီးကိုမထီမဲမြင်လို့တယ်ပင်းဟင်းတစ်ခွန်းနဲ့ဘာလို့လဲလဲစားတယ်အငငယ်ကကောင်းကြီးကိုယူပလိုက်ဒါကြောင့်ယာကုပ်ကသူ့ကိုယ်တိုင်အငယ်ဖြစ်ခဲ့တော့မီးနှစ်ယောက်တောင်သူ့ဘသူ့ကိုစိတ်ဝင်စားလဲအငယ်ကိုပိုစိတ်ဝင်စားဒါသိရေးကြီးတယ်သူကတော့သူ့သားယောသက်ကိုသူဘာပြောလဲအေးကွာတဲ့မင်းသားအငယ်မျိုးကမင်းသားကြီးမျိုးထက်ပိုများမှာမို့လို့ငါပေးတာလို့ပြောပေမဲ့အဲ့ဒါတော့ तू ပြောလိုက်တဲ့စကားပဲဒါပေမဲ့ကျွန်တော်ကပိုဖြည့်စဉ်းစားတာ तू ကအငယ်ကိုပိုပေးခြင်းဟော तू ကိုယ်တိုင်ကောင်းကြီးအရန်ယူခဲ့ရတော့အငယ်ကိုပိုရစေတောင်လူကလေကိုတွေ့ကိုကြုံခဲ့ရင်ဘာဖြစ်လဲကိုချင်းစားတယ်ကို့လိုမဖြစ်အောင် तू ကလည်းအကောင်းစားပေးခြင်းတာဒါကြောင့် तू cross လုပ်ပြီးတော့ကောင်းကြီးပေးအဲ့ဒါဥကောင်းဘောလက်တင်ချင်းဆိုတာဘာပေးခြင်းလဲကောင်းကြီးပေးခြင်းတောင်ဒီကနေ့လေဒီလက်ကတိတ်အရေးကြီးတယ်ဗျလက်အုပ်ချီဆူတောင်းခြင်းဆိုတာပြည့်ဝတယ်တောင်းလက်အုပ်ချီလိုက်ရင်လူကထူးဆန်းတယ်ဗျလက်အုပ်ချီလိုက်ကြည့်အထဲမှာဝတ်ထားတဲ့အရာမမြင်ရအောင်ဆိုလိုချင်တာတင်ဆူတောင်းလိုက်တဲ့အရာမမြင်ရအောင်ဒါပေမဲ့တင့်တော့ဖေဟာဝတ်ထားတယ်အာမင်ဒါပေမဲ့တင်လက်အုပ်ချီဖို့ပဲလိုတယ်ဒါကြောင့်လေဆရာကြီး George Muller ဆိုတာလေသူနာမည်ကြီးတရားဟောဆရာကြီးဗျ1920ရာစုလောက်မှာသူအရန်နာမည်ကြီးတဲ့ကဘာကျော်တရားဟောဆရာကြီးသူကဘယ်မှာနာမည်ကြီးလဲဆိုတော့ဆူတောင်းခြင်းမှာအရန်နာမည်ကြီးတယ်ဒီဆရာကြီး George Muller တဲ့လမ်းလျှောက်ရင်းနဲ့မ
နှစ်ထပ်သုံးထပ်တိုက်အဲ့လိုအိမ်မျိုးရှေ့ရောက်ရင်သူကမတ်တက်ရလိုက်သူမတ်တက်ရလိုက်အဲ့အိမ်ထဲကလူတွေကဖိတ်ဖိတ်တုံအောင်ကြောက်ရတယ်မယုံကြည်သူနော်မယုံကြည်သူအိမ်ရှေ့မှာသွားမတ်တက်ရလိုက်အဲ့အိမ်ထဲကလူကဟာသူတို့အိမ်ရှေ့မှာဆိုင်ဂျော့ချ်မူလာလာမတ်တက်ရပြီဆိုကြောက်နေရဘာကြောင့်ကြောက်ရလဲဆိုတာအရန်ရေးကြီးတဲ့ကီးတစ်ခုရှိတယ်ဆိုင်ဂျော့ချ်မူလာအဲ့လိုအိမ်ရှေ့မှာမတ်တက်ရ5မိနစ်လောက်ဆိုတာသူဆုတောင်းနေတာဘုရားသခင်ကျွန်တော်ဒီအိမ်တော့လိုပြီနော်ပေါ်သူမှာတာနာလုပ်ငန်းတွေအများကြီးရှိတာမိဘမယ်တွေစံစာကြောင်းတွေအာတင်းတော်လုပ်ငန်းအာအများကြီးရှိတော့ကိုတော်ပေးတော်နော်ဆိုအဲ့လိုတောင်းနောက်လှဆိုအဲ့အိမ်သူအော်တိုမက်တစ်ရသွားပြီပြီးသွားရင်နောက်သူတိတ်လို့တဲ့အရာမျိုးအမကားတစ်စီးရှိမှသွားပြီးမတည့်ရဆူတောင်းရင်ကားရသွားပြီပြီးအရန်ချမ်းသာတဲ့တတိတယောက်နဲ့သူလက်ဆွဲနှုတ်ဆက်ပြီးဘုရားသခင်အဲ့ဒီတတိမှာရှိတဲ့စီးစိမ်တွေအားလုံးကျွန်တော်လိုနေပြီနော်တာနာလုပ်ငန်းမှာကိုတော်ဖြစ်ပေးနော်ဆိုအဲ့တတိရဲ့စီးစိမ်အားလုံးသူချီရောက်သွားပြီဒါကြောင့်ဆရာကြီးဂျော့ချ်မူလာနဲ့တွေ့တဲ့သူကခတ်ကြောက်ကြောက်ပါအကုန်ပါသွားတာသူရှိကိုအဲ့တော့ပြန်ရင်လည်းနည်းနည်းစမ်းကြည့်ပေါ့နော်ဟိုအိမ်ကောင်းကောင်းလေးပါလေးရှိရင်နည်းနည်းအရှိရက်ပြီးတော့နည်းနည်းကြည့်ချက်ပြီးတော့ပေါ့လေဟိုတောင်းကြည့်ပေါ့နော်ဒါမှမဟုတ်လည်းအိမ်ကအထက်ကလူကဟိုဖုန်းဆက် yes scan တိုင်လိုက်ပြီးလဲပါသွားအောင်မယ်နော်အဲ့တော့ကျွန်တော်နည်းနည်းရက်ကြည့်ပေါ့ဟိုအဲ့တော့ဖခင်ကသူ့ကိုလည်းပေးတာပဲကျွန်တော်တို့လည်းဘာလို့မပေးရမှာပေးမှာပေါ့ဆရာကြီးဂျော့ချ်မူလာအဲ့ဒီမှာနာမည်ကြီးရသူအိမ်ရှိလာရပ်ပြီဆိုအဲ့အိမ်ကလူကဖိတ်ဖိတ်တော့အောင်ကြောက်ပါသူအိမ်ပါတော့မယ်အဲ့ဒီကတော့ဒီချက်တော်မမေးဆွေဒီလက်ကတိတ်အရေးကြီးတယ်ကျွန်တော်ရဲ့လက်တွေကဒူးစိမ့်မကင်မဲနဲ့တားမျိုးကိုလက်တင်ကောင်းကြည့်ပြီးအဲ့တော့ကျွန်တော်မနက်မိုးလေးရင်တားနှစ်ယောက်ကိုအမြဲလက်တင်ကောင်းကြည့်ပြီးအဲ့ဒီကောင်းကြည့်ဟာတကယ်ကောင်းကြည့်ဖြစ်စေဟောကျွန်တော်မိခင်ကအဲ့လိုကောင်းကြည့်ပေးခဲ့တယ်ကျွန်တော်တော့ဒီကနေ့မိဘတွေတားမျိုးကိုလုံးဝမချိန်ဆဲပဲကောင်းကြည့်ပေးပါကျွန်တော်ယုံပါတယ်ဒီမှာရှိတဲ့မိဘတွေကတော့အမြဲကောင်းကြည့်ပေးနေမယ်ဆိုယုံကြည်တယ်အဲ့ဒီကောင်းကြည့်ဟာတားစင်မြေစက်ထိခံစားရပြေကျွန်တော်ကောင်းပေါ်လဲကိုကိုကောင်းကြီးပြန်ပေးတယ်ကျွန်တော်ဇနီးတဲ့ကောင်းပေါ်တင်ပြီးတော့သူ့လည်းကောင်းကြီးပေးတယ်လူဝံလေးကောင်းကြီးပေးပြတကယ်ကောင်းကြီးလားချိန်ဆဲကြည့်တကယ်ချိန်ဆဲခြင်းဝင်လာတောင်ချိန်ဂျော့ချ်မူလာသူ့ဇနီးတဲ့သူ့အမြဲကောင်းကြီးပေးတယ်သူ့သားမီးကိုကောင်းကြီးပေးဒါကြောင့်သူ့သားစဉ်မြေးဆက်ပြရကောင်းကြီးခံစားပေးတောင်ဒီကနေ့ကောင်းပေါ်လက်တင်ခြင်းစီဘာလို့ချင်းလဲကောင်းကြီးပေးခြင်းတောင်ဒီကနေ့အိမ်ရောက်တာနဲ့ကောင်းပေါ်ဘာလို့ရမလဲလက်တင်ဇနီးကခင်မွန်းတဲ့ပေါ်လက်တင်ခင်မွန်းကဇနီးပေါ်လက်တင်ကောင်းကြီးပေးအဲ့ဒါဇနီးခင်မွန်းနှစ်ယောက်တကယ်ကောင်းကြီးပြန်ဖြစ်စေ။တောင်းဒီကနေ့ကောင်းပေါ်လက်တင်ခြင်းသည်တမန်ချမ်းစာရဘာပေးခြင်းလဲကောင်းကြီးပေးခြင်း။ Okay နံပါတ်1တစ်ချက်။နံပါတ်2တစ်ချက်ကတော့ခေါင်းဖြတ်ခြင်းခေါင်းဖြတ်ခေါင်းဖြတ်တယ်ဆိုတဲ့အဓိပ္ပာယ်ကချမ်းစာမှာအောင်မြင်ခြင်းလို့အဓိပ္ပာယ်ရ။အောင်မြင်ခြင်းခေါင်းဖြတ်ပြီဆိုအောင်မြင်ခြင်းပဲအဲ့ဒါ။ဣသရေလလူမျိုးကခေါင်းဖြတ်တယ်ဟဲ့ဆိုအဲ့ဒါအောင်မြင်ခြင်းပဲ။ဥပမာဆိုပါစို့ဒါဝိဒ်ကဘုသူခေါင်းသွားဖြတ်လဲ။ခေါလေကောင်းတော့ဖြတ်တယ်အဲ့ဒါအောင်မြင်ခြင်းပဲအဲ့ကျန်းစာတော်လုံးမှာဖတ်ကြည့်ပါခေါင်းဖြတ်တာခေါင်းဖြတ်တာခေါင်းဖြတ်တာဆိုအဲ့ဒါအောင်မြင်ခြင်းလို့အဓိပ္ပာယ်ရအောင်မြင်ခြင်းကိုအဓိပ္ပာယ်ဆောက်အခုကျန်းစာတော်လုံးမှာလေ့လာရင်လေခေါင်းဖြတ်တာခုနှစ်ချိန်တွေ့ရတယ်အခုကျွန်တော်ပြောသွားမယ်တောက်လျှောက်ပြောမယ်ခေါင်းဖြတ်တာကြီးပဲခုနှစ်မျိုးတွေ့ရကျွန်တော်အများဆုံးသိတာဒါဝိဒ်ကခေါလေခေါင်းဖြတ်တယ်အဲ့ဒါသိတယ်ပြီးတော့နှစ်ချင်းဆရာယောဟန်ခေါင်းဘာလို့ခံရလဲအဖြတ်ခံအဲ့ဒါသိတယ်ဒါပေမဲ့ကျန်းစာမှာအချမ်းခေါင်းဖြတ်တာအများကြီးရှိတယ်။အဲခေါင်းဖြတ်တာမသွားခင်ကျော်လက်ညိုးလက်မဖြတ်တာနည်းနည်းပြောကြတယ်။ဘယင်တစ်ပါးရှိတယ်ဗျ။အဲဘယင်နာမည်အဒေါနီဘေဇက်လို့ခေါ်တယ်။အဲဒေါနီဘေဇက်ကလည်းသူတခြားနိုင်ငံမှာစစ်သွားတိုက်လို့နိုင်ရင်နဲ့အဲရှင်မယင်ကြီးရဲ့ကိုခေါ်ပြီးလက်မကိုဘာဖြစ်လို့လဲဖြတ်ပလိုက်တာ။ဘယင်တွင်းဘာဖြတ်လဲလက်မဖြတ်တယ်။လက်မနေမဟုတ်သူချီမဘာဖြတ်တယ်။ဟာအဲ့ဒါလည်းစိုက်ကိုပဲ။ခေါင်းမဖြတ်ဘူးဘာဖြတ်တာလဲလက်မဖြတ်ချီမဖြတ်လက်မဘယင်အပန်း80ဝိုးတဲ့သူလက်မချီမဖြတ်ပြီးသူထောင်ထဲမှာလောင်ထားတာလေအဒေါနီဘေဇက်ဆိုရဲပေးအရန်ဆိုးတာဘေဇက်မျိုးကိုအုပ်ချုပ်တဲ့ဘယင်သူ့နာမည်အဒေါနီဘေဇက်တဲ့ကျွန်တော်ခုပြောတဲ့အရာကိုသိချင်ရင်တရားသူကြီးမတ်ဆာအခန်းကြီး1အငယ်9အနေ9ထိဖတ်ကြည့်တရားသူကြီးမတ်ဆာအခန်းကြီး1အငယ်9အနေ9မှာအဲ့အဒေါနီဘေဇက်နဲ့ပတ်သက်ပြီးသူကောင်းဖြတ်တဲ့အရာ sorry လက်ညိုးလက်မဖြတ်တဲ့အရာဖြတ်တာပြောတာများတော့ဒီမှာဖြတ်ပါတော့နော်။ဟုတ်ကဲ့အားလုံးကြားရလိမ့်မယ်လို့ရှိတယ်နော်။ဟုတ်ကဲ့အဲ့တော့အဲ့ဒီလက်မဝဲတဲ့သူဖြတ်တယ်အဲ့ဒီဘယင်ပါ80ရဲ့လက်မတွေချီမတွေဖြတ်လို့တော့ပြီ။သူ့ကိုဣသရေလမျိုးတွေကဝင်တိုက်တာအဲ့ဒီဇက်မျိုးဝင်တိုက်တဲ့အခါသူ့ကိုဖမ်းလိုက်တဲ့ဓာတ်ရဲ့ဣသရေလမျိုးတွေကသူ့ဘာလုပ်လဲ။သူ့ကိုလည်းတပ်ခံပြီးမှလက်မချီမဖြတ်ပြီးမှတတ်။လက်မချီမဖြတ်သွားတယ်။အဲ့တော့ဒေါနီဘေဇက်ကသူနောက်လိုက်ရတယ်ငါနဲ့ဘီယံပါ80ကိုတဲ့လက်မချီမဖြတ်ခဲ့လို့ငါတည်တဲ့ကံမှာလဲလက်မချီမအဖြတ်ခံအဲ့ဒေါ်လီပေးစအဲ့တော့အခုကျွန်တော်ပြောရရသိချင်တရားသူကြီးမဆာအခန်းကြီး1အငယ်9အနေ9ကြီးဖတ်အတူကြောင့်ပြရအဒေါ်လီပေးစအဲ့ဒါလက်မချီမဖြတ်တဲ့ဘယင်အခုကျွန်တော်တို့သွားမယ်အုပ်စုကတော့က
ခေါင်းဖြတ်တဲ့ကိစ္စပေါ့အဲ့တော့ကျန်းစာထဲမှာခေါင်းဖြတ်တာနဲ့ပတ်သက်ပေါ်ပြောတွေ့ရတယ်နံပါတ်1ပထမဦးဆုံးခေါင်းဖြတ်တာနဲ့ပတ်သက်ပြီးနာမည်ကြီးတာတော့ဘုလဲဆောင်ဒါဝိတ်ကဂေါလျက်ခေါင်းကိုဖြတ်ခဲ့အဲ့ဒါနဲ့ပတ်သက်ပြီးကျမ်းညွန်းကဓမ္မကျောင်းစာပထမဆုံးခန်းကြီး18ငွေ50တိတိယ18ငွေ50မှာဒါဝိတ်ကတဲ့ဂေါလျက်ခေါင်းကိုဖြတ်အဲ့တော့ကျွန်တော်အဲ့မှာနည်းနည်းလေးလေ့လာကြည့်မယ်ဂေါလိယကောင်ကဒါဝိဖြတ်တာတော့အကုန်သိတယ်ဟိုဒါဝိဂေါလိယနိုင်အောင်ကြောပြောမှာမဟုတ်နော်အဲ့ဒါတွေကတော့အကုန်သိပြီးသားဖျားပါတော့နိုင်တယ်ဟာကိုလို့ဒါကျွန်တော်တို့ကသိပြီးသားအဲ့တော့ဒီအရာနဲ့ပတ်သက်ကြောပြောမှာမဟုတ်ကြောခေါင်းဖြတ်တဲ့ကိစ္စနဲ့ပတ်သက်ပြောခြင်းအဲ့တော့ဒါဝိကဂေါလိယကောင်ကိုဖြတ်တဲ့အခါမှာချမ်းစာမှာပါရေးထားလဲဆိုတော့ဂေါလိယကတဲ့ဘယ်လောက်တောင်ချီးတယ်လဲဆိုတော့6တောင်နဲ့တထွာ6တောင်6တောင်ဆိုတာဟေပြဲလူမျိုးလက်အတောင်ကျွန်တော်မမပြီမှာရှိတဲ့လက်အတောင်နဲ့မဟုတ်ဘူး။ဟေပြဲလူမျိုးလက်အတောင်ဆိုတာကလေသူတို့အရက်ခေါင်းမောင်မောင်မြင့်တယ်6ပေကျော်လောက်ကြီးတယ်။သူတို့လက်အတောင်နဲ့တွန့်ရင်6တောင်တစ်ခွာဆိုတာပေနဲ့တွန့်ရင်6ပေကျော်တယ်6ပေတစ်ခွာလောက်ရှိတယ်။ကျွန်တော်လေ့လာမိတဲ့တော့အခုလက်ရှိကမ္ဘာမှာအရက်ရှည်ဆုံးကချိုင်းနာမှာရှိတယ်။သူက10ပေ9လက်မှလာမသိဘူးအရှည်ဆုံးတက္ကပါလုံးမှာဒါပေမဲ့ဂေါလိယကအခုလက်ရှိတာသူအသက်ရှင်မယ်ဆိုဂင်းနဲ့စံချိန်ဝင်မယ်သူကကိုးပြီကျော်တယ်။ဒါပေမဲ့အဲ့မှာနည်းနည်းအမီးလေးထပ်ပြောမယ်။လာမယ့်ပတ်တနင်္ဂနွေနေ့ကျတော့မှ main service မှာတရားဟောဖို့ရှိတယ်။အဲ့မှာကျွန်တော်ဘာကြောင်းဟောမလဲဆိုတော့ကျွန်တော်သိတာဂေါလိယကကိုးပြီကျော်တယ်ဆိုတာအရက်အမြင့်ဆုံးလို့ထင်။ကျန်းစာမှာဂေါလိယထက်မြင့်တဲ့သူတယောက်ရှိသေးတယ်။အဲ့ဒီသူကလည်းဘလောက်တောင်အရက်မြင့်လဲဆိုတော့ကျန်းစာ9တောင်ကျော်တယ်။ဂေါလိယက6တောင်ตัว9000ซอปีเนี่ยตั่วยิน14บีจ่อเลยหา60ไอ้เนาะ14บีซอไอ้ย่องมาเนเนกั่วกูเปลี่ยนต้ายจี้บ่ไอ้ขอมูดิบ่ไอ้ต้ายจี้อ่ะบ่14บีซอดิโลหม้อจี้อ่ะมา14บีだแม้ไอ้เนาะบ่ต้องมาตึกไม่ตีไหลอยู่ยาดามะเทมช้าเลยဖြစ်เนだแม้ไอ้นี่14บีจ่อได้ตะเกลุบลูยี่โหเลยพญาหลูตะหยอกกะผู่ดาลงอ่ะเล้ตัวเลยอะน้าถองจี้นอกตะบัดตะเน็งกุนเนเน main service 10นายกวยมาจ่อไอ้จองเตียวบ่အဲ့ဒါအမြင့်ဆုံးပဲ तू ကပွင့်လင်းပြောကျန်းစာတမိုင်းမှာကျန်းစာတော်လုံးမှာ तू အမြင့်ဆုံးပဲအခုလက်ရှိထိလည်း तू အမြင့်ဆုံးပဲအဲ့ဒါဂေါလိယက်ထက်မြင့်တယ် तू က14ပေဆိုတော့အမြင့်ဆုံးပဲကျွန်တော်သိတာ9ပေကျော်ပဲသိတယ်လေဂေါလိယက်ကဥမာ14ပေကျော်တယ်ဒါပေမဲ့ဖျားလူတယောက်ကဆုတောင်းပြီး तू ကိုတိုက်တဲ့အခါနိုင်တယ်အဲ့ဒီလူကအဲ့ဒါဘာနဲ့အဲ့ရတယ်မဲ့တန်ကဒင်နဲ့အဲ့ရမှန်တယ်လေ14ပေကောကဒင်နဲ့ဆိုလို့ကတဖုံဖုံချိုးကြပါတန်ကဒင်နဲ့အဲ့ရတသားကဒင်နဲ့လည်းမရဘူး तू တန်ကဒင်နဲ့အဲ့ရတယ်အဲ့လာမယ့်ပတ်မှာကျွန်တော်ဘာဝင်ငါမလဲဆိုတော့ချမ်းစာတော်လုံးမှာအလွန်ကြီးတဲ့ giant ပေါ့နော်တကယ့်ကြီးထွားတဲ့လူ3ယောက်ရဲ့ဏိဂုံးကိုကျွန်တော်ဖော်ပြမှာဖြစ်အလွန်ကြီးမားတဲ့လူ3ယောက်ရဲ့ဏိဂုံးသူတို့ကကိုယ်ခန္ဓာကြီးထွားတဲ့အချက်ကြီးတွေအရှိကြီးကြီးကြီးထွားထွားကြီးတွေဒါပေမဲ့ဝိညာဉ်ကြီးကပိန်လှီတယ်ဖះမရှိဘူးအဲ့သူတို့ဏိဂုံးဘလို့အဆုံးသက်လဲဆိုတော့အဲ့လာမယ့်ပတ်မှာဖော်ပြမှာဖြစ်တယ်အဲ့တော့ဒီနေ့ကတော့အခုဂေါလိယက်ခေါင်းကိုဒါဝိဒ်ကပြစ်တဲ့အခါမှာတဲ့တစ်ချက်တည်းထိတယ်ပြစ်လဲတယ်ခေါင်းဖြတ်လာတယ်အဲ့တော့ဣသရေလလူမျိုးတို့အတွက်ဘာလုပ်ချင်းလဲအောင်မြင်ခြင်းခေါင်းကင်ပြီလားအဲ့တော့အဲ့ချိန်မှာကျွန်တော်ကထင်တာဒါဝိကဂေါလိယက်ခေါင်းကိုပြက်လိုက်တဲ့အခါမှာအဲ့လောက်စလုံးကဂေါလိယက်ရဲ့နှစ်ဖူးကိုကြည့်ပြီးတော့အဲ့လောက်စလုံးကပြုတ်ကျသွားတယ်ထင်တာမဟုတ်ဘူးဗျတကယ်လေ့လာရင်လေဒါဝိပြက်လိုက်တဲ့လောက်စလုံးကသူ့အားမဟုတ်ဖျားအားဘလောက်ပါလဲဆိုတော့ဂေါလိယက်ရဲ့နှစ်ဖူးဒီကနေဝင်ပြီးအနောက်ဆီကနေပြန်ထွက်သွားတော့နောက်ဆီကနေထွက်သွားတာစဉ်းစားကြည့်လေကိုးပေကျော်တဲ့ကိုခန္ဓာကြီးကဒီလောက်စလုံးလေးလာထိတာလောက်ကတော့ကြီးတာပေါ့လို့တောင်ပြောအောင်ပြောမှာဘာမှသူမမှုတောင်ကျွန်တော်ဟိုရုပ်ရှင်နိုင်ငံသားရုပ်ရှင်ကစ်ဘောက်ဆာကားတွေကြီးကြီးလေးကိုခန္ဓာထောင်တော်မောမောအကြီးကြီးအရက်ရှိကြီးပုံမှန်ထိုးမဲ့သူက၄၅ချက်လောက်သူ့ကိုထိုးတာသူကဖြုံတော့မဖြုံတိုင်းမတရက်ဒီမှာလဲကြီးကြီးလောက်စလုံးအားလောက်ကဘာမှဖြစ်ဘူးဒါပေမဲ့အဲ့လောက်စလုံးမှာဖျားပါတဲ့အခါအဲ့လောက်စလုံးကဒီနှစ်ဖူးကနေဝင်ပြီးအနောက်ဆင်းကနေထွက်သွားတာဒါကြောင့်ဂေါလိယက်ဘိုင်းဆိုပြက်လဲတာနောက်ဆုံးအဲ့ခေါင်းကိုဖြတ်ပြီးဒါဝိတ်ကပြန်လာအဲ့တော့ခေါင်းဖြတ်ခြင်းဆိုတာဘာကိုပုံဆောင်လဲဣသရေလလူမျိုးမှာအောင်မြင်ခြင်းလို့ပုံဆောင်တယ်။ဒါကြောင့်နံပါတ်1ဂေါလိယက်ခေါင်းကိုဒါဝိဒ်ကဘာလုပ်ခဲ့လဲဖြတ်ခဲ့တယ်။ဒုတိယခေါင်းဖြတ်ခံတာချမ်းစာမှာတယောက်ရှိတယ်။အဲ့ဒါဘယ်သူလဲဆိုစာတော်ဝင်ခေါင်းဖြတ်ခံ။ကျမ်းညွန်းကကပောက်ကျမ်းခန်းကြီး40 20ကနေ23စာတော်ဝင်ယောသထောင်ကြတဲ့ခါမှာတဲ့ဖလားတော်ဝင်နဲ့စာတော်ဝင်2ယောက်ရှိတယ်။ကျွန်တော်ကြားဘူးတယ်ဖလားတော်ဝင်ကအိမ်မက်မက်တယ်၊ဇပစ်ပင်မက်တယ်တဲ့အလက်3လက်အဲ့တော့ယောသကပြောတယ်မင်းနောက်3ရက်ကြာရင်နဲ့ဖာရောဟာတဲ့မင်းကိုဖလားတော်ဝင်နေရာပြန်ပေးလိုက်မယ်စားတော်ဝင်ကြတော့အိမ်မက်မက်တယ်ဖြူတော့တောင်း3000ကျွတ်တယ်တဲ့အဲ့မှာချီးရတယ်လားထိုးတယ်တဲ့အဲ့တော့မင်းနောက်3ရက်ကြာရင်ဘာလို့ခံရမလဲခေါင်းဖြတ်ခံရမယ်အဲ့ဒါကျွန်တော်အားလုံးသိပြီးသားအ
အဲ့ဒါကျမ်းစာထဲမှာခေါင်းဖြတ်တာဘယ်သူဖြတ်ခံရလဲစာတော်ဝင်အဲ့တော့အရင်ခေတ်ကခေါင်းဖြတ်ခြင်းဆိုပါလေအောင်မြင်ခြင်းအဲ့တော့စာတော်ဝင်အတွက်ကြာရှုံးတယ်ဖာရောအတွက်ကဘာပဲလဲအောင်မြင်ခြင်းအဲ့ဒါဒုတိယခေါင်းဖြတ်တာတတိယကျမ်းစာထဲမှာခေါင်းဖြတ်တာတွေ့ရတယ်အဲ့ဒါအိရှာဘောရှက်ခေါင်းဖြတ်ခံရခြင်းအိရှာဘောရှက်အိရှာဘောရှက်ဆိုတာဓမ္မညောင်စဉ်ဒုတိယဆောင်ခန်းကြီး၄အငယ်၁ကနေ၁၂တိဖတ်ရင်တွေ့ရမယ်ဓမ္မညောင်စဉ်ဒုတိယဆောင်ခန်းကြီး၄အငယ်၁ကနေ၁၂တိတွေ့ရင်အိရှာဘောရှက်အိရှာဘောရှက်ဆိုတာဘယ်သူသားလဲဆိုတော့ဣသရေလသမိုင်းမှာပထမဆုံးဘုရင်ဖြစ်ခဲ့တဲ့ရှောလူရဲ့သားအဲ့ဒီရှောဘောရှက်ကလည်းကျမ်းစာမှာဗာရေးထားလဲဆိုတော့သူ့ဘေးတည်သွားတဲ့အခါဣရှောဘောရှက်ဣရှောဘောရှက်ဘုရားတရားသိမရှိဘူးတဏှိသောအခါဣရှောဘောရှက်ကသူ့အိမ်မှာတဲ့သူ့အိမ်နေတဲ့အချိန်မှာတဲ့သူ့ဘေးရှောလူရဲ့တပည့်နှစ်ယောက်တမူးနှစ်ယောက်ကတဲ့ရေခတ်နဲ့ဘာနာလို့ခေါ်တယ်သူတို့နှစ်ယောက်ကတဲ့သစ္စာဖောက်ပြီးတော့အဲ့ဣရှောဘောရှက်အိမ်ကိုဝင်လာတယ်ပြီးတဲ့အခါမှာဘာလုပ်လဲဆိုတော့ဇပန်းထုတ်ဟန်ဆောင်တယ်တဲ့ပြီးတော့အဲ့အိရှာဘောရှက်အိတ်နေတဲ့အချိန်မှာခေါင်းကိုဖြတ်တယ်ဖြတ်ပြီးခေါင်းကင်ပြီးတော့တဲ့တညလုံးလွင်ပြင်လန်းနေပြေးတယ်အဲ့ရေခတ်နဲ့ဘာနာတမူးနှစ်ယောက်ကအဲ့ခေါင်းကိုကင်ပြီးအိရှာဘောရှက်ဘယင်သားခေါင်းပေါ့ဘယင်ဆိုရှောလူရှောလူအဲ့အချိန်မှာတည်သွားပြီရှောလူတည်သွားတော့နန်းချသွားတော့သူ့သားသမီးတွေအားလုံးလည်းဘယ်သူမှသိကူးမဆိုင်တော့အဲ့အချိန်မှာအဲ့ဒီအိရှာဘောရှက်ကိုအဲ့ရေခတ်နဲ့ဘာနာဆိုတဲ့တမူးနှစ်ယောက်ရှောလူတမူးကခေါင်းဖြတ်ပြီးယူသွားတာတညလုံးလွင်ပြင်လန်းပြေးပြီးနောက်နေမနက်မိုးလင်းတဲ့အခါဟေဗျုံမြို့မှာဒါဝိကအချိန်နန်းထိုင်အဲ့မှာဒါဝိကိုသွားပို့တယ်ဒါခမရရဲ့ယန်သူရှောလူသားအိရှာဘောရှက်ခေါင်းပဲအတာမန်သူဆိုဒါဝိကဘာပြောမလဲလက်ဖြောက်တီးပြီးမင်းတို့တော်တယ်ကွာငါယန်သူသားရဲ့ခေါင်းဖြတ်လာတော့ရော့ဆူတော်လက်တော့ဒါမဲ့ဒါဝိကအဲ့လိုမလုပ်ဘူးပြိတ်ချစ်ဆရာခေါင်းဟာငါယန်သူလို့ဘယ်သူကပြောလဲရှောလူနိုင်ငံနဲ့ယန်သူဘယ်သူကပြောလဲအဲ့ဒါဖျားလူကွာရှောလူသားကိုခေါင်းဖြတ်အောင်မင်းတို့ဘာတွေလဲဟာကျွန်တော်တို့ကရှောလူတမူးနှစ်ယောက်ပါတကယ်တော့မျက်နှာလုတ်ပြီးလာတာတို့ကကျွန်တော်တို့လည်းတမူးဒါဝိတ်ကပြန်ခန်းတယ်အခုရှောလူသေသွားပြီအခုခင်ဗျားကျွန်တော်တမူးပြန်ခန်းမျက်နှာလှုပ်ပြီးဒီခေါင်းဖြတ်လာတယ်အဲ့ချိန်မှာဒါဝိတ်သိစိတ်ဆိုးတယ်မင်းတို့ရှောလူသားနှစ်ယောက်ခေါင်းဖြတ်ရအောင်မင်းတို့ဘလောက်တောင်မှယုံညံ့နေသူမင်းတို့ရှောလူရှိမှသစ္စာခံပြီးသူ့သားခေါင်းဖြတ်တယ်ဆိုတော့မင်းတို့ငါရှိသစ္စာခံရင်လည်းငါ့ကိုပြန်လှုပ်မှာပဲအဲ့တော့ဘာလုပ်လဲဆိုချက်ချင်းအဲ့ဒီရေခတ်နဲ့ဘာနာတမူးနှစ်ယောက်ကိုဒါဝိတ်ကသူ့စစ်တီတော်တွေခေါ်ပြီးလက်တွေခြေထောက်တွေအကုန်ဖြတ်ဖြတ်ပြီးတော့တဲ့ဟေဗျုံမျိုးရေကန်သားမှချိတ်ထားတယ်ပြီးတော့အဲ့အိရှာဘောရှက်ခေါင်းဒါဝိတ်ကတေးချယူပြီးတော့တဲ့ရှောလူမှာအယမ်းနာမည်ကြီးတဲ့စစ်သူကြီးတယောက်ရှိတယ်အာဘနာလို့ခေါ်တယ်အဲ့ဒီအာဘနာရဲ့တင်းကြိုင်းမှာအဲ့ခေါင်းကိုထည့်ပြီးတကြိုပေးလိုက်တယ်အဲ့ဒါအိရှာဘောရှက်ပဲကျွန်တော်ပြောတာတော့အစင်ပြေမဲ့ထင်းတယ်နားလည်မယ်လို့တော့ယုံကြည်တယ်အဲ့တော့အဲ့ဒါနံပါတ်3ခေါင်းဖြတ်ခံရတာဘာလို့လဲအိရှာဘောရှက်နောက်နံပါတ်4တတိယဇရုထ sorry နံပါတ်4ဆိုပြီးတတိယလုံနေပြောတာတွေကများတော့အဲ့တော့ဇရုထခေါင်းဖြတ်ခံရတာတော့ရှိဘခေါင်းဖြတ်ခံအခုကျွန်တော်ပြောနေတာဥကောင်းနဲ့ပတ်သက်ပြီးတိတိနဲ့အချက်တွေအကုန်လုံးကျွန်တော်ပြောနေတာစမ်းစာမှာဒါတော်လုံးတော်တော်နှက်နှက်ဆက်ဆက်တည်သွားမှာဖြစ်တယ်ရှိဘဆိုတော့ကျွန်တော်ဒီမှာတစ်ခါတရားဟောတော့ပြောဘူးတယ်ထွက်ချင်းဝင်ချင်းတရားဟောတော့ကျွန်တော်ပြောဘူးတယ်ဓမ္မရောင်ဒုတိယဆောင်ခန်းကြီး20 14ကနေ20နှစ်ဒီဖိုင်အဲရှိဘကြောင့်တွေ့ရတခါတော့ရှိဘဆိုတဲ့လူတယောက်ရှိဘဘယ်အနွယ်ရလာလဲဆိုတော့ဗင်ယမိန်မျိုးရလာဗင်ယမိန်မျိုးနွယ်ရလာအဲ့ရှေဘဆိုတဲ့လူတယောက်ကလည်းဘာလို့လဲဆိုတော့လူရင်းပြောရင်တော့ဒါဝိတ်ကိုပုံကန်တယ်ပုံကန်ပြီးတော့ तू ကဒါဝိတ်ကအဟာဘာဖြစ်တယ်ညာဖြစ်တယ်ဒါဝိတ်ကိုအကြည့်ကျဲပုံကန်ပြီးတော့ဒါဝိတ်ကိုအင်အားနဲ့ပုံကန်ဖို့စုစည်းပြီးမှဒါဝိတ်ကအဲ့တဲ့တင်လဲကြောင်စစ်သူတော်တွေနဲ့ရှေဘကိုလိုက်နှိုင်နှိမ်နှင်းခိုင်းတော့ရှေဘကကြောက်လန့်ပြီးအာဘီလမြို့ကိုထွက်ပြေးတယ်အဲ့အာဘီလမြို့မှာသွားပုန်းနေတဲ့အခါမှာဒါဝိတ်ကသူ့ဂျွန်ယွာဘကိုပြောတယ်ယွာဘငါ့ကိုရှေဘကပုံကန်တယ်ဟိုအာဘီလမြို့မှာသွားပုန်းနေသွားပုန်းနေတယ်မင်းသွားသူ့ခေါင်းဖြတ်လာတယ်အဲ့ချိန်မှာယောဘဆိုတာဒါဝိအလွန်အားကိုးရတဲ့စစ်သူကြီးဗျယောဘကစမ်းစာမှာဘယ်မှာနာမည်ကြီးလဲဆိုတော့ဒါဝိကဘာသခြေဘနဲ့ပြင်မာတဲ့အခါဥရိယကိုတတ်ခိုင်းတဲ့အခါမှာယောဘကိုစာဂျွန်ရေးပေးလိုက်တာဥရိယကိုတဲ့အပြစ်ခတ်အများဆုံးစစ်မြေပြင်ပို့လိုက်ဆိုတာအဲ့ဒါပို့ပေးရတာကယောဘပဲယောဘဒါဝိနဲ့ဘာသွားတော်လဲဆိုတော့ဒါဝိညမရဲ့သားယောဘဟောဒါဝိရဲ့ဘာတော်လဲတူတော်တယ်တူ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 သူစစ်သူကြီးပဲယွမ်ဘာလိုက်တာအဲ့ရှေဘကိုလိုက်တတ်တာလိုက်တတ်တော့အဲ့ရှေဘအဲ့အာဘီလာမျိုးမှာသွားပုံးတာပုံးတဲ့အချိန်မှာတဲ့မြို့တကားလဲပိတ်အဲ့မြို့ကြီးတစ်ခုလုံးတကားပိတ်ထားတော့ယွမ်ဘကတိတ်ဆိတ်ဆိုးတယ်မြို့ယိုးကြီးတစ်ခုလုံးတကားပိတ်ထားတယ်ရှေဘအဲ့မြို့ထဲမှာဝင်ပုံးနေတော့မြို့တကားမဖွင့်ပေးလာရမလားဆိုပြီးယွမ်ဘကဘာလုပ်လဲဆိုတော့အဲ့မြို့ယိုးကြီးကိုဖြိုပြီးမြို့တစ်မြို့လုံးမီးရှို့ဖို့အဲ့အချိန်မှာမျိုးသမီးတစ်ယောက်ကမြို့ယိုးပေါ်ကထွက်လာပြီးတော့ရှင်ဘသူ့ကိုရှာတာလဲအာငါရှေဘကိုလိုချင်တယ်အရှိဘကိုလိုချင်တာနဲ့ကျွန်တော်တို့မျိုးလုံးမီးရှို့မယ်ဆိုတော့မတရားသောသူပဲအရှင်လိုချင်တဲ့ရှေဘခေါင်းကိုကျွန်မဖြတ်ပေးမယ်မြို့မဖြိုနေတဲ့ရှင်တို့အဖွဲအဲ့မြို့ရိုးအပြင်မှာစောင့်နေရ
ရောဘအဲ့မျိုးသမီးကိုကြည့်ပြီးရတယ်အဲ့ရွှေဘခေါင်းရရင်ငါချိန်တတ်ပြီအဲ့ချိန်မှာအဲ့မျိုးသမီးကအဲ့အသက်ကြီးတဲ့သူတွေနဲ့တိုင်ပင်ပြီးတော့အဲ့ရွှေဘပုံးနေတဲ့နေရာမှာအဲ့ရွှေဘခေါင်းကိုသွားဖြတ်တယ်ဖြတ်ပြီးအဲ့ခေါင်းယူလာပြီးမြို့ရိုးပေါ်နေရောဘကိုရောအမှယူသွားတော့ပစ်ချပေးလိုက်ရောဘအဲ့ခေါင်းယူပြီးပြန်လာဒါဝိရှိပြန်လာတာရွှေဘခေါင်းယူလာတယ်အဲ့ဒါဇရုတ်ထခေါင်းဖြတ်ခြင်းကျွန်တော်ခုပြောတဲ့နေရာတွေဖတ်ခြင်းဓမ္မရောင်စဉ်ဒုတိယဆောင်ခန်းကြီး20 14ရာနေ22တိဖတ်ရင်တွေ့ရမယ် Now ငါးချိန်မြောက်ခေါင်းဖြတ်ခြင်းကတော့ကျွန်တော်အားလုံးသိတယ်နှချင်းဆရာယောဟန်ခေါင်းဖြတ်ခံမဿဲ14 6ကနေ17ဟေရုကသူ့မွေးနေ့လှုပ်တဲ့အခါသူ့တူမလာကတယ်အဲ့ချိန်မှာသူ့တူမကိုကြိုက်တာတောင်းဘာလိုခြင်းလဲကြိုက်တာတောင်းဆိုတူမကတောင်းတယ်နှချင်းဆရာယောဟန်ခေါင်းပေးပါနောက်ဆုံးမှာအဲ့နှချင်းဆရာယောဟန်ခေါင်းကိုဖြတ်ပြီးတော့ပေးလိုက်ရအဲ့နှချင်းဆရာယောဟန်ခေါင်းဖြတ်ခြင်းဒါပေမဲ့ဣသရေလလူမျိုးကခေါင်းဖြတ်ခြင်းဆိုတာအောင်မြင်ခြင်းလို့အဓိပ္ပာယ်ဆောင်ပေမဲ့နှချင်းဆရာယောဟန်ခေါင်းဖြတ်တာကြတော့အောင်မြင်ခြင်းလို့မပြောတော့အဲ့ဒါကြတော့ဝန်းနင်းစရာကောင်းတဲ့ခေါင်းဖြတ်ခြင်းပေါ့ဖျားလူတယောက်ခေါင်းဖြတ်ခံလိုက်ဟီရိုတို့တော့အောင်မြင်သွားတယ်ဟာနှချင်းဆရာယောဟန်ခေါင်းကသူရသွားလို့ဒီမိန်းကလေးတို့အောင်မြင်တယ်ဒါပေမဲ့ဒီဘက်လူတွေတို့တော့ဘာဖြစ်ရလဲဝန်းနင်းစရာဖြစ်တယ်ဒါကြောင့်လေအဲ့ဒီဟီရိုမင်းကြီးကလေနှချင်းဆရာယောဟန်ခေါင်းဖြတ်လိုက်လို့လားမသိဘူးသူ့သားစဉ်မြေးဆက်အကုန်ဒုက္ခတွေနဲ့ခံစားတယ်ရောလေဒီကနေ့တင်ဟာလေဖျားသားပြီးမှန်တင့်ကိုဒုက္ခပေးတဲ့သူတင်ခွန့်လို့အဲ့ဒီပုံမှာဖျားသခင်သူ့ခေါင်းပေါ်မှာဘာပုံလဲမိခင်ပုံမှာဟာအဲ့ဒါအခြေခံကြတဲ့သဘောတရားပဲဗျတကယ်အခြေခံကြတင့်ကိုဒုက္ခပေးရင်တင်ဖျားနဲ့သာမှန်အောင်သွားအဲ့ဒီပုံမှာအဲ့ဒုက္ခပေးတဲ့သူဖျားပြန်စီရင်မယ်အာမင်တကယ်စီရင်နဲ့ဗျတကြောင်းနဲ့အမေရိကန်လူမျိုးတွေကအာဂါသသွားတဲ့အခါအာဂါသဆိုတာသိတဲ့အတိုင်းလေဟိုကပတ်ဆွဲအားမှမရှိတော့တာအဲ့အာဂါသသူတို့ဂျိုရုတွေတင်တဲ့ခါအပေါ်မှာစာရေးဖို့တို့သူတို့ခတ်တယ်စာရေးဖို့သူတို့အမျိုးမျိုးတီထွင်တယ်စာအပေါ်မှာဦးအာဂါသမှာစာရေးဖို့တီထွင်တဲ့ဘောဗန်ဒီတာမန်ဘောဗန်နဲ့ရေးလို့မရအောင်မင်းမထွက်ဘူးအဲ့သူတို့ဘောဗန်နဲ့အမျိုးမျိုးတီထွင်တာမင်းထွက်အောင်တီထွင်တာဒေါ်လာသန်းနဲ့ချီကုန်တယ်တဲ့ဒါပေမဲ့အဲ့အချိန်မှာရုရှားလည်းအာဂါသရောက်နေတော့ရုရှားတွေကြတော့အပေါ်မှာရေးတာအဆင်ပြေနေတယ်လို့ပဲအဲ့တော့အမေရိကန်လူမျိုးတွေကရုရှားတွေကိုတိခောက်ကြည့်တယ်ဟာမင်းတို့အာဂါသမှာဘာနဲ့စာရေးလဲငါတို့ဒီမှာဒေါ်လာသန်းနဲ့ချီဘောဗန်တီထွင်တာကွာမရောက်ဘူးဖြစ်ဟောဘက်ကပြန်ပြောတယ်တဲ့ကျွန်တော်တို့တော့ဘောဗန်မသုံးပါဘူးတဲ့အရင်လွန်လွယ်ပါတယ်ခဲတံနဲ့ပဲရေးတယ်အဆင်ပြေတယ်တဲ့အပေါ်မှာခဲတံနဲ့ရေးတာအဆင်ပြေတယ်တခါလေကျွန်တော်တို့ကတိတ်အများကြီးစဉ်းစားနေတာတကယ်တော့အခြေခံကြဆုံးကကျွန်တော်တို့ဘယ်ကနေစရေးတာလဲခဲတံအာကာသရောက်ရင်လည်းခဲတံထွက်တယ်တဲ့ဘောဗန်မထွက်ဘူးတဲ့ဟောဒီကနေ့ဆိုလိုချင်တာအသင်ကအခြေခံကြယုံကြည်ခြင်းမှာ foundation ခံရင်လေတင့်မှာဘလောက်ခက်ခဲရှိပါစေတင့်ကိုပြေလည်စေမဲ့ဖရားဖြစ်တယ်တင့်ကိုဒုက္ခပေးမဲ့သူကိုရှင်းပေးမဲ့ဖရားဖြစ်တယ်အဲ့ဒါကျွန်တော်တို့အခြေခံကြတဲ့အရာပဲတင်ဟာယုံဖို့ပဲလိုတယ်နှစ်ချင်းစရာယုံကခေါင်းဖြတ်ခံဆိုတော့ထွက်မပြေဘူးအဖြတ်ခံလိုက်တယ်ဒါပေမဲ့အဲ့ hero ရဲ့သားစဉ်မြေဆက်ဖရားပြန်စီရင်လေဆိုတော့တွေ့ရတယ်ဒါကြောင့်နံပါတ်5ခေါင်းဖြတ်ခံရတာနှစ်ချင်းစရာယောဟန်နောက်နံပါတ်6ခေါင်းဖြတ်ခံရတာချမ်းစာထဲမှာ midran ပူဂျုံနှစ်ယောက်ချမ်းစာထဲမှာ midran လူမျိုးပူဂျုံနောက်ဦးသူတို့နာမည်ဘာလို့ခေါ်လဲဆိုတော့ချမ်းစာထဲမှာအောရဘနဲ့ဇောဘလို့ခေါ်အောရဘနဲ့ဇောဘဂီတောင်ကအဲ့လူ300နဲ့သွားစစ်တိုက်တဲ့အခါအဲ့မိဒရန်ပူဂျုံတယောက်နှစ်ယောက်ကိုနိုင်သွားတယ်ဟိုမှာလူ3000ကျော်လောက်ရှိတယ်ဒီမှာလူ300နဲ့စစ်တိုက်တာဒါပေမဲ့ဘုရားခင်ကဂီတောင်ကပြောတယ်မိလူ300ကို3စုခွဲဒီဘက်မှာတစုဒီဘက်မှာတဒန်းနောက်တဒန်းပြီးရင်ဘာကင်ရမလဲဘယ်ဘက်မှာအိုးပါတဲ့မိကွက်ပါတဲ့အိုးတစ်လုံးကင်ညာဘက်မှာတဘိုးကင်ပြီးရင်အိုးကိုခွဲမိကွက်ထွက်လာမယ်တဘိုးမဟုတ်သဘောဖျားနဲ့ဂီတောင်ဤဓာဒါပဲအော်ဟိုမှာလူ3000ကျော်လောက်ကိုဘုရားသခင်ကရှင်းပေးတယ်အဲ့အတန်ဝိုးတဲ့အဲ့ရန်သူတွေမိဒရန်ရန်သူတွေကကြားတဲ့အခါသူတို့ကကြားတဲ့အခါသူတို့ချင်းချင်းမှားပြီးတယောက်နဲ့တယောက်ချပြီးအကုန်သေးတယ်အဲ့ချိန်မှာဂီတောင်တို့ကအဲ့မိဒရန်လူမျိုးတွေအကုန်ရတဲ့ပြင်နဲ့အဲ့မိဒရန်ပူချုံနှစ်ယောက်ခေါင်းကိုဘာလို့နိုင်ခဲ့လဲဖျက်နိုင်ခဲ့အဲ့မိဒရန်ပူချုံနှစ်ယောက်ခေါင်းကအဲ့မိဒရန်ပူချုံနှစ်ဦးရဲ့နာမည်ကအောရဘနဲ့ဇောဘလို့ခေါ်အခုကျွန်တော်ပြောရရာသိကြရင်တရားသူကြီးမဆာခန်းကြီး9အငယ်1ကနေ25တရားသူကြီး9အငယ်1ကနေ25ဒီဖိုင်တွေ့ရအဲ့တော့ဒီဂီတောင်နဲ့သူ့လူ300စစ်တိုက်တာလေအရန်ကိုလွယ်နေတယ်အဆိုလိုချင်တာဖျားပါရင် easy တဲ့ဖျားမပါရင် heavy တဲ့ဖျားပါရင်ရန်လွယ်ပဲဖျားမပါရင်တော့ဘာဖြစ်လဲ heavy အလွန်ကြီးတယ်ပဲဒါကြောင့်တခါတော့ကသိပ္ပံပညာရှင်အိုင်စတိုင်ကျွန်တော်အားလုံးသိရနော်သင်္ချာပါရဂူကြီးတကယ် professional အရန်တော်တဲ့ကဘာမှာအုံနောက်ကောင်းဆုံးလို့ပြောရင်မမောက်သူထက်ကောင်းတာတယောက်ပဲရှိတယ်ရှောမုံမင်းကြီးရှောမုံကတော့ကောင်းမှာအုံနောက်အကောင်းဆုံးပဲသူကကျွန်မြဲတမ်းပြောပြတတ်ပါတယ်ရှောမုံဘလောက်တောင်ညာကောင်းလဲဆိုတော့တရက်တရက်ကိုစာတကိုက်ဥမာဆိုတော့ချမ်းစာအုပ်ဆိုတကိုက်ရှိတယ်ပါဇက်တကိုက်အဲ့လိုပါဇက်တကိုက်လောက်ရှိတဲ့စာကို
တစ်နေ့လုံးဖတ်ပြီးညကျရင်အလွတ်ဤသူမျိုးပြန်ပြောနိုင်အဲ့လိုညံပေးရထဲ့ထားတာရှောင်းမုံတော်အဲ့လိုညံထဲ့ထားတာသိုံလဲအဲ့လိုအကောင်းစားညံပေးနိုင်တယ်အာမင်တချို့ကျောင်းသားတွေကြားပြီးဆံမကျနဲ့တော့အဲ့လိုပြောတာမဟုတ်ဘူးနော်အဲ့လိုညံလဲပေးနိုင်တယ်ဘုရားကိုဆုတောင်းရင်ဘုရားသခင်အကုန်ပေးနိုင်တယ်ကိုကလည်းချက်ဖို့လဲလိုတယ်အဲ့တော့အိုက်စတိုင်းကတိတ်တော်တယ်ဗျတကယ်သင်ချာပါဘူးဒါပေမဲ့ဝမ်းနေစရာကောင်းတာအိုက်စတိုင်းနဲ့ပတ်သက်ပြီးကမ္ဘာမှတ်တမ်းမှာတစ်ခုရှိတယ်ဗျအဲ့ဒါကျွန်တော်လည်းသိတော့နားမလဲဘူးကျွန်တော်ဖတ်တဲ့စာအုပ်မှာဗာရေးထားလဲဆိုကျွန်တော်ဖတ်ပူးတဲ့စာအုပ်မှာအိုက်စတိုင်းဟာတနေ့သောအခါမြို့ရဲသွားတယ်တဲ့မြို့ရဲသွားပြီးတော့လေသူ့အိမ်သူမပြန်တက်ဘူးဟာအဲ့ဒါကြောင့်လည်းထူးဆန်းတယ်ဗျအဲ့တော့သူ့အိမ်မပြန်တက်တော့တဲ့သူလမ်းမှာသူ့တငငချင်းမိတ်ဆွေတယောက်တွေ့တော့သူကပြောတယ်တဲ့ငါအိမ်ပြောင်းနေတယ်တဲ့အိမ်မပြန်တက်ဘူးလိုက်ပို့ပါအဲ့သူ့တငငချင်းတယောက်အိမ်ပြန်လိုက်ပို့ရတယ်ဟာသင်ချာပါဘူးအိမ်မပြန်တက်ဘူးတဲ့အဲ့ဒါကြောင့်လဲထူးဆန်းတယ်ကျွန်တော်ဖတ်တဲ့စာအုပ်မှာအဲ့လိုရေးတာအဲ့တော့အိုက်စတိုင်းရဲ့မိန်းမကသူ့ကိုပြောတယ်တဲ့ရှင်နဲ့လောကအိမ်တော်မပြန်တက်ရင်းနဲ့ရှင်သေးဘယ်အိမ်သွားမလဲတဲ့သူ့မိန်းမသူ့အိမ်မေးခွန်းမေးဘူးတဲ့ဒါအိုက်စတိုင်းနဲ့ပတ်သက်ပြီးကဘာမှာအလွန်နာမည်ကြီးတယ်ဖြစ်ရပဲအလွန်တော်တယ်အလွန်ညံကောင်းတယ်ဒါပေမဲ့အိမ်မပြန်တက်ဘူးဒါပေမဲ့ကျွန်တော်ယုံတယ်ဒီမှာရှိတယ်ဓမ္မမိတ်ဆွေတွေကအိုက်စတိုင်းထက်တော်တယ်ဘာကြောင့်လဲအိမ်ပြန်တက်တယ်ဆရာတော်တို့လည်းဘယ်တော့ပြီးမလဲပြီးတော့မယ်များမကြခင်အိမ်ပြန်တက်တယ်ဒါအကျေးဇူးတော်ပဲကျွန်တော်ခေါ်ရမှုချင်းခံရလဲကောင်းငင်အိမ်ပြန်ဖို့တည်တယ်အဲ့ဒါဟိုကကျွန်တော်တို့ကစိတ်ချမှုရှိတယ်အဲ့တော့အိုက်စတိုင်းအားတဲ့ तू ကအမြဲတမ်းသွားရင် तू ကားဆရာကားဒရိုင်ဘာတယောက်အမြဲပါတယ်သွားလို့ဘောတခြားနိုင်ငံတွေကဖိတရားတွေသွားဟောအဲ့သင်ချာနဲ့ပတ်သက်တဲ့အရာတွေ तू ပြောဖော်မြူလာတွေပြောအဲ့တော့ तू ဒရိုင်ဘာအမြဲတမ်း तू ဆရာနောက်လိုက်တော့လေအမြဲနားရင်နေတယ်ဗျအော်တနေ့သောအခါ तू ဒရိုင်ဘာအိုက်စတိုင်းကိုပြောတယ်ဆရာကျော်ဆရာသင်တာတွေကိုလေအမြဲနားရင်တော့လေအလွတ်တော်ကြောင့်ပြန်ပြောနိုင်အဲ့ချိန်မှာအိုက်စတိုင်းကိုတဲ့တခြားနိုင်ငံတစ်ခုကဖိတ်တယ်။အဲ့ချိန်မှာဖိတ်တဲ့နိုင်ငံကလည်းအိုက်စတိုင်းကိုတခါမတွေ့ဘူး။အဲ့တော့အဲ့ချိန်မှာအဲ့တော့ driver ကတိတော့ဘာပြောလဲ။ဆရာကြီးဒီတခါအဲ့နိုင်ငံကဖိတ်တာလေ။ကျွန်တော်နည်းနည်းဆရာလုတ်ချင်တယ်ဆရာကြီး။အဲ့တော့ဖြစ်နိုင်ရင်လေအိုက်စတိုင်းကျွန်တော်လုတ်မယ်။အိုက်ဆရာကြီးကကျွန်တော်နေရာကျော်။အော်အိုက်စတိုင်းကတိတော့ရဲ။ဟာရပါလေငါကားမောင်းပေးမယ်။ဟာတိတော့ရဲဗျ။အဲ့တော့အဲ့ချိန်မှာအဲ့နိုင်ငံလည်းသွားလို့ရင်းပြောရရင်တော့ဟာအိုက်စတိုင်းနေရာမှာအိုက် driver ကနေတယ်။အဲ့ဒီအိုက်စတိုင်းကအိုက် driver နေရာမှာနေတယ်။ဟာနေပြီးတော့တကယ်ဟာဟိုမှာလူထောင်နဲ့တောင်းနဲ့ချီပြိသက်တွေအိုက်စတိုင်းအောင်ဆောက်ဒါပေမဲ့အိုက်စတိုင်းကိုသူတို့မတွေ့ဘူးဒါပေမဲ့အဲ့ချိန်မှာလူချင်းထားတယ်ဟာဒရိုင်ဘာကသူတက်လာတေးချာတက်လာဟာအားလုံးကလက်ခုပ်တွေတီးတယ်အိုက်စတိုင်းထင်ပြီးတော့တကယ်အိုက်စတိုင်းအစ်စက်ကဒရိုင်ဘာနေနဲ့ဟိုးနောက်မှာသူထိုင်နေငုတ်တုတ်လေးအဲ့ချိန်မှာဟာအကြီးကြီးပြောတာသူဟောတာပြောတာသင်ချာအကြောင်းဖော်မြူလာအကြောင်းအားပြောတာဟာမျက်ရည်ကျလောက်အောင်တော်တာဗျာအကုန်လုံးအားလက်ခုပ်တွေတီးအိုက်စတိုင်းအောင်ကြည့်ပြီးဟာငါတပည့်အလောက်တော်တော်တာပဲတထက်ထက်ပြောနိုင်တယ်သူကအဲ့ချိန်မှာ तू ပြောရင်ပြောရင်နှစ်နာရီပြောဖို့တနာရီခွဲနဲ့အချိန်ကကုန်သွားပြီပေါ့ तू ကကောင်းကောင်းမမတက်ထားတာ तू သိတာပဲ तू ပြောတာလေနာရီဝက်အချိန်ပို့တော့အဲ့ဒီကျောင်းရဲ့ပမုခ္ခရာကျောင်းသားတွေကိုပြောတယ်ကဲဆရာကြီးကတော့မောသွားပြီနာရီဝက်အချိန်ပို့တယ်မေးခြင်းနဲ့မေးခွန်းမေးလို့ရတယ်ဟာအဲ့မှာခေါင်းတွေပါကျင်းလာပြီ तू ပြောပဲပြောတတ်တာလေအဖြေမပြီးတော့ဘူးတော့ဟာအဲ့ချိန်မှာမေးခွန်း၁၁ခုလောက်ထွက်လာထွက်လာတော့ तू ပထမတစ်ခုကိုကျိတ်မိတ်ပြီးဖြေတာအဆင်ပြေတယ်ဒုတိယတစ်ခုအဆင်ပြေတယ်တတိယတစ်ခုကြောင့် तू လုံးဝမဖြေတတ်တော့ဘူး तू အဲ့မှာချွေးတွေပြန် तू ဘာလုံးဝမှမသိမိကောင်ကလာနေပြီကြောက်တယ်မဟုတ်မှမိကောင်ကရေးနေပြီဝိုက်ဘုတ်မှရေးနေပြီဒါပေမဲ့ तू ဘာဖြေရမှမသိဖြစ်နေအဲ့ချိန်မှာဟိုးနောက်မှရှိတဲ့အိုက်စတိုင်းအစ်စစ်အိုက်ဒရိုင်ဘာလက်မြောက်ပြီးအဲ့လောက်လွယ်တဲ့မိကောင်ကျွန်တော်ဆရာမဖြေပါနဲ့ကျွန်တော်ထဖြေမယ်ဆို तू ထဖြေသွားတာအဲ့တော့ထဖြေသွားတာ तू အဲ့ချိန်မှာအဲ့ဒီဒရိုင်ဘာပြန်လဲဆင်းလာအောင် तू မျက်နှာမကောင်းတော့ဘူးအလုံးတော်သူ့ကိုနှုတ်ဆက်တယ်သူမျက်နှာမကောင်းပြီးတော့အိုက်စတိုင်းကိုသူတောင်းပန်တယ်ဆရာကြီးကျွန်တော်ကိုခွင့်လွှတ်ပါတကယ်ပြဿနာဖြစ်တာဘယ်သူပဲကယ်လဲအိုက်စတိုင်းကပဲကယ်တော့တာဆရာတော်မမိတ်ဆွေတင်တကယ်အခက်ခဲရောက်ရင်တင့်ကိုကယ်မဲ့ဖေဟာထာဝရဖေဟာပဲဖြစ်တယ်အာမင်ဂီတောင်ဟာလူ300နဲ့တိုက်တာဘယ်လုံးမှမနိုင်ဘူးဗျဘယ်လုံးမှလည်းနိုင်မှုမဖြစ်နိုင်ဘူးဒါပေမဲ့ဖျားပါတဲ့အခါရအောင်နိုင်စေတဲ့ဖေဟာဖြစ်တယ်တင့်ကိုလည်းနိုင်စေမဲ့ဖေဟာဖြစ်ကြောင်းပေါ်ပြလို့လေဒါဥကောင်းဖြတ်တာနှစ်ဦးနောက်ဆုံးကျတော့နံပါတ်9ဦးကောင်းဖြတ်တာတရက်သေး9ကောင်းဖြတ်ခံအဲ့ဒါဓမ္မရာဇဝင်ဒုတိယဆောင်ခန်းကြီး27အငယ်1ကနေ14ဒီဖိုင်တွေ့ရမယ်ဓမ္မရာဇဝင်ဒုတိယဆောင်27တက်ကနေ14ဒီဖိုင်ရင်တနေ့သောအခါမှာအဲ့ဓမ္မရာဇဝင်ဒုတိယဆောင်27တခန်းလုံးဖိုင်ရင်ဣသရေလတိုင်းပြည်မှာ3နဲ့စာခေါင်းပါတယ်အဲ့ချိန်မှာဒါဝိအုပ်ချုပ်အဲ့တော့ဒါဝိကစဉ်းစားတယ်ဘုရားသခင်ကျွန်တော်မှလည်းအပြစ်မရှိဘူးကျွန်တော်တိုင်းသူပြည်သားလည်းအပြစ်မရှိပဲဘာဖြစ်လို့3နှစ်တောင်စာခေါင်းပါတယ်အဲ့ချိန်မှာဘုရားသခင်ကပြောတယ်မင်းကြောင့်လည်းမဟုတ်မင်းတိုင်းသူပြည်သားကြောင့်လည်းမဟုတ်မင်းအရင်ဘရင်ရှောလူဟာတဲ့ဂီဘောင်ဆိုတဲ့လူမျိုးတွေကိုမတရားတတ်ခဲ့တယ်အဲ့ဒါကြောင့်နဲ့မင်းတိုင်းပြည်ကအဆောက်ခေါင်းမစေတာဟာအဲ့တော့ကျမ်းစာထဲမှာဂီဘောင်လူမျိုးကိုမတတ်ရဘူးဗျဂီဘောင်လူမျိုးဆိုတာနားလေလွယ်အောင်ပြောရရင်တော့ဣသရေလလူမျိုးနာမှာအမြဲနေရတဲ့လူမျိုးတစ်မျိုးဖြစ်တယ်
ဣသရေလလူမျိုးတွေရဲ့ဗိမာန်တော်မှာထင်းခွေရတယ်ရေခတ်ရတယ်အဲ့ဒါလှုပ်ပေးရတဲ့အမျိုးကဂိဘောင်လူမျိုးလို့ခေါ်တယ်အဲ့လူမျိုးတွေကိုရှောလူကအသက်လွတ်တပ်လိုက်အဲ့ဒါကြောင့်နဲ့မင်းတိုင်းပြီးကိုသုံးနေစာခေါင်းပါစေတာဟာရောမှာဘုရားသခင်တော်ဝဲရဆူတောင်းတယ်အဲ့ဒါဆိုအဲ့ဂိဘောင်လူမျိုးတွေကိုကျွန်တော်ဘယ်လိုလုပ်ရမလဲတောင်းမှားမလားရွှေတွေငွေတွေပရမယားတွေပေးရမလားဘယ်လိုလုပ်ရမလဲအဲ့တော့မင်းဘာလုပ်ရမလဲဆိုတော့ဂိဘောင်လူမျိုးတွေကအသက်ကြီးတဲ့သူတွေကိုခေါ်ပြီးလုံခဲ့တဲ့နှစ်ပေါင်းများစွာတော့အဲ့ဂိဘောင်လူမျိုးတွေကိုရှောလူဘုရင်ကတတ်ထားတဲ့အကြောင်းမင်းကပြန်တောင်းမှန်ဒါဝိတ်သူကျွန်တော်ပြောတာတွေသိချင်းဓမ္မရာဇဝင်ဒုတိယဆောင်ခန်းကြီး27တခန်းလုံးဖိုင်အဲအကြောင်းတွေ့ရမင်းပြန်တောင်းမှအဲ့ဂိဘောင်လူမျိုးတွေတောင်းဆိုတဲ့အရာမှရွှေတောင်းရင်မင်းရွှေပေးလိုက်ငွေတောင်းရင်မင်းငွေပေးလိုက်အဲ့ဒါဆိုမင်းတိုင်းပြည်ကို၃နှစ်အစာခေါင်းမတာလွတ်သွားပြီးမင်းငါကောင်းကြီးပေးမယ်တဲ့ဖေဟာအဲ့ချိန်မှာဒါဝိတ်ကချက်ချင်းဂိဘောင်လူမျိုးတက်ကြီးသူတွေခေါ်ပြီးတောင်းမှန်တယ်ကဲလုံခဲ့တဲ့နှစ်ပေါင်းများစွာခင်ရိုးရှောလူကတတ်ခဲ့တယ်ကျန်ရဘိုးဘေးတွေကိုတတ်ခဲ့တယ်အခုကျွန်တော်တောင်းမှန်တယ်အခုဘာလို့ပေးရမလဲပျော့ရွှေယူမလားငွေယူမလားဗရမန်းယူမလားစိန်ယူမလားဒီပေါင်လူမျိုးတက်ကြီးတွေကပြောတယ်ရွှေငွေစိန်ဗရမန်းဘာမလို့တဲ့ကျွန်တော်လိုချင်တာအဲ့ရှောလူရဲ့သားစဉ်မြေးဆက်တဲ့ကသား9ယောက်ခေါင်းလိုချင်တယ်ဟာရွှေ9တုံးပေးရတာလွယ်တယ်ဗျအခုကခေါင်း9ခေါင်းပေးရတော့အဲ့ဒါမပေးပြန်ရင်လည်းဘာပြဿနာဖြစ်မလဲတိုင်းပြည်မှာသုံးတဲ့စာခေါင်းမှာဆက်ခေါင်းပါဦးမှာအဲ့ချိန်မှာဒါဝိတ်ကချက်ချင်းအားချင်းရှာတာရှာတဲ့ခါမှာပထမဆုံးခေါင်းနှကောင်းသွားတွေ့ရတယ်အဲ့ဒါဘာလို့လဲဆိုရှောလူနဲ့အမျိုးသမီးတယောက်နဲ့လက်ထပ်ပြီးမွေးတဲ့သားနှစ်ယောက်ရှိအဲ့အမျိုးသမီးနာမည်ရီဇပါလို့ပြောရီဇပါနဲ့ရှောလူနဲ့နှစ်ယောက်ညာပြီးမွေးတဲ့ကလေးနှစ်ယောက်အဲ့နှစ်ယောက်ကိုခေါ်တယ်ဟောဒါဝိတ်ကအခုခေတ်ရဆိုရင်တော့ဖုန်းဆက်တာပေါ့အရင်ခေတ်ကတော့အိုစာဂျွန်နဲ့ခေါ်တာကဲလားရှောလူသားနှစ်ယောက်ကအော်ဒါဝိတ်ကတို့ဆုတော်လက်တော်တွေများပေးမလားဆိုပျော်ပြီးလာတာအဲ့တော့သူတို့နှစ်ယောက်ခဏထိုင်နောက်ထပ်9ခေါင်းလို့တယ်9ခေါင်းရသွားပြီလေ9ခေါင်းတောင်းတာလေငါးကောင်းဆိုတော့ဈေးတွေကငါးကောင်းမဟုတ်နော်လူငါးကောင်းလို့သေးတယ်အဲ့ဒီငါးကောင်းထက်ရှာတော့ဘယ်မှာသွားတွေ့လဲဆိုတော့ရှောလူရဲ့သမီးမေရက်ဆိုတဲ့အမျိုးသမီးကမွေးထားတာတားကြီးပဲငါးယောက်မွေးထားတယ်တားကြီးပဲငါးယောက်ချက်ချင်းပဲအဲ့မေရက်ကိုဒါဝိတ်ကအကြောင်းကြားတယ်လမ်းနှစ်တိုင်းငါးယောက်ကိုမင်းအောင်လာခဲ့ဟိုကတော့ပျော်ပြီးလာတယ်ဒါဝိတ်ကဘာပေးမလဲအခုရဆိုဖုန်းတွေတိုက်တွေကားတွေပေးမလားပျော်ပြီးလာတာထိုင်းအဲ့ငါးယောက်လုံးပြောတယ်ဒီမှာနှစ်ယောက်ကိုတခါတည်းပြောတယ်အခုမင်းတို့အဖိုးကလေအဲ့ဒီဂိဘောင်လူမျိုးတွေအသက်လွတ်သွားတတ်ထားတယ်အဲ့တော့အခုမင်းတို့ခုနှစ်ယောက်ကိုဂိဘောင်လူမျိုးတွေလာတောင်းနေပြီ။ဟိုမှာခေါင်းဖြတ်မှာမင်းတို့လိုက်သွားတော့မပေးလို့လည်းမရဟိုကပျော်ပြီးလာတာဒီခုနှစ်ယောက်ဒီချိန်ကျမှဝန်းနေရတော့မှခုနှစ်ယောက်ကိုပေးလိုက်ရ။အဲ့ချိန်မှာအဲ့ဂိဘောင်လူမျိုးတွေအဲ့ခုနှစ်ယောက်လုံးကိုခေါ်သွားပြီးတော့တဲ့ခေါင်းဖြတ်ပြီးတော့တဲ့တင်းချိုင်းတစပြေမှာခေါင်းနဲ့ကိုခန္ဓာကိုချိတ်ထားတယ်။အဲ့ဒါတရက်ထဲခုနှစ်ခေါင်းဖြတ်ခံ။အဲ့ဒါဖတ်ချင်ရင်ဓမ္မညာဆိုရင်ဒုတိယဆောင်ခန်းကြီး27တခန်းလုံးဖတ်ရင်တွေ့ရတယ်အဲ့တော့အခုကျွန်တော်ပြောတာခေါင်းဖြတ်ခြင်းကစံစာတက်လို့မှအဲ့ခွနှမျိုးကနာမည်အကြီးဆုံးပဲအချားကွက်ကိုရှာလို့တွေ့ရင်တော့လေတွေ့နိုင်တယ်ဒါပေမဲ့ကျွန်တော်သိတဲ့လောက်ကတော့အဓိကအရေးကြီးတဲ့ခွနှမျိုးကတော့အဲ့ခွနှမျိုးပဲအဲ့ကျွန်တော်တို့အများကြီးလေ့လာပြီးသွားပြီဒါပေမဲ့မရှိတဲ့လောက်ပဲအဲ့ခွနှမျိုးကအရေးကြီးဆုံးအဲ့တော့ခေါင်းဖြတ်ခြင်းဒီဘာလို့ခြင်းလဲအောင်မြင်ခြင်းဂီဘောင်လူမျိုးတွေတော့အဲ့ခေါင်းခုနှစ်ခေါင်းရတာဘာလို့ခြင်းမဲ့လဲအဲ့တော့အောင်မြင်ခြင်းလို့သတ်မှတ်တယ်အဲ့ဒါခေါင်းဖြတ်ခြင်းကဲနံပါတ်3ခေါင်းဖြတ်တာနဲ့တော့အချိန်ပေးလိုက်ရပါတယ်ဒါကြောင့်မီးလေကုနာပြတ်သွားတယ်အခုတော့ပြန်လာတယ်အခုကျတော့နောက်နံပါတ်3ကခေါင်းပေါ်စီလောင်းခြင်းခေါင်းပေါ်စီလောင်းခြင်းရဲ့အဓိပ္ပာယ်ကဘိသိက်ခြင်းလို့အဓိပ္ပာယ်ရဣသရေလလူမျိုးတွေအရင်တော့ခေါင်းပေါ်မှာစီလောင်းရင်သူကဘိသိက်ပေးတာအစံစားထဲမှာခေါင်းပေါ်စီလောင်းတာဘိသိက်ခံရတဲ့လူနံပါတ်ကြီး3ယောက်ရှိတယ်နံပါတ်1တယောက်ကဘယ်သူလဲဆိုတော့ရှောလူရှောလူကိုရှမွေလစီလောင်းဘိသိက်တဲ့ခါသူဘယင်ဖြစ်လာနံပါတ်2တယောက်ကဒါဝိဒ်ဒါဝိဒ်ကိုလည်းရှမွေလစီလောင်းဘိသိက်တဲ့ခါသူဘယင်ဖြစ်လာနံပါတ်3တယောက်ကရှောလမုန်ရှောလမုန်ကဘသူကဘိသိက်ပေးလဲဆိုတော့ယေဘရောဟိဇာဒုတ်လို့ခေါ်တယ်။ तू ကစီလောင်းဘိသိက်တဲ့အခါမှာ तू ဘယင်ဖြစ်လာ။အကျန်းစာထဲမှာစီလောင်းဘိသိက်ခံရတာလူဘယ်နှယောက်လဲ ?3 ယောက်ရှိ။ရှောလူရဲ့ဒါဝိဒ်ရဲ့ရှောလမုန်အခြားလဲစီလောင်းတာအများကြီးရှိတယ်။ဒါပေမဲ့အရေးကြီးတာအဲ့3ယောက်အဲ့တော့ခေါင်းပေါ်စီလောင်းခြင်းရဲ့အဓိပ္ပာယ်ဘာလဲလဲ?ဘိသိက်ခြင်းလို့အဓိပ္ပာယ်ရတယ်။နံပါတ်4နံပါတ်4တစ်ချက်ကတော့ဇပင်ရိတ်ခြင်းလို့အဓိပ္ပာယ်။ဇပင်ရိတ်ခြင်းဇပင်ရိတ်ခြင်းရဲ့အဓိပ္ပာယ်ဥပမာဆိုတော့ကရုံးတုံးခြင်းလို့ပြောတာ။အဲ့တော့ဘာအဓိပ္ပာယ်ဆောင်လဲဆိုတော့လေဝန်းနေခြင်းလို့အဓိပ္ပာယ်ဆောင်ကျန်းစာထဲမှာလူတယောက်ကတရက်ထဲမှာစီးစိမ်အကုန်ကုန်တော့ချက်ချင်းကရုံးတုံးလိုက်ချက်ချင်းဝန်းနေပြီးပြာပေါ်မှာလူပြီးဆုတောင်းတယ်ဖျားပေးတယ်တဲ့ဖျားရုပ်သိမ်းတယ်ဖျားနာမှာမင်္ဂလာရှိပါစေအဲ့လိုဆုတောင်းတဲ့အခါအဲ့လူကောင်းကြီးနှဆပြန်လာတယ်အဲ့ဒါကျတော့အားလုံးသိတယ်ယောဘကျွန်တော်ရှေ့မှာပုံလေးပြထားတယ်အနှစိမ်းပေါက်တဲ့ကရုံးကြီးနဲ့သူခင်ဗျာဇပင်မှာလဲခေါင်းမှာဘာမှမရှိတော့အဲ့ဒါဘာကရုံးရိုက်တဲ့ဇပင်ရိုက်တာဝန်းနေခြင်းဒါပေမဲ့ဖျားပေးတယ်ဖျားရုပ်သိမ်းတယ်မင်္ဂလာရှိပါစေချီးမွမ်းလို့လားမသိနှစ်ဆကောင်းကြီးလာတယ်ဘုရားသခင်နှစ်ဆပေးတယ်တောင်းလေကဘာဝမလေးလူငယ်အစိုးတော်တယောက်ရှိတယ်အဲ့ဒါကဘာလုံးသိတယ်ဗျာ तू ကျွန်တော်နိုင်ငံမဟုတ်အနောက်နိုင်ငံ
အယန်းနာမည်ကြီးတယ်လူလေးကအသက်ငယ်ငယ်လေးပဲယောက်ျားလေးအယန်းနာမည်ကြီးတယ်ဒါပေမဲ့ဝမ်းနေစရာကောင်းတော့အမယောဘလိုပုံကိုတော့နော်ဖခင်ကိုလေးစားပြီးဖခင်ပေးတယ်ဖခင်ရုပ်သိမ်းတယ်မင်္ဂလာရှိပါစေဖခင်ကိုချီးမွမ်းတဲ့ကနှစ်ဆန့်ကောင်းကြီးလာဒါပေမဲ့ဒီလူငယ်ကိုလေအယန်းနာမည်ကြီးခြင်းခွင့်ဖခင်ကပေးတယ်ဒါပေမဲ့ဝမ်းနေစရာကောင်းတာအဲ့ဒီလူငယ်ကလေခရစ်တော်ပုံကိုခြေထောက်မှာတတ်တူးထိုးထားတယ်ဟာယန်းဝမ်းနေစရာကောင်းကျွန်တော်အိမ်မှာဆိုကျွန်တော်မှလည်းတားတပည့်တွေအများကြီးရှိတော့လေအမိန်ထုတ်ထားတယ်အဲ့ဒီလူငယ်ခွေအိမ်မှာမထားတော့ကိုကကိုပဲအိမ်မှာစဉ်းစားကြည့်တော့ကဘာမှာရမ်းနေမယ်အခုလက်ရှိ up to date မိန်းကလေးတွေအသင်းဆွဲနာမည်ကြီးတယ်သူရုပ်လဲချောတယ်ဒါပေမဲ့ဝမ်းနေစရာကောင်းတာသူ့ခြေထောက်မှာခရစ်တော်ပုံတတ်တူးထိုးထားတာခရစ်တော်ပုံခြေထောက်ထိုးထားတဲ့သူအတွက်တော့ကျွန်တော်ဘာမှအားပေးဖို့မရှိတော့ဘူးပေါ့ယောဗာများချစ်စရာကောင်းလိုက်တာဖခင်ကိုလေသူဥထိတ်ထားတာကရုံးအောင်တုံးပလိုက်တယ်သူဝမ်းနေလို့တဲ့ခြေခွဲတယ်ကိုတော့ဒါပေမဲ့ကိုတော့မင်္ဂလာရှိပါစေနှစ်ဆကောင်းကြီးလားဒါပေမဲ့ခုနလူငယ်ကတော့ဝမ်းနေစရာကောင်းတယ်ဖခင်ကိုခြေအောက်ထားလို့လားမသိနောက်ပိုင်းမှာသူ့နာမည်သိမတွေ့ရတော့တော့ဒီကနေ့ဖခင်ခင်ကမရောက်ဘူးဥထိတ်ထားရင်ချီးမြောက်တယ်အောက်မှာထားရင်လမ်းဘေးပြန်ပြီးတော့လူကလေဖခင်ကိုကိုထားတဲ့ပုံမူတယ်ဗျကိုထိတ်ဆုံးမှထားကိုလည်းထိတ်ဆုံးမှပြန်ကောင်းကြီးရကိုဖခင်ကိုပယ်ထားရင်ကိုလည်းလမ်းဘေးပြန်ရောက်သွားတယ်တော့ဒီကနေ့ဥထိတ်ထားဖို့လို့တယ်။နံပါတ်5နောက်ဆုံးကတော့ဥညွန့်ခြင်းလို့အဓိပ္ပာယ်။ဥညွန့်ခြင်းရဲ့အဓိပ္ပာယ်ကဘာလဲဆိုတော့ကြောက်ရွံ့ယိုသေခြင်းနဲ့ယောသက်ကိုတဲ့သူ့ညီကိုတွေအားလုံးကယောသက်ဘုရင်ဖြစ်တဲ့အခါဟာကြောက်လန့်ပြီးဥညွန့်ရတယ်။ကပောက်ကျမ်း43နဲ့78ကိုဖတ်ရင်တွေ့ရဥညွန့်ခြင်းဟာယောသက်ဘုရင်ဖြစ်သွားပြီလေဘုရင်ကံဖြစ်သွားပြီဒုတိယဘုရင်ဥညွန့်ပြီးလေးစားအဲ့ဒါဣသရေလလူမျိုးမှာဥညွန့်နေဆိုတာဘာလဲကြောက်ရွံ့ယိုသေခြင်း။နောက်ဒီကနေ့ချက်တော်တော်မိတ်ဆွေများဒီကနေ့ကျွန်တော်တို့လေ့လာတာဥကောင်းနဲ့ပတ်သက်ပြီးတော့၅မျိုးတင်သိသွားပြီဖြစ်တယ်။နောက်တစ်ပတ်ကျနောက်လတင်းငွေနေနေအဲ့လို first week ကျရင်ခေါင်းပေါ်ပြာတင်တာပြီးတော့ကျွန်တော်ခေါင်းပေါ်မြေမှုန့်တင်တာပြီးရင်ခေါင်းခါတာကျန်တာမှာခေါင်းခါတာရှိတယ်နော်ခေါင်းခါတာကျွန်တော်သိသလောက်ကတော့ Indian လူမျိုးတော်တော်များများလေအချမ်းလူမျိုးတွေကဟုတ်ကဲ့ဆိုပါပြောလိုက်ဒီလိုသွားတယ် Indian လူမျိုးကခေါင်းခါအဲ့ဒါဟုတ်ကဲ့ပဲသူကအမေဒီလိုသွားတာသူကဒါကြောင့်ဟိုတခါတော့ကလူတယောက်ကတဲ့အဲ့ဒီဟိုအိန္ဒိယပြည်မှာသွားပြီးလက်မှတ်သွားဝဲတာဗမာပြည်ပြန်ဖို့သူကဟိုရထားစီးရမယ်ပြီးမှသူလေရင်ပြန်စီးရမယ်ရထားလက်မှတ်သွားဝဲတော့အဲ့ဒီဟိုလက်မှတ်ရောင်းတဲ့သူကိုသူကမေးတယ်ပေါ့ဟာဒီလက်မှတ်ရမလားဟိုတယောက်ကရမယ်လို့ပြောတာအဲ့ဒါခေါင်းခါပြီးပြောအော်မရအောင်ဆိုတော့သူကပြန်ယူသွားလက်မှတ်ရှုံးသွားအဲ့မှာအဲ့တော့တချို့လူမျိုးဒါအိန္ဒိယလူမျိုးတော်များအဲ့ဒါဟုတ်ကဲ့လို့ပြောတာပြီးတော့အမေရိကန်လူမျိုးတွေကပြောတယ်ဒီလိုလုပ်ပြတယ်အဲ့ဒါဘာမှမတတ်နိုင်ဘူးလို့ပြောတာဘာမှမတတ်နိုင်ဘူးအခုံးတွန့်ပြအဲ့ဒါသူက body communication ပဲဗျအဲ့တော့ဒီဣသရေလလူမျိုးမှလည်းခေါင်းခါတယ်ဆိုတဲ့အိဗေဘာလဲအဲ့ဒါနောက်လာမှတွေ့ရပြီးအဲခေါင်းပေါ်ပြတင်တာမိန်းကလေးတယောက်ကလေရရဆက်ဆက်သူ့ဒုက္ခပေးခြင်းခံလိုက်ရတယ်အဲ့ချိန်မှာကြေခွဲပြီးခေါင်းပေါ်ပြတင်ပြီးဖခင်ကိုဆုတောင်းတဲ့အခါသူ ਨੇ ပတ်သက်ပြီးဘာဖခင်ကဆက်လုပ်ပေးလဲဆိုတာအဲ့နောက်လာပထမပတ်မှာကြားရမှာဖြစ်တယ်ဒီကနေ့ရှားနာသူအရောက်ချင်းစီတိုင်းဖခင်သာ၍ကောင်းချီးပေးပါစေYou
ားလုံးပဲမင်္ဂလာပါဘုရားသခင်ရဲ့ကျေးဇူးတော်ချီးမွမ်းပါတယ်အဲ့တော့ကျွန်တော်တို့ကျေးဇူးတော်ကြောင့်ဘုရားသခင်ကျွန်တော်တို့ကိုကောင်းချီးပေးတယ်ဒီနေ့ကျေးဇူးတော်အားဖြင့်ဇူလိုင်လပထမပတ်တိဘုရားသခင်ပို့ဆောင်တယ်အဲ့တော့ကျွန်တော်လွန်ခဲ့တဲ့လကဘာချောင်းဝင်ခလဲဆိုရင်မှတ်မိမယ်လို့ယုံကြည်တယ်ဘယ်နှကောင်းလဲငါးကောင်းဆိုဟိုဈေးတဲ့ကငါးကောင်းမဟုတ်ဘူးเนาะကောင်းငါးမျိုးကျော်ဝင်ခတ်သွားတယ်အဲ့တော့ကျန်းစာထဲမှာဥကောင်းနဲ့ပတ်သက်ပြီးအဓိပ္ပာယ်ဖွင့်ဆိုချက်၁၀ချက်ရှိတယ်အဲ့တော့ကျွန်တော်လွန်ခဲ့တဲ့လကဝင်ခတ်တာဘယ်နှကောင်းပြီးသွားပြီလဲငါးကောင်းပြီးသွားပြီဟုတ်ပြီကျေးဇူးတင်တယ်ဒါတော့မှတ်ထားတယ်ဆိုတော့ဟိုတကောင်းချင်းစီပြန်မေးရောရမလားအဲရတယ်ရတယ်ဆိုမမေးတော့ပါဘူးเนาะဘာရုံနေเนาะအဲ့တော့ဒါပေမဲ့ကျွန်တော်နည်းနည်းလေးတော့ပြန်နှွေးခြင်းတယ်အဲ့တော့ကျန်းစာထဲမှာဥကောင်းနဲ့ပတ်သက်ပြီးအများကြီးဖွင့်ဆိုချက်တွေရှိတယ်ဥကောင်းပေါ်လက်တင်တယ်ဆိုတာဘာအဓိပ္ပာယ်ဥကောင်းပေါ်ပြတင်တယ်ဆိုတာဘာအဓိပ္ပာယ်ကောင်းခါတယ်ဆိုတာဘာအဓိပ္ပာယ်ကောင်းကျင်းတယ်ဆိုတာဘာအဓိပ္ပာယ်ကောင်းဖြတ်တယ်ဆိုတာဘာအဓိပ္ပာယ်ဆက်ဖြင့်ဒီအရာလေးကိုကျွန်တော်အများကြီးဖော်ပြသွားတာဖြစ်တယ်အဲ့တော့ကျွန်တော်နည်းနည်းလေးပြန်နှွေးခြင်းနဲ့အဲ့တော့ကျမ်းစာထဲမှာဥကောင်းနဲ့ပတ်သက်ပြီးအနောက်ဖွင့်ဆိုချက်၁၀ချက်မှာကျွန်တော်ဥကောင်းပေါ်လက်တင်တယ်ဆိုတာဘာလဲလေကောင်းကြည့်ပေးတာဒါလွန်ခဲ့တဲ့လကကျွန်တော်အများကြီးရှင်းပြပြီးတချို့ဒီကနေ့နည်းနည်းအစ်စ်တွေနည်းနည်းပြန်တွေးလို့ကျွန်တော်နည်းနည်းပြန်နှွေးခြင်းဖြစ်တယ်အဲ့တော့ချမ်းစာထဲမှာယာကုပ်ကသူ့မိန်းမယောက်ကိုကောင်းချီးပေးတယ်။နောက်ဥကောင်းဖြတ်ချင်းဆိုပါတယ်လေအောင်မြင်ချင်းချမ်းစာမှာခေါင်းဖြတ်တာနဲ့ပတ်သက်ခုနှစ်မျိုးတွေ့ရတယ်။အဲကျွန်တော်နာမည်ကြီးတာတော့ဂေါလျက်ခေါင်းအဖြတ်ခံရတယ်။ပြီးတော့ရင်ချမ်းစာထဲမှာစားတော်ဝင်ခေါင်းအဖြတ်ခံရတယ်။ပြီးတော့အိရှဘောရှက်ဆိုတဲ့လူတစ်ယောက်ခေါင်းဖြတ်ခံရတယ်။ပြီးတဲ့အခါကျတော့ရှေဘန့်ဆိုတဲ့လူတစ်ယောက်ခေါင်းဖြတ်ခံရတယ်။နောက်နေ့ချင်းဆရာယောဟန်ခေါင်းဖြတ်ခံရတယ်။ပြည့်တဲ့ခါကျွန်တော်တို့မိဒရန်စစ်ဘိုလ်ချုပ်နှစ်ဦးကိုယောရှုရဲ့အဖွဲ့တွေကခေါင်းဖြတ်တယ်ဆိုတော့တွေ့ရတယ်။နောက်တစ်ခုကတော့တရက်သေးမှခုနကောင်ဖြတ်ခံရတယ်ဖြစ်ပျက်လေးပါတယ်။အဲ့ဒါလည်းကျွန်တော်လွန်ခဲ့တဲ့လရှင်းပြပြီးပြီဖြစ်တယ်။နောက်ခေါင်းပေါ်စီလင်းခြင်းဆိုတာပါတယ်လေ။စီလောင်းခြင်းကပါလေဘေးသိခြင်း။ယေရှုတင်တယ်။အာရပါရဖြည့်ပေးလို့ယေရှုတင်တယ်နော်။ဘာပြောဟောပြတာမရှိပါဘူး။အောက်မချိလိုက်ရပါလေ။အပေါ်ချိဖြည့်ယုံနေတယ်အဆင်ပြေတယ်။နောက်ကျွန်တော်ဒီမှာရှင်းမှာနော်ဘောအလွန်တော်တော့လေဟိုကျွန်တော်တို့ဒီလိုပဲပြန်နှွေးပြတာဖြစ်ပါတယ်ဘာပြောတလားလုံးအလုပ်တွေကလည်းများတော့အဲကျွန်တော်တို့ဟိုတလောက်မှတ်မိတာဘောပဲကျွန်တော်သူ့ချေးစုတင်နေအဲ့တော့ဥကောင်းပေါ်စီလောင်းနေဆိုတာဘိသိတာကျန်းစာမှာဘိသိခံရတဲ့နာမည်ကြီးပုဂ္ဂိုလ်၃ယောက်ရှိတယ်ရှောလူဒါဝိရှောလမောအဲ့ဒါဘုရင်၃ပါးဖြစ်တယ်သူတို့ကစီလောင်းဘိသိပြီးတော့ဘုရင်ဖြစ်လာတယ်ဆိုတာတွေ့ရတယ်နောက်နံပါတ်၄ကဇပင်ရိတ်တာဇပင်ရိတ်တယ်ဆိုတဲ့အဓိပ္ပာယ်ကဝန်းနေခြင်းတဲ့အဲ့တော့ယောဘဟာစီစိန်အကုန်ကုန်တဲ့အခါမှာဖယားကိုမပြတ်မအောင်သူ့သဘင်ရိတ်တယ်ဖယားပေးတယ်ဖယားရုပ်သိမ်းတယ်မင်္ဂလာရှိပါစေတဲ့1 on 1နဲ့ပြိမဲ့1နဲ့ချင်းကြားတဲ့ချီးမွမ်းတော့ဘယ်နှဆရလဲနှဆကောင်းကြီးရတယ်နံပါတ်5တခုကတော့ဥညွတ်ချင်း sorry ညီညွတ်ချင်းဖြစ်နေနော်ဥညွတ်ချင်းဥညွတ်ချင်းဆိုတဲ့အဓိပ္ပာယ်ကကြောက်ရွံ့ယူသေးခြင်းယောသက်ကိုသူ့ကိုယ်ရေကဘာဖြစ်လဲကြောက်ရွံ့ယူသေးတယ်ဆိုတာတွေ့ရတယ်ယောသက်ဘယင်ဖြစ်လာတဲ့အခါမှာအဲ့တော့ဒီကနေ့ဖယားရှိတော်သူကိုသူတပောက်တင်းကချင်းချောက်ဆရာမလို့ပဲသူ့ကသူကြောက်လာတာဖြစ်တယ်အာမင်အဲ့တော့ဒီကနေ့တင့်အထဲမှာဖျားရှိဖို့ပဲလိုတယ်ဆိုတော့တွေ့ရတယ်အဲ့တော့ဒါလေးကိုကျွန်တော်အများကြီးဖော်ပြသွားတာဖြစ်တယ်အဲ့တော့ဒီကနေ့တော့နံပါတ်6ဥကောင်းပေါ်ပြာတင်ခြင်းနောက်ကျတော့ဆက်သွားမှာဖြစ်တယ်ခေါင်းပေါ်ပြာတင်တာခေါင်းပေါ်ပြာတင်တယ်ဆိုတဲ့အဓိပ္ပာယ်က one day ရွှတ်ချောက်ခြင်းလို့အဓိပ္ပာယ်ရတယ်အဲ့တော့နှုတ်ကပတ်တော်မသွားခင်ခဏလေးဆူတောင်းကြပါစို့ဖျားခင်ချိန်တိုင်းတို့ဆက်ကပ်ပါတယ်နှုတ်ကပတ်တော်ဒီနဲ့နဲပါကြီးကျွန်တော်နားမလည်နိုင်ပေမဲ့ဝိညာဉ်တော်ဖျားဖော်ပြလို့ချီးမွမ်းတယ်ကျွန်တော်ပြောနေခြင်းထက်ကိုရောပြောနေခြင်းပဲဖြစ်စီပါယေရှုနာမအားဖြင့်ဝေငှပါလေဖျာအာမင်အဲ့တော့ကျမ်းစာထဲမှာဖခင်သခင်ကဒီခေါင်းနဲ့ပတ်သက်အခုကျွန်တော်တို့နောက်ငါးမျိုးထပ်တွေ့ပြီဆို10မျိုးဆိုတာကျမ်းစာတော်လုံးမှာဥခေါင်းနဲ့ပတ်သက်တာစုံသွားပြီဗျစုံတဲ့လောက်လည်းဖြစ်သွားပြီသင်အများကြီးလည်းသိသွားမှာဖြစ်တယ်အဲ့တော့သူထိတ်ဆုံးဆလာတဲ့ခေါင်းပေါ်ဘာတင်တာလဲလက်တင်တာလက်တင်နေဆိုတာဘာလို့လဲကောင်းချီးပေးတာတော့ကျွန်တော်တို့ကဥခေါင်းပေါ်လက်တင်တောင်းသားသမီးကိုမိဘကကောင်းချီးပေးရသားသမီးကလည်းမိဘကိုပြန်ဆုတောင်းပေးရတယ်။တောင်းဖခင်တစ်ခင်အထူးဆန်းတယ်ဗျာ။ကောင်းကြီးပေးတယ်ဗျာ။အချင်းချင်းလဲဗာပေးစီခြင်းလဲ။ကောင်းကြီးပေးစီခြင်း။တောင်းတစ်ခါတော့ငါတဲ့။ကလေးတစ်ယောက်ကចောင်းနောက်ကြတယ်။ចောင်းနောက်ကြတော့ဆယ်မမေးတယ်။မင်းဘာလို့ចောင်းနောက်ကြလဲ။ရှူဖနာစောင့်နေရလို့။ဟာရှူဖနာစောင့်နေရတယ်လို့မင်းဖေမင်းမင်းကိုရှူဖနာဘိုးဖနာမဝယ်ပေးဘူးလား။ဝယ်ပေးပါတယ်တဲ့။ဖနာမရှိဘူးလားရှိပါတယ်တဲ့။ဖနာရှိပါတယ်။ဟာဖနာရှိရနေမင်းဘာလို့ចောင်းနောက်ကြလဲ။ဒါလို့ဗာတဲ့ကျွန်တော်အခုចောင်းထွက်ခံနေမှာတဲ့။ကျွန်တော်ညာဘက်ဖနာကားတဲ့အဖေညာဘက်လက်မှာတဲ့။ကျွန်တော်ဘယ်ဘက်ဖနက်ကအမေရဲ့ဘယ်ဘက်လက်မှာနှစ်ယောက်ရံဖြစ်နေတာကျွန်တော်ထိုင်ဆောင်နေတာတဲ့သူတို့ရံပွဲပြီးမှကျွန်တော်ဖနက်စီပီကိုကြောင်းလာတာတဲ့အဲ့တော့ကျွန်တော်တို့ကကောင်းသောပုံသက်တည်အဲ့တော့ချက်သောမိဘများကျွန်တော်တို့ကလေသားသမီးကိုလက်တင်ပြီးကောင်းချီးပေးရတယ်ကောင်းသောပုံသက်တည်ပြရ
အဲကြောင့်ယာကုပ်ကလည်းသူ့မိတွေကိုကောင်းချီးပြီးတော့အဲ့ကလေးတွေဒီကနေ့ထိကောင်းချီးရတယ်။ယာကုပ်ကမသေးခင်သားနှစ်ယောက်ကိုလည်းသား12ယောက်ကိုလည်းကောင်းချီးပေးသွားတယ်ပဲ။သား12ယောက်လုံးပေးတာ။ဟိုရုဗင်ရှိမောင်လေဝိယူဒာဣသခာဇာဘူးလုံဒန်နတ်သလိဂတ်အာရှယောသတ်ဗိယံမင်းအဲ့12ယောက်လုံးသူကောင်းချီးပေးတာ။ဒါကြောင့်အဲ့12မျိုးလုံးကဒီကနေ့ထိကောင်းချီးရ။အဲကြောင့်ကျွန်တော်တို့ကဒီဥကောင်းကြောင်းတင်တယ်ဘာမို့ကျွန်တော်အချင်းချင်းကောင်းချီးပေးတတ်အောင်မျိုးဆက်ကိုကောင်းချီးပေးတတ်အောင်သားသမီးတွေဒါကြောင့်သမရာကြီးအာဗြဟံလင်ကွန်ပြောတဲ့စကားလုံးကိုကျွန်တော်သိတဘောကြတယ်။တဲ့ဟာနဲ့တဲ့အတိတ်မှာဘာဖြစ်တယ်လဲမစဉ်းစားပါနဲ့တဲ့အဲ့လိုမစဉ်းစားနဲ့ပြောလို့ဟိုလက်လူရှုပါလို့ပြောတာလည်းမဟုတ်ဘူးတဲ့တဲ့အနာဂတ်မှာတဲ့မျိုးဆက်မှာဘယ်လိုကောင်းကြီးရမလဲဆိုတာပဲစဉ်းစားပြီးအဲ့အတွက်ပဲအသက်ရှင်မှာအဲ့ဒါမျိုးဆက်ကောင်းကြီးဖြစ်လာတယ်တဲ့အာမင်တောင်းကြီးကျွန်တော်တို့အတိတ်မှာကျွန်တော်တို့ဖခင်နဲ့ဝေးတာတွေပဲအဲ့ဒါခဏတာလာမယ့်အနာဂတ်မှာတဲ့ကောင်းကြီးရဖို့ဖခင်နဲ့နေရမှာဖြစ်တယ်တောင်းလောကမှာလीအရှည်ဆုံးအတိမြဲဆုံးအကြံဆုံးကြံရင်မဲ့အရာတစ်ခုရှိတယ်ဗျတခါလေကျွန်တော်ကထင်တယ်လောကမှာအရှည်ကြီးကြံခဲ့မဲ့အရာအကြာကြီးကြံခဲ့မဲ့အရာတခါလေရွှေငွေဥစ္စာတခါလေကျွန်တော်စီးစိမ်တခါလေပညာတခါလေရုပ်ရည်ထင်တတ်တယ်မဟုတ်ဘူးဗျလောကမှာလीအမြဲတမ်းအကြာကြီးကြံခဲ့မဲ့အရာတစ်ခုပဲရှိတယ်အဲ့ဒါဖယားနဲ့လူနဲ့မိသားရဖွဲ့ခြင်းကအကြာကြီးကြံခဲ့မှာဖြစ်တယ်အာမင်ဘာကြောင့်လဲဆိုတော့တင်တေတော့ကောင်းရင်ရောက်ရင်လည်းဖယားနဲ့မိသားရဖွဲ့ရမှာလीပြန်ကောင်းရင်တဲ့မြေကြီးတဲ့ရောက်ရင်လည်းတင်ဘသူနဲ့မိသားရဖွဲ့ရမှာဖခင်နဲ့တင်မိသားရဖွဲ့ရမှာအဲ့တော့လောကမှာအရှိကြီးခြံခဲ့မဲ့အရာအကြာကြီးခြံခဲ့မဲ့အရာဒီဘာလဲလေဖခင်နဲ့မိသားရဖွဲ့ခြင်းအဲ့တော့ချစ်တော်တော်မိတ်ဆွေတင်ဒီကနေ့လာလုံနေတာလीအရှိကြီးအကြာကြီးခြံခဲ့မဲ့ကိစ္စလာလုံတဲ့ကြောင့်တင်အသက်တာမှာအရှိဆုံးကောင်းကြီးရလာနိုင်တယ်တခါလေချို့ကရသွားတယ်ဒါပေမဲ့ခဏလေးကုန်သွားတယ်ဒါပေမဲ့တင်ရမဲ့ကောင်းကြီးတွေတည်မြဲပဲဘာကြောင့်တင်အရှိကြီးရမဲ့ကိစ္စတခုတင်လုံနေတာဖြစ်တယ်ဒါကြောင့်လောကမှာအရှိဆုံးကြံမဲ့အရာသည်ဖယားနဲ့မိသားရဖွဲ့ခြင်းဖြစ်တယ်။ဒါတော့ဒီကနေ့ချက်တော်မမိတ်ဆွေဖယားနဲ့မိသားရဖွဲ့ခြင်းသည်အလွန်ကောင်းသောအရာဖြစ်တယ်။အဲ့တော့ကျမ်းစာထဲမှာဥကောင်းပေါ်ပြတင်တဲ့မိန်းကလေးတစ်ယောက်ကြောင်းတွေ့ရတယ်။သူ့နာမည်ဘယ်လိုခေါ်လဲဆိုတော့တာမာလို့ခေါ်တယ်။တာမာဓမ္မရာဇဝင်ဒုတိယကျောင်းခန်းကြီး73အငယ်1ကနေ38ထိဖတ်ရင်သူ့ကြောင်းတွေ့ရမယ်။ဒါပေမဲ့ကျွန်တော်အဲ့ပြတင်တဲ့ကိစ္စလေးပဲကျွန်တော်တစ်ချက်ဖတ်ပြခြင်းနဲ့နှိညာခန်းကြီး73ကျွန်တော်အငယ်19ကိုဖတ်ပြခြင်းနဲ့တာမာသည်လည်းခေါင်းပေါ်မှာပြာကိုတင်၍အစင်းရောင်ထူးခြားသောအဝတ်ကိုဆုပ်ပြီးမှခေါင်းပေါ်၌လက်တင်၍ငိုချွေးလျက်ပြန်သွားတယ်။အဲ့တော့ဣသရေလလူမျိုးတွေကသူရဲ့ခေါင်းပေါ်မှာပြာတင်တယ်ဆိုတာဘာလို့တာလဲဝမ်းနဲ့ရှက်ကြောက်တာအလွန်ဝမ်းနဲ့ရှက်ကြောက်ရင်းနဲ့သူတို့ခေါင်းပေါ်မှာဘာတင်လဲပြာတင်တယ်။အဲ့တော့ကျမ်းစာထဲမှာမိန်းကလေးတယောက်ရှိတယ်သူ့နာမည်တာမာလို့ခေါ်တယ်သူဝမ်းနဲ့ရှက်ကြောက်ပြီးတော့သူခေါင်းပေါ်ပြတင်တဲ့ဇလန်းလေးကြောင့်နည်းနည်းဖော်ပြမှာဖြစ်တယ်။အဲ့ဒါမပြောခင်တာမာအဓိပ္ပာယ်ပြောပြခြင်း ਨੇ တာမာဆိုတဲ့အဓိပ္ပာယ်ကဘာလဲဆိုတော့အုံးပင်လို့အဓိပ္ပာယ်ရ။အုံးပင်။ပြီးတော့နောက်အဓိပ္ပာယ်တစ်မျိုးကဘာလဲဆိုတော့လဝါပုံတံလို့အဓိပ္ပာယ်ရ။တာမာဆိုလဝါပုံတံတာမာရဲ့အဓိပ္ပာယ်။ဒါပေမဲ့ကျွန်တော်သိတလို့လေမိန်းကလေးတော်တော်များများကိုတာမာလို့သိမမှဲ့ဘူးပြ။ဖရိယမိန်းကလေးတော်တော်များများကိုအများဆုံးမဲ့တာကျွန်တော်သိသလောက်မေရီတဲ့မာရီအာမာရီကတော့တစ်ချိန်လုံးမဲ့တာဗျခရစ်တော်မေရီကြီးပဲဘယ်သွားသွားမာရီနဲ့ပဲတိုးနေရတာအဲ့တော့မာရီဟာအများမဲ့တယ်ဗျယောက်ျားလေးဆိုရင်အမြဲတမ်းမဲ့တဲ့နာမည်ရှိတယ်ဗျယုံကြည်သူခရစ်ယာန်ပါလေဒါဝိတ်အင်္ဂလိပ်လိုဆိုပါလေဒေးဗစ်ဟာအလွန်ကောင်းတဲ့နာမည်ပေါ့အမျိုးသမီးကိုအများဆုံးမဲ့တာမေရီယောက်ျားလေးကိုအများဆုံးမဲ့တာပါလေဒေးဗစ်ဒါပေမဲ့ကျွန်တော်ဒါပေမဲ့ဒီမှာရှိတဲ့ဥဒေဗစ်မပေါဘူးเนาะကျွန်တော်တွေ့ဘူးသမီးတချို့ဒေဗစ်ကအရက်ဆိုင်ရမထွက်တော့ဘူးဖဲဝိုင်းရမထတော့ဘူးတချို့เนาะဒီဥဒေဗစ်တော့မပါပါဘူးเนาะအဲ့တော့ကျန်းစာရဲ့နာမည်ဟာနာမည်တိုင်းမှာအဓိပ္ပာယ်ရှိတယ်ဒါပေမဲ့တာမာကျတော့တိတ်မမှဲ့တာတာမာမှာနည်းနည်းလေးပြဿနာရှိတယ်ကျန်းစာမှာနာမည်ကြီးပြဿနာဖြစ်သွားတဲ့မိန်းကလေးတစ်ယောက်ရှိတယ်နောက်တစ်ယောက်ကဒီနာဒီနာဆိုတာယာကုပ်ရဲ့သမီးသူလည်းပွင့်လင်းပြောရင်တော့အရှိရအောင်ဖြစ်သွားတဲ့ဇလန်းတပုတ်ရှိတယ်။အခုနောက်တစ်ယောက်ကတော့တာမာ။ဒါကြောင့်နာမည်ဆိုလူတွေကအကောင်းစားမှဲ့တယ်။ဒါကြောင့်တခါကတက်လို့ចောင်းသားတယောက်ကိုចောင်းဆရာရေးခိုင်းတယ်။"ကဲမင်းနပိုလီယံចောင်းကြီးပါ"စာတစ်စာကုန်းကြီးပါ။"အာသူကနပိုလီယံចောင်းကြီးတယ်။နပိုလီယံကဘာဖြစ်တယ်ညာဖြစ်ဟာသူရဲကောင်းကြီးဖြစ်တယ်ပါ"။သူကနောက်ဆုံးကျတော့အောက်မှာမှတ်ချက်ရေးတယ်။နပိုလီယံကလည်းသူရဲကောင်းဖြစ်ပေမဲ့တဲ့။အုံနောက်မပြည့်သူများရဲ့စင့်ကဲနာမည်တခုလည်းရှိဖြစ်ပါတယ်ဟာအဲ့တော့နပိုလီယံမဲ့တဲ့သူကချက်မပြည့်တဲ့သူတွေလိုဖြစ်နေတယ်ဟာသူကဘာကိုလိလထားလဲမသိဘူးအဲ့တော့နပိုလီယံဟာအလွန်တော်ပါတယ်အလွန်ကောင်းပါတယ်ဒါပေမဲ့သူစကားလုံးပြောခဲ့တယ်သူဝမ်တာလူးတိုက်ပွဲမှာနေမင်းကိုသူကစကားပြောတယ်အဲ့နေတဲ့မင်းရက်ရင်တဲ့မင်းလာရက်သွားရင်သူကအဲ့မှာမိုးချုပ်လို့သူကရှုံးသွားတာဘူးတင်ရက်ရင်တဲ့ငါရဲ့စီးစိမ်တပတ်တော်ပေးမယ်
။ဘာကြောင့်လဲဆိုတော့နေမင်းကိုပဲသိလိုက်တယ်ပဲ။နေမင်းကိုပိုင်သောဖျောက်တင်ရထားတာဖြစ်တယ်။အာမင်။နေမင်းဆိုရုပ်ရှင်မင်းသားမဟုတ်နော်။နေကိုပြောနော်။ကျွန်တော်ပြောတာနေ။အဲ့ဒီနေကိုသူစကားပြောတာ။စီးစိန်တော့ပေးမယ်တဲ့။နောက်ဆုံးသူမှောင်တဲ့ခါသူဆစ်ရှုံးသွားတယ်။နောက်ဆုံးတိုက်ပွဲမှာကျဒါပေမဲ့ကျမ်းစာထဲမှာနေကိုရက်အောင်ဆူတောင်းနေဖြစ်ဖြစ်ရှိတယ်။ယောရှုမတ်စာခန်းကြီး30:17အဲ့နှခန်းကိုတောက်လျှောက်ဖတ်ရင်တွေ့ရမယ်။ယောရှုဆူတောင်းတာနေနဲ့လနဲ့ရက်သွားတယ်။နေကအာရလုံချိုင်းနဲ့လကဤပါအဲ့မြို့နှမြို့မှာနေနဲ့လနဲ့ရက်သွားတာကျမ်းစာ။အဲ့တော့ဒီကနေ့ချက်တော်မမိတ်ဆွေသင်ဘဝမှာလေတရားတစ်ခါလေးစဉ်းစားရဲဟာမဖြစ်နိုင်တော့ဘူးမရနိုင်မဟုတ်ဘူးဗျနေနဲ့လအောင်တော့ရက်စီတဲ့ဖះသင်ရှိလာတဲ့ပြဿနာအားလုံးရက်စီနိုင်တယ်ဟာမင်းအမင်းသင်ဆူတောင်းဖို့ပဲလိုတယ်အဲ့ဒါလေးကျွန်တော်ကပြဿနာဖြစ်လာရင်လေကျွန်တော်မင်းကဒီမှာဝေငှတယ်ဗျတတိယဆိုတဲ့ခေါင်းစဉ်ဝေငှကျမ်းစာမှာတတိယလူတစ်ယောက်ရှိတယ်တတိယမေခွန်းရှိတယ်တတိယကောင်းငင်ရှိတယ်နားထောင်ကြရင်တော့ခွေဝဲနားထောင်ပေါ့နော်မင်းကလာတဲ့သူတွေကတော့အဲ့ဒါကြားသွားတာဖြစ်တယ်ဆလန်ဆရာတဝေးကမြဲပြောတယ်ဘေးတွေမကြောက်ဘူးတဲ့ဘာပြဿနာဖြစ်ဖြစ်မကြောက်ဘူးတဲ့ဘာကြောင့်လဲဆိုဆာလန23မှာဖတ်ကြည့်အချောင်းကူကကိုရော်ဒီအကျွန်ုပ်နဲ့အတူရှိတယ်သူအဲစကားအမြဲဝန်ခံတယ်ယုံကြည်သူတွေကအယံဆူတောင်းတဲ့ဖယားဝန်းနဲ့အယံမွေးလျော်တဲ့ပြဿနာဖြစ်ရင်တိတ်ကြောက်တယ်အဲ့ဒါဖယားကိုလေမယုံတင်ကလုပ်နေတာပဲတင့်ထဲမှာကိုရော်တင်နဲ့ရှိတယ်ဆိုတော့တင်ဝန်မခံလို့ကြောက်နေတာတောင်းဒီကနေ့တင်ဟာလေဖယားဝန်းနိုင်ကိုးကွယ်တော့သူကကြောက်เสียမလို့ပြဿနာတင့်ကိုပြန်ကြောက်အောင်မှာဖြစ်တယ်ပြဿနာတင့်ရှိလာတဲ့ပြဿနာရက်စီမယ်ဖြစ်တယ်အမေတင်ဘသူနဲ့အာယုံပြုတ်ရမလဲဖေဟာတော့ဆာလန်ဆရာတော်ရဲ့တိတ်အဲ့တိတ်ကောင်းတဲ့ဂျမ်းမကြီးကတေမင်းကြီးလွန်မိုးတော့ໃຈနေသူရှောက်သွားတော့လဲဘေးရန်နေကိုမချောက်ပါတဲ့သူဆက်ပြောတယ်အချောင်းမူကကိုရော်ဒီအချောင်းနဲ့ဟာအဲ့စကားတော်ထိတယ်ဗျသူခေါလင်းချောက်လဲချလဲမချောက်ဘယ်တိုက်ပွဲချချမချောက်သူယုံထားတာတကူကကိုရော်သူနဲ့ရှိသွေးသူနိုင်မယ်ဆိုတာယုံထားတယ်တော့ဒီကျွန်တော်တို့ကလေပြဿနာဖြစ်လာရင်တင်ဟာပြဿနာနိုင်ဖို့မစင်စားနဲ့ကိုတော်တင်နဲ့ရှိနေတယ်ဆိုတာအရင်စစင်စားမှအဲ့ပြဿနာကိုထုတ်ဖျားနိုင်စေမှာဖြစ်တယ်။အဲ့ဒါသိရေးကြီးတယ်။နောက်ဒီကနေ့တင်ဟာလေတာမန်မဟုတ်ဘူးခရစ်တော်နဲ့အတူရှိတော်သူဖြစ်တယ်။အဲ့တော့ကျမ်းစာထဲမှာဒီသဘောတရားကိုဒါဝိဒ်ကအလွန်နားလည်တယ်ဆိုတာတွေ့ရတယ်။အဲ့တော့ကျမ်းစာထဲမှာဒီတာမန်ဟာဘာကြောင့်ခေါင်းပေါ်ပြန်တင်သွားလဲဆိုတော့ဒါဝိဒ်မှာဒါနန်းတွင်ဇလံတပုတ်လို့ပြောရင်လည်းမမှားဘူး။ဒါဝိဒ်ရဲ့တားအကြီးဆုံးတယောက်ရှိတယ်ဗျ။သူ့နာမည်ဘာလို့ခေါ်လဲဆိုတော့အာမနုံလို့ခေါ်တယ်။ဒါဝိဒ်ကလည်းကျမ်းစာမှာဖတ်တဲ့ကဟေဘုံမြို့မှာဗန္ဒနဲ့နန်းထိုင်လဲဆိုတော့9နှစ်နန်းထိုင်တယ်။ယေရုရှလင်မြို့မှာ33နှစ်နန်းထိုင်တယ်။ဟေဘုံမြို့မှာ9နှစ်နန်းထိုင်တဲ့အချိန်မှာတဲ့မိန်းမ6ယောက်ရ။တချို့ကလည်းဟိုတယောက်ဟောလိုက်ရင်လေရှောလုံမိန်းမ1000ရတော့ပဲစဉ်းစားသွားတာ။ဟိုဒါဝိဒ်ဘာသာရှိပါနဲ့ပြင်မာတာပဲတွေးတော့တာမဟုတ်ဘူးနော်။ကောင်းတဲ့အရာပဲယူရ။ဒါဝိဒ်ကဝန်းနေစရာကောင်းတာဟေဘုံမြို့မှာ9နှစ်နန်းထိုင်တယ်မိန်းမ6ယောက်ရတယ်။အဲ့ဒီရတဲ့မိမတွေထဲမှာပထမဦးဆုံးမိမနာမည်အဟိနောင်လို့ခေါ်ရပဲအဲ့ဒီမျိုးသမီးနဲ့ရတဲ့သားနာမည်အာမနုံလို့ခေါ်တယ်အဟိနောင်နဲ့ရတဲ့သားကဘယ်လိုလဲအာမနုံနောက်မိမတယောက်ရတယ်ဒုတိယမိမအဘိကဲလာလို့ခေါ်တယ်ကျွန်တော်တို့အားလုံးသိတယ်နာဗလမိမနာဗလသေတော့သူသိမ့်ပိုက်လိုက်တယ်အဲ့ဒုတိယမိမတတိယရတဲ့မိမနာမည်ဘာလို့ခေါ်လဲဆိုတော့မာခာလို့ခေါ်တယ်အဲ့ဒီမာခာနဲ့ရတဲ့သားနာမည်အဘရှလုံလို့ခေါ်တယ်နောက်သမီးတယောက်ရှိတယ်အဲ့သမီးနာမည်အခုကျွန်တော်လေ့လာမယ်တာမာလို့ခေါ်တယ်အဆလိုဂျင်နာအာမနုံနဲ့တာမာသည်အာမနုံသည်ဒါဝိဒ်ပထမဆုံးမိန်းမရဲ့တာတာမာသည်ဒါဝိဒ်တတိယမိန်းမရဲ့သမီးအဲ့တော့အမျိုးဆက်မယ်ဆိုအဖေတူအာတော်တယ်ယေရှုတင်တယ်နော်အမျိုးဆက်တာတော့အရင်ကွက်တီပဲနော်အဖေကတူတယ်အမေကကွဲနေတာပထမမိန်းမနဲ့ရတဲ့တာကိုတာကတတိယမိန်းမနဲ့ရတဲ့သမီးတာမာကိုအရင်ချစ်တယ်ဘလောက်တော်ကျမ်းစာပြောလဲဆိုတော့ချစ်လွန်းလို့တဲ့နာပြီးနေတယ်အမလေးချစ်လွန်းလို့အဖျားအောင်တတ်တယ်တဲ့အာအခုခေတ်ဆိုရင်တော့လူငယ်တွေပြောရင်ရီတာပေါ်လို့ထပ်ပြောမှာနော်အာအခုကတော့ Facebook ရာရပါလေမင်းသွားလဲနောက်တစ်ယောက်ရှိပါလေမင်းအဲ့လိုလာတာဗျာဒီခေတ်ကကျမ်းစာမှာတော့ရာကုတ်ကတဲ့ရခေလာကိုချစ်လွန်းလို့14နှစ်တောင်ကြုံခံရတာဗျာဒီမှာလဲတဲ့အာမနုံဟာတဲ့တာမာကိုချစ်လွန်းလို့နာပြီးနေတယ်ကျမ်းစာဘလို့ရေးထားလဲတနေ့တခြားပိန်ချုံးလာတယ်ပိန်အောင်ပိန်လာတာဟုတ်ဒီမှာပိန်တဲ့သူပြောတော့မို့နော်ဒါကတော့တကယ် slim ဖြစ်တာပေါ့နော်ဒါကတော့ model နော်အဲ့တော့ကြော်ပြောပါရဲဟိုပိန်တော့ model ကဲပေါ့လို့ဝါတော့လဲတိုင်ကြီးကဲပေါ့နော်ဟိုဘာပြောပြောပေါ့နော်အဲ့တော့ကျွန်တော်စန်းစာထဲမှာအာမနုံဟာချစ်လွန်းလို့တဲ့နာလဲနာနာလဲဆိုတာဖျားလဲဖျားတယ်တဲ့ပိန်ပြီးနေတယ်အဲ့လိုနာပြီးဖျားနေတဲ့အချိန်မှာသူ့ရှိလူတယောက်ရောက်လာတယ်အဲ့ဒါဘာလို့လဲဆိုတော့ဒါဝိဒ်အကိုရှိမာရဲ့သားသူ့နာမည်ဘာလို့ခေါ်ယောနဒက်လို့ခေါ်ဒါဝိဒ်သားကအာမနုံကျော်ရှိမှပေါ်ပိုက်မှာပြထားတယ်ဒါဝိဒ်အကိုရှိမှသားကဘာလို့လဲယောနဒက်
အဲ့တော့မျိုးဆက်ကြည့်မယ်ဒါဝိသားနဲ့ဒါဝိအကိုသားဆိုတော့ဒီလူငယ်နှစ်ယောက်ကဘာတော်လဲညီကိုတော်ဝင်ဟာတော်လိုက်တာမျိုးဆက်တာထတ်တော်ပြန် first cousin နေသူတို့အဲ့တော့ယောနသန်ကလာပြီးအာမနုံမင်းနေမင်းဘာဖြစ်လို့ပိန်ချုံတာလဲဘာဖြစ်လို့အစားတောက်ပြတ်လဲအဲ့တော့သူကလည်းရိုးရိုးလေးပြောတယ်ဟိုသူကတတိတော်ရှိတယ်ဗျအာမနုံက तू ဘာပြောလဲဆိုတော့ငါကွာတဲ့တာမာကိုရမ်းချစ်တယ်ဒါကြောင့်လေတာမာကိုသိလို့ခြင်းတယ်တာမာကိုမရလို့တဲ့စားလို့မဝင်အိတ်လို့မပြောဖြစ်တယ်အဲ့တော့ယောနတက်ကအချံပေးမင်းကဒါများလွယ်ပါတယ်မင်းဘီးရင်သားပဲတော့အချံဆိုတာအရေးကြီးတယ်နော်အချံကောင်းဖို့ရှိတယ်နော်အချံလွဲသွားနိုင်တယ်သွားတာပဲနော်ကျန်းစာမှာအချံလွဲလို့ဒုက္ခရောက်တာတွေအများကြီးရှိရယ်နော်ကျန်းစာမှာဖတ်ကြည့်ဗျယူဒရှက်ကယုတ်ကလေလွဲတဲ့အချံကိုသွားနာထောင်လိုက်တာယေဘရိတွေတိုင်ပင်စီဝေးနေတဲ့အချိန်သူသွားထိုင်လိုက်တာလွဲမတဲ့အချံသူခေါင်းထဲဝင်ပြီးယေရှုကိုပါရောင်းစားပလိုက်တယ်သူကအဲကြောက်ရရကောင်းတယ်အခုဒီမှာလဲအချံလွဲပြေးလိုက်တယ်ယောနတက်ကအာမလုံးဘာပြောလဲဆိုတော့မင်းဖြားတဲ့ပုံစံဆောင်တဲ့ပြီးမင်းဖေကိုလာချိခိုင်းမင်းဖေလိုက်မင်းကပြောကျွန်တော်ဖြားတယ်ကျွန်တော်ညမတာမာဖုတ်တဲ့မုတ်ပဲစားကျင်တယ်ဒါကြောင့်ကျွန်တော်ညမကိုမုတ်ဖုတ်ဖို့လွတ်ပေးပါလို့မင်းဖေတောင်းဆိုမင်းဖေကမင်းကိုသိချစ်တာပဲစံဆောင်မလို့ရေးထားလဲဆိုတော့အာမနုံဟာအလွန်ချောတယ်ဒါဝိသားအာမနုံသိချောတယ်ဒါဝိမှာအလွန်ချောတဲ့သား၄ယောက်ရှိရဗျနံပါတ်၁တယောက်ကဘာလို့လဲဆိုတော့အာမနုံသိချောတယ်နောက်တစ်ယောက်ကဘာလို့လဲဆိုတော့အဘာရှလုံအလွန်ချောတယ်ဗျချောတာရဲ့ဆက်ချောတာဘယ်တော့တောင်ချောနိုင်ဆိုတော့ဣသရေလတိုင်းပြည်မှာအဘရှလုံလမ်းဖြတ်လျှောက်ရင်းနဲ့မင်းကလေးတွေကတို့ခေါင်းထဲတောင်ကြည့်ရတယ်ပြီးဥထိတ်ကနေခြိပြားထီးတဲ့ဝဲဘာတခုမှအနာစာပေါ့နော်အဲ့လိုပြောလို့ဝဲဂျွတ်ပါညာဘာမှမရှိဘူးတချို့ကလေဟိုလူတွေ့ရင်ကုတ်ပြီးစကားပြောတယ်ဟာနေကောင်းလားဟာပလက်ကင်ဆွဲတယ်တချို့ကပြောတယ်အဲ့ဒီဘာအဘရှလုံကတကူလုံးမှာတဲ့ဘာတခုမှမရှိအောင်ဆင်းလုံးချောအောင်လားပင်းနဲ့တိုင်းပြီမှာတဲ့မိန်းကလေးတွေနှုတ်ဆက်ရင်ဘလို့နှုတ်ဆက်ဖတ်ပြီးနားပြီးနှုတ်ဆက်တယ်အဲ့တော့ဘရင်သားတစ်ခါဖတ်ရလဲမနေဘူးဆိုတချို့မိန်းကလေးတွေကအဲ့ရှေ့ကပဲဖြတ်လျှောက်တာတဲ့အဲ့လောက်အနေထားရှိတယ်တိတ်ချောတယ်နောက်တယောက်သားတယောက်ကအဒေါနီယာလို့ခေါ်တယ်အဒေါနီယာလည်းအလွန်ချောတာကျန်းစာမှာတိတ်ချောဒါပေမဲ့ဝမ်းနေစရာကောင်းတာအဲ့အဘာရှလုံနဲ့အဒေါနီယာဒါဝိတ်ကိုပုံကန်ခဲ့တယ်နောက်သားတယောက်အလွန်ချောတဲ့သားတယောက်ရှိတယ်သူ့နာမည်ဒန်ယီလာလို့ခေါ်တယ်ဒန်ယီလာဆိုချင်းသိတွင်းနဲ့ကြားတဲ့ဒန်ယီလာမဟုတ်ဘူးနော်ဒါဝိတ်သားဒန်ယီလာသူလည်းတိတ်ချောတယ်အခုဒီအာမနုံနဲ့အရန်ချောတယ်တာကြီးဒါဝိသိချစ်တာအာမနုံအဲ့တော့ဒီအာမနုံသိချစ်တဲ့ကြောင့်ယောနတက်ကအချံပေးတယ်မင်းဖေကိုခေါ်အဲ့လိုပြောဆိုအာမနုံဟာယောနတက်သူညီပြောတဲ့အတိုင်းပဲသူဖြားချက်ဟန်ဆောင်တယ်အဖေကိုခေါ်တယ်အဖေလာတဲ့အခါသူပြောတယ်ကျွန်တော်ညီမတာမာဖုတ်တဲ့မုတ်ပဲစားကြတယ်အဲ့တော့အဖေကတော့မသိရှာဘူးမသိရှာတော့ချက်ချင်းပဲကဲတာမာနင့်ကိုသွားပြီးမုတ်ဖုတ်ကျွေးအဲ့ချိန်မှာမုတ်လာဖုတ်တယ်အဲ့စားကန်နီးလဲကြောင့်အာမနုံကပြောတယ်တာမာနေကျော်မတွေငါကျော်နေအားလုံးအပြင်ထွက်မယ်မှုတ်စားတာပဲဗာပြင်ထွက်ခိုင်းစရာအကြောင်းညမဟုတ်ဘူးအပြင်ထွက်ခိုင်းပြီးမင်းခွန်ကြွေးတယ်မဟုတ်ပဲငါစားမယ်အဲ့ချိန်မှာတာမာတော့မသိရှောက်သူကျော်နေအားလုံးပြင်ထွက်ခိုင်းနေအဲ့ချိန်မှာပဲတာမာခွန်ကြွေးမယ်လှုပ်တဲ့ခါမှာအာမနုံကတာမာကိုအတင်းသိမ့်ပိုက်သိမ့်ပိုက်ပြီးပြောတယ်ငါနှမငါနဲ့အိပ်ပါအဲ့တာမာပြောတယ်ဟာဣသရေလလူမျိုးမှာတလောက်စိုးညစ်တဲ့အရာမလုပ်ပါနဲ့အကိုလိုချင်ရင်နဲ့အဖေရှိမှတောင်းပါတယ်ကျွန်မယူမယ်ဘောအရင်ခက်ကသူတို့အဲ့လောက်နေထားယူလို့ရတဲ့နေထားတည်းရှိတောင်းပါလေကျွန်မယူပါမယ်မရောက်အာမနုံမင်းငါချစ်တယ်ဆိုနိုင်ထက်သွေးဆောင်တဲ့အခါနောက်ဆုံးအာမနုံကတာမာကိုဖျက်ဆီးလိုက်ဖျက်ဆီးပြီးတော့ဘာလုပ်တယ်မလဲအာမနုံကချက်ချင်းစမ်းစာမှာမင်းငါမမြင်ဘူးအခုထွက်တယ်ဟာဒါကြောင့်လူငယ်တွေစကားအခုခေတ်လူငယ်တွေရဲ့စကားတချို့ကလေတော်မှန်နေပြီအခုတမျိုးတော်ကြတမျိုးဆိုတာအဲ့ဒါပဲအဲ့ဒါအာမနုံပဲခုနောက်ပဲချစ်ပါလေချစ်ပါလေပိန်ချုံးပြီးနာပြီးသေတော်သေတော်မယ်အခု तू လိုချင်တာရပြီတဲ့အခါ तू ဘာပြောလဲမင်းထွက်တာမမထွက်တဲ့ခါသူဘာလုပ်လဲဆိုတော့အာမနုံကသူ့ကျွံတယောက်ကိုခေါ်တယ်အဲ့ဒီမိမောင်းမောင်းထုတ်တဲ့တကားကိုချက်ထိုးထားသူ့ကျွံတယောက်ကဝင်လာပြီးတော့မောင်းထုတ်ပြီးတကားချက်ထိုးတယ်အဲ့ချိန်မှာခုနကကျွန်တော်ဖတ်လိုက်တဲ့စံစာပဲအဲ့ချိန်မှာတာမဟာအလွန်ခြေခွဲပြီးခေါင်းပေါ်မှာပြတင်ပြီးလက်နှစ်ဖက်ကိုလည်းခေါင်းပေါ်မှာတင်ပြီးငိုချွေးပြီးထွက်သွားတယ်အခုခင်ရဆိုရင်တော့လေအရှက်တကွဲကျိုးနေဖြစ်တာပဲလူအနေနဲ့ဆိုရင်တော့ shock ဖြစ်ပြီးဟိုအခမတင်တချို့တွေဆိုရင်သူ့ကိုယ်သူအဆုံးစီရင်သွားနိုင်တယ်စိတ်ကြသွားနိုင်တယ်ဘာကြောင့်လဲဆိုဘယင့်သမီးဖြက်စီးတာလဲဘယင့်သားအပြန်ဖြက်စီးလိုက်ဘာကြောင့်ဒါတွေဖြစ်လာလဲဆိုကျမ်းစာမှာအခုကျွန်တော်ဖတ်သွားတယ်ဓမ္မရာဇဝင်ဒုတိယဆောင်ခန်းကြီး73နော်ဓမ္မရာဇဝင်ဒုတိယဆောင်ခန်းကြီး71မှာဒါဝိဒ်ကဘာသရှေဘောက်ကိုသွားပြမာထားတယ်စနစ်မှာပရောဖက်နာသန်လာဆုံးမခြင်းခံတယ်73မှာသားသမီးတွေမှာပြဿနာထပ်တက်တော့တာပဲတောင်းလေဒါဝိဒ်ဟာ तू တစ်ချက်ဆလွဲတာနဲ့ဒေါင်းလျှောက်မိဖို့ကြွတ်လျှောက်ပြဿနာလိုက်တာဒီကနေ့သင်ရလေဖျားနဲ့မှန်ရင်တောက်လျှောက်ကောင်းကြီးရမယ်ဖျားနဲ့လွဲတာနဲ့တောက်လျှောက်အနေရှိတယ်အရတာမဟာအလွန်ချေခွဲတာပဲစိတ်ချယောဂာနဲ့တည်တော်တည်သွားနိုင်တယ်သူ
အဲ့တော့ယောဂဆိုလို့တို့လောက Facebook မှာเนาะဒါကြောင့်ပြောရမှာเนาะ Facebook ရဲ့အရာလေးပြောပြခြင်းနဲ့အခုလည်း Facebook ခေတ်ဆိုနည်းနည်းလေးဟို Facebook နဲ့ပတ်သက်ပြီးသိအောင်အခုအရန်ထူးဆန်းနေဗျာသတင်းလေးတခုတချို့တော့ကြားပြီးလားတော့မသိဘူး Facebook မှာเนาะကျွန်တော်ပြောတဲ့စကားတော့မဟုတ် Facebook ရဲ့စကားဖြစ်တယ်လီလေရာရှူရည်နဲ့ကန်ဆယ်ယောဂပျောက်တယ်ဟာထူးဆန်းနေဗျာအခုမှမကြားဘူးတော့တယ်ဟာအရင်တော့ကျွန်တော်တို့ကြားဘူးတာလေကောင်းလေသန်းရှူရည်ကျမရည်နဲ့ညီညွတ်တယ်ဟာမဟုတ်ဘူးဗျာအခုလီလေရာရှူရည်နဲ့ကန်ဆယ်ပျောက်တယ်တဲ့ကျွန်တော်လေ့လာတော့ငါးမျိုးပျောက်တယ်မဲကန်ဆယ်ပြောက်တယ်တဲ့စီချိုပြောက်တယ်သွေးတို့ပြောက်တယ်တချို့မှတ်ထားလို့ရတယ်နော်အမေပြီးသွားရင်နဲ့နှလုံးသွေးကြောကျင်းတာလည်းပြောက်သေးတယ်တဲ့နောက်ယောဂတစ်မျိုးပါတယ်ဗျငါးမျိုးပြောက်တာအမေတချို့ကလာမယ်ဆရာဟိုရှူတယ်ဆိုတာတဲ့ကိုနဲ့ဆိုင်နဲ့ရလာသူ့မယ်မဟုတ်သူများရလဲရှူလို့ရတယ်တဲ့တော့အမေသူများလေးရတယ်အမေအဲ့တော့ဟိုတချို့ဒါတော့ဟိုဥစ္စာပါ Facebook ပါဒါတော့နှုတ်ခွက်တော်မဟုတ်ပါဘူးနော်ဒါစိတ်ဝင်စားရင်တော့လေကိုယ့်ကိုယ်တိတ်တိတ်ပုံးပေါ့နည်းနည်းလေးနော်အရင်တော့ဟိုအချိန်လေးကိုလည်းတချို့ကနှမောနှမောလိုက်တာနော်အများကြီးလွန်သွားပြီ။ဘာပြောဒီနေ့တော့အချိန်ရှိသေးတယ်။အိမ်ပြန်ကိုယ့်ကိုချိတ်ပြီးတယောက်ထဲသာဒီကိစ္စကိုအကောင့်ထဲပေါ်လေးရတယ်။တော့ကင်ဆယ်ပြောက်တယ်။ဟာထူးဆန်းတယ်ဗျာ။ဟာစိတ်ပညာလည်းနော်။ဟိုဒါ Facebook ကပြောတဲ့အရာနော်။အဲ့တော့တချို့ကလည်းစဉ်းစားဒါကြောင့်အနောက်နိုင်ငံမှာလေ။လီလေရင်တို့ဒါကြောင့်အများနဲ့ပါပြောလေ။ God bless you တဲ့။ Thank you တဲ့။ကျော်အချာတိုင်းမှာလူတွေကြားထဲမှာလီလေကြီးဝိုင်းခေါက်လာဝိုင်းထုထောင်းလာသူ့အကြီးကြီးအဲမှာဟာသူပြောင်းပြန်နော်သူများနိုင်ငံမှာလေကျင်တက်ရင်တိတ်ဆိတ်ဆိုးတယ်နော်ဟာကျွန်တော်နိုင်ငံမှာလေကျင်တက်ရင်ခက်တီတီပဲအမေဟာပြောင်းပြန်ဒါကြောင့်တို့ကဂျိုတင်နေလားမသိဘူးဒါကြောင့်တို့ကအသက်ရှင်နေလားမသိဘူးဗျာတော့သူလီလေရင်ပြောတယ်လေ God bless you thank you အမေလို့ပြောတာအဲ့တော့ဘာပဲပြောအရင်တော့အခြေရင်နှမျောခင်ကိုယ့်ကိုဘသူကိုမှမပေးခြင်းလဲတယောက်သေးချိန်ပြီးတော့စီစဉ်ဖို့နော်ဒါကိုယ့်ကိုအလုံးခန်းထဲမှာကိုယ့်ကိုနော်ဒါတယောက်တည်းစီစဉ်လို့ရတယ်ဒါတော့ဟိုကျမရင်းနဲ့ပတ်သက်ပြီးပြောတာပါအဲ့တော့ကျမ်းစာထဲမှာတာမာဟာခြေခွဲတယ်ဝန်းနေတယ်ခေါင်းပေါ်ပြတင်ပြီးသွားတော့သူအဲ့ခန္ဓာကထွက်တဲ့အခါလမ်းမှာဘယ်သူနဲ့သွားတွေ့လဲဆိုတော့သူအကူအရင်အဘရှလုံနဲ့တွေ့အဘရှလုံကမေးတယ်မင်းဘာဖြစ်လာလဲသူညမကိုချိန်တာနဲ့သူသိပြီသူ့ကိုအကြီးဆုံးအာမနုံရဲ့အချင်းဇေယျကိုလည်းသွားသိပြီးသားအဲ့တော့အဘရှလုံကဘာပြောလဲဆိုတော့သူညမတာမာကိုပြောတယ်မင်းတိတ်ဆိတ်စွာနေဒီကိစ္စငါရှင်းပေးမယ်ရှားသွားပြီဗျအမနောအဘရှလွန်ဘလောက်တောင်တေးထားလဲဆိုတော့နှစ်နှစ်ကြာတဲ့ခါတဲ့ရှင်ဘီယံဒါဝိဒ်သူ့အဖေကိုတက်ပြောတယ်အဖေကျွန်တော်တို့ဘာလာဟာဇော်ဆိုတဲ့ယွာမှာကျွန်တော်သိုးမွေ့ညက်ပွဲသွားလို့မယ်အဖေကတော့မသိချောက်ကောင်းပြီသွားတယ်အမဟုတ်တဲ့အဖေပါလိုက်ခဲ့အာငါမလိုက်နိုင်ဘူးမင်းညီကိုတွေထည့်ပေးမယ်ဟာထည့်ပေးပါအကိုအာမနောထည့်ပေးပါတဲ့တော်တတ်ဖို့စီစဉ်တာနောက်ဆုံးချုပ်ပြီးပြောရရင်တော့သူ့ညီကိုတွေအားလုံးခေါ်ပြီးဘာလာဟာဇော်ဆိုတဲ့ယွာမှာသူ့သိုးမွေ့ညက်ပွဲသွားလို့တယ်လို့တဲ့ချိန်မှာအဘရှလွန်ကကျွန်လေးကိုမှားထားတယ်ဘာကြောင့်သူနမကိုဖြတ်စည်းထားတယ်အာမနုံကငါအချက်ပြတာနဲ့မင်းတို့အားလို့အာမနုံကိုဝိုင်းခုတ်ကြံတဲ့ကိစ္စငါရှင်းမယ်အဲ့တော့အာမနုံစပြည့်မူအောင်သူတို့တိုက်ပြတယ်နောက်ဆုံးမှအချက်ပြတာနဲ့အာမနုံအဘရှလုံချွန်နေကအားလုံးဝိုင်းခုတ်တဲ့အခါအာမနုံသိတယ်သိတော့တခြားသားတွေပေါ့ဒါဝိရဲ့သားတွေကကြောက်လန့်ပြီးတော့နန်းတော်ကိုပြန်ပြေးတယ်ပြန်ပြေးတော့ဒါဝိရဲ့စိတ်ဆိုးတယ်အဘရှလုံကညီကိုတွေခေါ်သွားပြီးဘာလို့အာမနုံကိုတတ်တာလဲအဲ့ချိန်မှာခုနအကြံပေးယောနဒတ်ကရောက်လာတယ်ဒီကိုယ်တွေဘာကြောင့်တက်တယ်လဲဆိုတော့အဲ့ကြမှာရှင်းပြတယ်လွန်ခဲ့တဲ့နှစ်ကတာမာကိုဖြတ်စည်းထားတဲ့ကြောင့်အခုဘာလုပ်တာလဲရှင်းပြတာနောက်ဆုံးမှဒါဝိဒ်တိတ်ချေခွဲတယ်သူတိတ်ချစ်တဲ့သားကြီးအာမနုံတည်သွားပြီအဲ့သားကိုဘယ်သူကတတ်တာလဲတတိယသားအဘရှလုံကတတ်တယ်အဘရှလုံတိတ်စိတ်ဆိုပြီးမြင့်မြတ်လာငါမနေမမြင်ချင်ဘူးဆိုတော့ကျန်းစာထဲမှာအဘရှလုံကအဖေစိတ်မပြေမချင်းပြန်မလာပဲဂေရှုရဆိုတဲ့မြို့မှာသုံးနေနေတယ်အဲ့တော့နဲ့နေပြီးတော့အဖေကိုပုံကံမှုသူစပြီး plan ချတော့တာ။တောင်ကျဆောင်ကနောက်ပိုင်းဆက်ဖတ်ကြည့်ဦးဒါဓမ္မရောင်စဉ်ဒုတိယဆောင်73နော်။ဓမ္မရောင်စဉ်ဒုတိယဆောင်74လေးရောက်တော့အဘရှလုံကသူ့ဖေရှိပြန်လာ။75လေးရောက်တော့အဖေကိုစပုံကံတာ။အဲ့ဒါတွေအားလုံးရဲ့နောက်ဆက်တွဲကဒါဝိဓမ္မရောင်စဉ်ဒုတိယဆောင်ခန်းကြီး71မှာဘယ်သူနဲ့သွားပြက်မားလဲ။ဘာသရှိပါနဲ့ပြက်မား။ဒါကြောင့်ဒီအဘရှလုံဟာသူ့ဖေဒါဝိကိုပုံကံတဲ့ကိစ္စကိုဇလန်းဖြစ်ပြောရင်ဟာဒါတကယ်ဇလန်းတဘူးရ။အလုံးကောင်းတဲ့ဟိုကိုရီးယားကားထထောင်ကောင်းတဲ့ဇလန်းရှိတယ်တဲမှာအဖေနဲ့သားနဲ့အုံနောက်ကစားတာနောက်ဆုံးမှအဖေဘက်မှာဖျားပါတော့ဘသူဘက်မှာပဲဖျားဆီရင်ပေးလေအဖေဘက်ကပဲတရားသဖြင့်ဆီရင်ပေးတယ်ဒါကြောင့်တာမာသည်ခေါင်းပေါ်ပြတင်ပြီးဝမ်းနဲ့ရှက်ကြောက်ပြီးဒါဝိရဲ့တမီတိတ်ချစ်စရာကောင်းအလွန်လှတာနော်တာမာအလွန်လှတဲ့တမီနောက်ဆုံးမှပါပဲဝမ်းနဲ့ဆိုတာဖြတ်စည်းခြင်းခံရတောင်းတကနေ့ချစ်တော်မမိတ်ဆွေများအပိလို့လေတင်တခါလေးလှုပ်လိုက်တဲ့အဖြစ်ကဘာရည်လို့မဟုတ်ဘူးဒါပေမဲ့တင်သားစဉ်မြေးဆက်ဒုက္ခရှိနိုင်တယ်ဒါကြောင့်တရားလေးအပြစ်လှုပ်တာထက်အပြစ်ကိုလွတ်တဲ့အရှင်နဲ့မိသားရဖွဲ့ဖို့လိုတယ်ဒါကြောင့်လေကျွန်တော်တို့အပြစ်နဲ့မိသားရဖွဲ့တာ
ဒါမိကအပြစ်နဲ့သွားမိသားရဖွဲ့လိုက်တဲ့ခါအဲ့နောက်ဆက်တွဲတွေအများကြီးပါလာဒီမှာဒီကနေ့သေးအပြစ်နဲ့မိသားရဖွဲ့တာထက်ဒူးစရိုက်နဲ့မိသားရဖွဲ့တာထက်ဖယားနဲ့မိသားရဖွဲ့တင်းနောက်ဆက်တွဲဘာတွေပါလာမလဲကောင်းကြီးပါလာမှာဖြစ်တယ်ဒါကြောင့်တာမာသည်ခေါင်းပေါ်မှာပြာတင်တဲ့ဝန်းနဲ့ရှက်ချောက်ဖွယ်ရအရာနဲ့ကျန်းစာတအုပ်လုံးမှာအလွန်ဝန်းနေစရာဇလန်းတပုတ်ကိုသူ့အာဖြင့်တွေ့ရတယ်ဆိုတာတွေ့ရတယ်ဒါကြောင့်ဒီနေ့ခေါင်းပေါ်ပြာတင်ခြင်းသည်ဝန်းနဲ့ရှက်ချောက်ခြင်းဆိုတာတွေ့ရတယ်နံပါတ်9နံပါတ်9ကတော့ဥကောင်းပေါ်တို့မြေမှုန့်တင်ခြင်းကောင်းပေါ်မြေမှုန့်တင်တယ်ဆိုတဲ့အဓိပ္ပာယ်ကဘာလဲဆိုတော့ဝန်းနေခြင်းလို့အဓိပ္ပာယ်ဝန်းနေခြင်းကျမ်းစာထဲမှာကောင်းပေါ်မြေမှုန့်တင်တယ်ဖြစ်ဖြစ်ရှိတယ်အဲ့ဒါယေဘရဟိအေလိတိရခန်းကြီးလေး12ရဲ့အခန်းငယ်1ငယ်12ငယ်22ထိဖတ်ရင်တွေ့ရတိရခန်းကြီးလေးငယ်12ရဲ့ပရောခန်းငယ်1ကနေ22ထိတောက်လျှောက်ဖတ်ရင်ဖြစ်ဖြစ်တွေ့ရမယ်အေလိဆိုတဲ့နာမည်အဓိပ္ပာယ်ဘာလဲဆိုတော့ဖယားသခင်သည်မြင့်မြတ်သည်လို့အဓိပ္ပာယ်ရအေလိဒါကြောင့်တချို့သားသမီးတွေမွေးလာတဲ့အခါအေလိဆိုတဲ့နာမည်ပေးလို့ရတယ်အဓိပ္ပာယ်ပါတယ်လေဖယားသခင်သည်မြင့်မြတ်သည်တဲ့နောက်တစ်ခုကဖယားသခင်သည်အကျွန်ုပ်၏ဖယားသခင်လို့အဓိပ္ပာယ်ရအဲ့ဒါအေလိရဲ့အဓိပ္ပာယ်အဲ့တော့ယေဘရဟိအေလိဟာသူ့မှာသားနှစ်ယောက်ရှိတယ်ဟောဖနိနဲ့ဖိနဟတ်လို့ခေါ်တယ်တနေ့သောအခါလူရင်းပြောရရင်တော့ဣသရေလလူမျိုးတွေနဲ့ဖိလိတိလူမျိုးတွေစစ်တိုက်အဲ့ဟောဖနိနဲ့ဖိနဟတ်ကလည်းစစ်တိုက်တဲ့နေရာမှာပါတယ်သွားတိုက်တဲ့ကပထမဆုံးချိန်သွားတိုက်တဲ့ကတဲ့ဖိလိတိလူမျိုးတွေကတိုက်လိုက်လို့တဲ့လူ4000ဆစ်ရှုံးသွားတယ်ဣသရေလလူမျိုးတွေအဲ့ဒီအချိန်မှာဣသရေလလူမျိုးတွေကဆင်ကျင်တယ်တို့ဘာကြောင့်ဆစ်ရှုံးလဲဆိုတော့တို့အဖြေတစ်ခုသွားထွက်တယ်အဲ့ဒါဘာလဲဆိုတော့ဗြိဉ္ဉ်သစ်တာမပါလို့အရင်တော့ဆိုရင်တို့ကစစ်တိုက်ရင်ဘာပါလဲဆိုတော့ဗြိဉ္ဉ်သစ်တာပါဆိုပါလို့စစ်တိုက်သွားပြီဟဲ့ဆိုရေဘရိတွေကဗြိဉ္ဉ်သစ်တာကိုထမ်းပြီးသွားဥပမာရန်သူဒီဘက်မှာဣသရေလလူမျိုးစစ်တိုက်တော့မယ်ဟဲ့ဆိုဗြိဉ္ဉ်သစ်တာထမ်းထားโอเคเฉิงตันสิดไตบีเฮ้ဆိုအဲ့ bring in တစ်တာကိုအဲ့စစ်ပွဲတောင်မှာရှိတဲ့အနေနဲ့တို့ကဘာလို့လဲအဲ့ဂျေဘရိုင်းလေးယောက်ကအဘေးမှာခဏထွက်ပြီးမတည့်ရနေရစစ်ပွဲအစအဆုံး bring in တစ်တာကိုထမ်းထားအဲ့တော့အဲ့ပွဲထဲမှာဘာလို့ရှိနေလဲဖယားသခင်ရှင်အဲ့တော့ bring in တစ်တာရှင် bring in တစ်တာထဲမှာဖယားကကိန်းအောင်တဲ့ကြောင့်ဣသရေလလူမျိုးနိုင်စေတယ်တော့ဒါတို့ရဲ့ခံချက်အခုကျတော့ bring in တစ်တာကြီးကျတော့အိမ်ကနေတစ်တာကြီးထမ်းသွားကြလို့လားမလို့ဘူးခရစ်တော်ကအီမာနွေလသင်နဲ့ရှိတယ်ဖယားဖြစ်သူပါသွားရင်တရားနိုင်ပြီးသားပဲအရင်တော့တစ်တားကြီးထမ်းပြီးတော့စစ်ပွဲမှာခြကန်နီးဆိုပြီးပါပဲတစ်တားထမ်းပြီးဆုတောင်းရပြီးတာနဲ့အဲ့ဘရင်ဂျင်တစ်တားကိုတို့ဒီဘက်ဘေးမှာမတည့်ရနေရဟိုမှာခြကြတယ်ခြကြတယ်နိုင်သွားပြီဆိုအဲ့တစ်တားထမ်းပြီးဥဆောင်ပြီးပြန်လာတို့ပထမချင်းသွားတိုက်တဲ့အခါရှုံးတာလူ4000ဘာကြောင့်ရှုံးလဲဆိုဘရင်ဂျင်တစ်တားမပါသွားလို့လို့တို့ကခံယူကဲကောင်းပြီဆိုချီလုံးမျိုးမှာရှိတဲ့ဘရင်ဂျင်တစ်တားသွားယူသွားယူတာဘရင်ဂျင်တစ်တားကတော့ဖခင်ရဲ့ချင်းဝတ်တဲ့တစ်တားလည်းဖြစ်တယ်ဖခင်ကအဲ့ထဲမှာချင်းဝတ်တယ်လို့ပေါ်ပြပြီးဘရင်ဂျင်တစ်တာပိုင်နိုင်ရင်းခွင့်လည်းတကယ်ပေးတယ်အခုကတော့နှုတ်ဘတ်တော်ထဲမှာဘုရားရှိတယ်နော်အသက်ရှင်တဲ့နှုတ်ဘတ်တော်အဲ့တော့သူတို့ဘာလုပ်တယ်လဲဆိုတော့အဲ့ဘရင်ဂျင်တစ်တာတွားယူမယ်ဆိုတွားယူတဲ့ခါမှာတဲ့ချမ်းစာမှာဘာရေးထားလဲဆိုဟောဖနိနဲ့ဖိနဟတ်ကထမ်းလာတယ်ဘရင်ဂျင်တစ်တာမှာတော့ဘုရားကိန်းအောင်တယ်ကိန်းဝတ်တယ်ဒါပေမဲ့ထမ်းလာတဲ့လူနှစ်ယောက်ရဲ့လက်မှာဒူးစရိုက်ပါအင်းချက်တော်မမေးဆွေတင်းလက်ကလေနှုတ်ဘတ်တော်များများကိုင်းတဲ့လက်ဖြစ်ရမယ်နော်တင်လက်ကလေသူတို့ဘောက်ကိုကြီးတော်လက်ဖြစ်တင်လက်ကဆုတောင်းတဲ့လက်ဖြစ်တကယ်လေတင်လက်ကဒူးစရိုက်ကင်တိုင်းအဲ့ဒူးစရိုက်ကင်တဲ့လက်မှာဘုရားကောင်းကြီးမကင်စေတော့ဘာဟောပနီနဲ့ဖိနာဒူးစရိုက်ဘယ်လောက်တောင်လောက်ထားလဲမသိဘရင်ဂျင်တစ်တာသူတို့ထမ်းလာပြီးဆက်လာတိုက်ပေါ်တဲ့ထမ်းလာကမှအဲ့ဘရင်ဂျင်တစ်တာလေအဲ့ရန်သူလက်ထဲပါအဲ့ဒီဟောပနီနဲ့ဖိနာနှစ်ညောင်လုံးသေးပြီးဒုတိယချိန်သွားတိုက်တာလူ3000ကျော်သေသွားတယ်ပထမချိန်ဘယ်လောက်သေလဲ4000ဒုတိယချိန်က3000ကျော်ဒါကြောင့်ကျမ်းစာပြောရပြရှစ်ဖြစ်ဟန်ထက်နောက်ဖြစ်ဟန်သာ၍ဆိုးတယ်။ဘာကြောင့်လဲ။အထဲမှာဒူးစရိုက်ပါနေလို့။တင်ဟာရှစ်ဖြစ်ဟန်ထက်နောက်ဖြစ်ဟန်ကောင်းခြင်းတင်နှလုံးသားထဲမှာခရစ်တော်ပါရင်ပိုကောင်းလာမှာဖြစ်တယ်။တင်ဟာအရင်တော့လည်းဆုံးရှုံးမှုတယ်။အခုလည်းဆုံးရှုံးနေတယ်။နောင်လည်းဆုံးရှုံးအောင်မဲ့ဆိုတော့တင်အထဲမှာအသက်ရှင်နေဘုရားမရှိလို့ပဲ။တင်ထဲမှာဒူးစရိုက်တွေကကင်းအောင်နေတယ်။တင်ဟာကောင်းစားခြင်းကျွယ်ဝခြင်းတင်ထဲမှာဘာလို့ရှိရမလဲ။အဲ့တော့ကျမ်းစာထဲမှာဟောပနိနဲ့ဖိနဟတ်ကလည်းအဲ့ဒီသစ္စာကိုထမ်းပြီးပေါ်တိုက်ရဲ့ကပါလေသူတို့နှစ်ယောက်လည်းအသက်ခံရတယ်အဲ့ဘရင်ဂျင်သစ္စာနဲ့ဖိနိတိစစ်တပ်ထဲပါသွားတယ်ပါသွားတဲ့အခါမှာကျမ်းစာကဘာရေးထားလဲဆိုတော့အဲ့တင်းကိုလေလူတစ်ယောက်ကလာပြောတယ်အဲ့လူနာမည်ဗီယမိတ်ကိုပြောတယ်အဲ့ဒီလူကဘာပြောသူလားပြောလဲဆိုတော့ကျမ်းစာထဲမှာအိန္ဒိယအဲ့ချိန်မှာတဲ့သူရှီလောမျိုးမှာရှိတဲ့မိမတော်ရဲ့အရှိမသူခုံနဲ့ခံနေတယ်အဲ့တော့ဗီယမိတ်လူမျိုးတစ်ယောက်ကယေရှုကနေဘီအမေလိုမျိုးတယောက်ကရပ်ပါပြီသူကဘာပြောလဲဆိုတော့ခေါင်းပေါ်မှာမြေမုတ်တယ်အခုကျွန်တော်မြေမုတ်တယ်တဲ့ကိစ္စပြောနေတာအဲ့ခေါင်းပေါ်မြေမုတ်တယ်ပြီးတော့အိလိယမင်းတယ်ဘယ်လိုလဲစစ်ပွဲနိုင်တာငါသားတွေရောအဲ့ချိန်မှာသူကဘာပြောလဲဆိုတော့ကိုတော့သားနှစ်ယောက်လည်းသိပြီ
ဘရင်းငင်တက်တာလည်းသူ့လက်ထက်ရောက်မှာသူများလက်ထက်ရောက်အဲ့တင်းလင်းကြောင်အိန္ဒိယတဲ့ကျန်သမားပါရင်းထားလဲအသက်68နှစ်ရှိပြီကျောက်ကနပေးတဲ့ကျန်ကျော်တမန်ရောက်ပြန်ပထမဆုံးခန်းကြီး၄ဆက်နဲ့တင်းကနေ20နှစ်အခန်းဝတ်ဖတ်ကြည့်ပါအဲ့မှာတွေ့ရအဲ့တော့အိန္ဒိယလည်းနေသွားတော့ကျန်သာပါရင်းထားလဲဆို sorry အိန္ဒိယအသက်68နှစ်ရှိပြီတဲ့သူ့သားနှစ်ယောက်တည်တဲ့တင်းလင်းကြောင်အိန္ဒိယတဲ့ထိုင်ရင်းနဲ့ဇက်ချိုးနေတယ်ကျန်သမားအဲ့တတင်းကိုလည်းကြောက်ကျမ်းစာမှာဘာထပ်ပေါ်ပြလဲဆိုတော့ဟောပနိနဲ့ဖိနဟကအီလီရဲ့သားနှစ်ယောက်ပဲအဲ့ဖိနဟသားအငယ်ရဲ့မိန်းမအပြင်မှာသူ့ယောက်ခမကိုအဲ့ဒီဗျမိန်လူမျိုးတယောက်ကခေါင်းပေါ်မှာမြေမုံတင်ပြီးလာပြောတဲ့တတင်းလဲကြောက်သူ့ယောက်ခမတေတာလဲသူကြောက်သူကကိုဝင်ရှိနေပြီတဲ့ကျမ်းစာအဲ့လိုရေးထားတယ်ဖိနဟမိန်းမကိုဝင်ရှိပြီတဲ့အဲ့ချိန်မှာသူချက်ချင်းပါပြက်လဲဆိုတော့ခါကုန်ပြီးခလေးမွေးတယ်မွေးပြီးသူကိုယ်တိုင်လဲတစ်စလုံးခက်ကုန်ဖြစ်သွားတယ်အဲ့မွေးလာတဲ့ကလေးကိုတဲ့နာမည်ပေးတယ်ဘာလို့ပြောလဲဣခဘုတ်လို့နာမည်ပေးတယ်ဣခဘုတ်ဣခဘုတ်ရဲ့အဓိပ္ပာယ်ကဘာလဲဆိုတော့ဣသရေလလူမျိုးတွေဘုံပျောက်ပြီလို့အဓိပ္ပာယ်ရတယ်ဘုံပျောက်သွားတယ်ဘုံဆိုတာဖောက်ခွဲတဲ့ဘုံမဟုတ်နော်ဘုံချက်တည်ပျောက်တယ်ဘုံပျောက်အဲ့တော့ဒီဇလန်အားလုံးမှလိလာတဲ့အခါမှာလေဘရိညင်တက်တာမှာတော့ဖျားကင်းအောင်ပေမဲ့ဟောဖနိနဲ့ဖိနဟတ်ရဲ့ဒုစရိုက်ကြောင့်ဖျားဘုံမထင်ရှားတော့နောက်ဆုံးမှာဣသရေလတမျိုးလုံးကဗြိဉ္ဇဉ်သစ်တာသူများလက်ထဲလဲပါသွားတယ်သူတို့လည်းစစ်ရှုံးပြီးဝမ်းနေစွာခေါင်းပေါ်မှာဘာတင်ပြီးပြန်လဲမြေမှုန့်တင်ပြီးပြန်ဒါပေမဲ့ဣသရေလလူမျိုးမှာထုံးစံတစ်ခုရှိတယ်ဗျစစ်ရှုံးသွားပြီသူတို့မှာများစွာသောလူတွေတည်သွားပြီဟဲ့ဆိုရင်သူတို့ခေါင်းပေါ်မှာဘာတင်ပြန်လဲမြေမှုန့်တင်ပြန်ဆိုလိုချင်တာသူတို့ဇာဗနာပို့ပြီးပြန်လာရင်ခေါင်းပေါ်မှာဘာတင်ပြန်လဲမြေမှုန့်ခြေဝဲလုံးကျွန်တော်ရေဝဲသွားပြီးခေါင်းပေါ်မြေမှုန့်တင်လားမတင်ပါဘူးပဲတေချာကောင်းပေါင်းထားကောက်ထားတာလေဥမာ9000တောင်ပေးပြီးတော့ဘယ်တင်မလဲဟာဣသရေလလူမျိုးတော့တင်တာမြေမုံတပတ်စစ်ရှုံးရင်ဒါကြောင့်ဟိုဒီကနေ့တော့ချေးစောနော်ခုနအသိဆုံးဆရာတော်ကလည်းလရဲ့ပထမပတ်တိုင်းမှာမွေးနေ့ရှင်နေဆူတောင်းပြီးပန်းလေးထိုးပေးတယ်ဟာကောင်းကြီးမွေးနေ့မွေးနေ့ဆိုတာလက်ဆောင်တိတ်ရေးကြီးရယ်နော်တော်တစ်ခါတော့ဟာတဲ့လင်မယားနှစ်ယောက်ရှိတယ်အဖိုးအဖွားနဲ့လင်မယားနှစ်ယောက်အဖွားဟာတဲ့သူအသက်85နှစ်ပြည့်တဲ့အချိန်မှာအဖိုးကိုပြောတယ်ကဲအဖိုးကဲအဖေရှင်ကျမကိုဘာလက်ဆောင်ပေးမှလဲသူခင်မောင်းတဲ့ကိုမေးတယ်အဲ့တော့အဲ့ချိန်မှာအဲ့ဒီအဖိုးကဘာပြောလဲဆိုတော့သူမိမောက်ဒီသူဇနီးတဲ့ဒီအဖိုးကိုကဲမင်းဘာလိုချင်လဲတဲ့မင်းလိုချင်တာငါဝယ်ပေးမယ်ဟောကျမကလည်းအချိန်ကနီးနေပါပြီတဲ့ကျမကိုသင်ချိုင်းမှာမြေတကွက်ပဲဝယ်ပေးပါကောင်းပြီဆိုချက်ချင်းအဖိုးကမြေတကွက်ဝယ်ပေးလိုက်နောက်နေ့ကျတော့အဖိုးကအသက်ရှင်သေးတယ်86နှစ်ရောက်သွားပြီဗျအဲ့ချိန်မှာသူခင်မောင်းတဲ့ကိုပြောတယ်ကဲယောက်ျားကြီးဘာထပ်ဝယ်ပေးဦးမှာလဲအော်မနစ်ကပေးတဲ့လက်ဆောင်တော့နေမသုံးပါသေးဘူးတဲ့ခဏနေပါဦးတဲ့ပြီးမှသုံးပြီးမှဝယ်ပေးမှာပေါ့တဲ့အဝင်လက်ဆောင်ဆိုရလဲသူအသုံးတဲဖို့လဲလိုသေးတာ哦အဲ့တော့မနစ်ကဥစ္စာမသုံးပါသေးဘူးလေသူအသက်ကြီးကြီးနေတယ်ဘာလို့မှလဲတဲ့နောက်လက်ဆောင်တော့ပြသုံးပြီးမှဝယ်ပေးမယ်တဲ့အဲ့တော့ဣသရေလလူမျိုးကတော့သူတို့တင်ញိုင်းသွားပြီးသွားရင်စစ်တိုက်တာရှုံးလာပြီးသွားရင်ဘာတင်လာလဲမြေမုံအဲ့တော့ဒီကနေ့ချမ်းစာထဲမှာခေါင်းပေါ်မြေမုံတင်ခြင်းရဲ့အဓိပ္ပာယ်ဘာလဲလဲဝန်နေခြင်းအဲ့တော့ဒီကနေ့တင်ဟာလေအသင်းတော်လာတာလေခေါင်းပေါ်မြေမုံတင်ပြန်အမှာမို့တင်ခေါင်းပေါ်ကောင်းကြီးတင်ပြီးပြန်အမှာဖြစ်တယ်။ဘာကြောင့်လဲအသင်းနှုတ်ဘတ်တော်ရသွားလို့ဖြစ်တယ်။ဣသရေလလူမျိုးတွေဟောဖနိဖိနဟတ်တစ်မျိုးလုံးအားလုံးဟာလေမြေမုံတင်ပြန်ရတယ်ဘာကြောင့်လဲသူတို့ထဲမှာဒူးစိတ်တွေဆိုးမိုးနေ။တင်ဟာဒီကနေ့နှုတ်ဘတ်တော်ဆိုးမိုးသွားရင်တင်မြေမုံတင်စရာမလိုတင်ကောင်းကြီးတင်ပြီးပြန်သွားအမှာဖြစ်တယ်။အာမင်။တောင်းတင်ဟာကောင်းကြီးတင်ပြန်မဲ့သူဖြစ်ကြောင်းထပ်ပြီးတွေ့ရတယ်။နောက်ရှစ်ချက်မြောက်ပေါ့နော်။ရှစ်ခုမြောက်တစ်ခုကတော့ခေါင်းငိမ့်ချင်းခေါင်းငိမ့်တာအကျဉ်းစာထဲမှာခေါင်းငိမ့်တာနဲ့ပတ်သက်ပြီးဘာတွေ့ရလဲဆိုပြက်ရည်ပြုတ်ခြင်းမထီမဲ့မြင်ပြုတ်ခြင်းလို့အဓိပ္ပာယ်ရတယ်ခေါင်းငိမ့်အကျဉ်းစာထဲမှာပြက်ရည်ပြုတ်ခြင်းခံရတဲ့ပုဂ္ဂိုလ်ကဘယ်လဲဆိုဒါဝိဒ်ဆာလံ20နှစ်အငယ်ခုနှစ်ကိုဖတ်တဲ့အခါတဲ့ဒါဝိဒ်ကိုသူ့သားဘာရှလုံပုံကန်တဲ့အခါမှာတဲ့လူတွေကမထီလေးစားသူ့ကိုလှုပ်ကြတယ်ပြက်ရည်ပြုတ်တယ်ခေါင်းငိမ့်တယ်အဲ့ချိန်မှာဘုရားသခင်သူဆွတ်တောင်းတယ်ဘုရားသခင်တဲ့ကျွန်တော်ကိုမထီလေးစားပြုတ်တဲ့သူတွေကိုကိုတော်ပဲဆုံးမပါနောက်ဆုံးဘုရားသခင်ကသူ့ဆွတောင်းတာကိုနားညောင်းပြီးသူ့ပြက်ရည်ပြုတ်သောသူတွေအားတဲ့သူ့ပြန်ဥညွှန်းရတယ်။ဒါကြောင့်လေဒါဝိမာတဲ့အလွန်နာမည်ကြီးတဲ့အမတ်နှစ်ယောက်ရှိတယ်။သူ့သားအဘရှလုံပုံကံတော့အဲ့အမတ်နှစ်ယောက်ကအထဲမှာတဲ့နံပါတ်1အမတ်နာမည်ဘာလို့ခေါ်အဟိသောဖေလာလို့ခေါ်ဒုတိယအမတ်နာမည်ဟုရှဲလို့ခေါ်ဟုရှဲဒါဝိမာရနာမည်ကြီးတဲ့အမတ်နှစ်ယောက်ရှိတယ်အဟိသောဖေလာနဲ့ဟုရှဲဒါဝိဘယ်သွားသွားအဲ့အမတ်နှစ်ယောက်ကမြဲပါဒါဝိစစ်တိုက်မယ်ဆိုအဲ့အမတ်နှစ်ယောက်အချံပေးတာခံယူပြီးစစ်တိုက်ရင်နိုင်တယ်။ကျန်းစာဘယ်လောက်တောင်ပြောလဲဆိုအဟိသောဖေလာနံပါတ်1အမတ်ပေါ့။ तू ပေးတဲ့အချံတိုင်းတိုက်ရင်နဲ့ तू ပေးတဲ့အချံဖျားပေးသလိုပဲကွက်တိမှန်တယ်။ဒါပေမဲ့ဒါဝိကိုသူ့သားဘာရှလုံပုံကံတော့အဲ့ဒီအမတ်နှစ်ယောက်မှာအလွန်အားကိုးရတဲ့အဟိသောဖေလာဘယ်သူနောက်ပါသွားလဲဆိုအဘာရှလုံနောက်ပါသွား
အဲ့ချိန်မှာဒါဝိရဲ့ခြေခွဲပြီးဆုတောင်းတယ်ဘုရားသခင်နဲ့ကျွန်တော်သားပုံကန်တဲ့အချိန်မှာကျွန်တော်အမတ်အားကိုးရတဲ့အဟိသောဘေလကျွန်တော်သားဘက်ကပါသွားတယ်ဒါပေမဲ့အဲ့ချိန်မှာ तू တော်ထဲမှာပြေးနေတဲ့အချိန်မှာ तू ကနန်းတော်လှမ်းဆုတောင်းတာဘုရားသခင်နဲ့အဟိသောဘေလကျွန်တော်သားကိုမဟုတ်တဲ့ခြံနေပြီးတော့မယ်တဲ့ तू တိုက်တဲ့ तू ပြေးတဲ့ခြံ तू ပွင့်လင်းမြောက်ပုံကန်မှုခြံပြီးတော့မယ်အဲ့ဒီခြံတိုင်းလာတိုက်ရင်ကျွန်တော်သေနိုင်တယ်ဒါကြောင့်လည်းအဟိသောဘေလပြေးသောခြံမိုက်သောခြံဖြစ်ပါစေအဝေးရနေလှမ်းဆုတောင်းတာတကယ်ပဲမှန်တယ်ဗျာဒါဝိဆုတောင်းတာကိုဘုရားနားညောင်းတယ်အဟိသောဘေလပြေးတဲ့ခြံကိုတဲ့အဘရှလုံကမလိုက်ဘူးတဲ့ဘသူဆုတောင်းထားလို့လဲဒါဝိဆုတောင်းအဲ့တော့ဒီကနေ့သင်ရလေသင်သားသမီးဝေးနေလဲပြဿနာမရှိဘူးနော်ဒီကနေ့သင်ဆုတောင်းဘုရားခင်ဟိုမှာသူ့ကိုပြောင်းလဲခြင်းနဲ့ကောင်းချီးပေးနိုင်တယ်ဘုရားပြည်ဘာကြောင့်အဟိသောဘေလအမတ်ဖြစ်ပြီးဒါဝိကိုတစ္ဆာခံပြီးနောက်ပိုင်းပုံကန်ရတယ်လဲဆိုတော့အဟိသောဘေလဟာဘာသရှေဘရဲ့အဖိုးတော်တဲ့အဖိုးတော်ကျမ်းစာမှာလေ့လာကြည့်ဒါကြောင့်သူ့မိကိုဖြတ်စည်းထားလို့သူမလုပ်တာလေပုံကနာဒါကြောင့်အခုကျွန်တော်တို့ဖတ်တဲ့ကျမ်းညွန်းထဲမှာဆာလံ22ခုနှစ်မှာဖျားသခင်ကလေဖျား sorry ဖျားသခင်ကိုဒါဝိဒ်ကပြောတယ်ကိုရောတဲ့ကျွန်တော်လူတွေကခေါင်းငိမ့်ကြတယ်ခေါင်းခါကြတယ်မထီမဲ့မြင်လို့တယ်အဲ့လူတွေကိုဖျားဘာလို့ပါလဲဆုံးမှာပါအဲ့တော့ဒီကနေ့တင့်တက်တာမှာလေတင်ဟာဖျားနဲ့နင်းသူများတင့်ကိုဘလို့အဖြစ်တင်ပါစေဘလောက်ကဲ့ရဲ့ပါစေသူ့ကိုပြန်ဥညွန့်အောင်ဖျားသခင်တာဝန်ယူတယ်လောလောဆယ်တင်ကဘယ်သူရှိမှဥညွန့်ရမလဲဖျားရှိမှတခါလေကျွန်တော်တို့ကထင်တယ်အခက်ခဲဖြစ်လာရင်တင့်ကိုအနိုင်ကျင့်တင့်ကိုအားတခါလေချင်းချောင်းရင်သူ့ရှိသွားဥညွန့်ရမယ်တင်တယ်မဟုတ်ဘူးတင်ဖျားရှိဥညွန့်အဲ့လူကတင့်ရှိပြန်ဥညွန့်လာမှာဖြစ်တယ်တော့ဒီကနေ့တင်ဖျားရှိဥညွန့်ဖို့ပေါ်ပြလို့တယ်နောက်ပြည့်ရပြုခြင်းခံရတာနောက်တစ်ယောက်ကစံစာထဲမှာဘာလို့လဲဆိုတော့ယေရှုခရစ်တော်မဿဲ28:24ကနေ29ဒီပတ်တက်ကခရစ်တော်ကတဲ့ကားတိုင်းတက်တဲ့ခါအောက်ကပရိသတ်တွေအားလုံးကမထီမဲ့မြင်လို့တယ်ပြည့်ရပြုဒါပေမဲ့ကျွန်တော်တို့ကခရစ်တော်လာကယ်တင်တဲ့တကြောင်ခရစ်တော်ဘာလို့လဲအဖားတယ်သူတို့မသိပဲလှုပ်တဲ့ပြစ်ကိုဘာလို့ပါလဲမလှုပ်ပါဘူးအဲ့တော့အဲ့လူတွေအားလုံးကပြောတယ်နော်ပြစ်လမင်းကမေးတယ်လေမင်းတို့ပြစ်မရှိတဲ့သူကိုကားတိုင်းတင်တော့တယ်မင်းတို့မကြောက်ဘူးလားတဲ့ဒါပေမဲ့အဲ့လူတွေအားလုံးကပြောတယ်ရတယ်တဲ့တင်ပါတယ်ယေရှုတင်တယ်အဲ့ဒီလူကြတဲ့အသွေးတဲ့ခရစ်တော်ကြတဲ့အသွေးရတဲ့ဖြောင့်မတ်တယ်လို့ပြောရင်းနဲ့သူကြတဲ့အသွေးရတဲ့ငါတို့ခံရမယ်ဆိုငါတို့သားစဉ်မျိုးဆက်ခေါင်းပေါ်မှာအသွေးရောက်ပါစေသူတို့ကိုသူတို့ပြန်ချိန်ပလိုက်တာသူတို့ကအပြစ်မရှိတဲ့သူဖြောင့်မတ်သောသူကိုတင်လိုက်လို့လားမသိမတရားသူတို့တင်လိုက်တဲ့အခါမှာဂျူးလူမျိုးသားစဉ်မျိုးဆက်ကိုလေဖခင်ကတတ်မဲ့လူတယောက်ပေါ်ထွက်လာတယ်အဲ့ဒါဘာလို့လဲဟစ်တလာရောက်လာတယ်ဟစ်တလာကျွန်တော်တို့အလုံးသိတဲ့အချိန်မှာဂျူးလူမျိုးတန်ပေါင်းများစွာကိုတတ်သွားတယ်ကြောင့်ဒီကနေ့ကျွန်တော်တို့ကလေကိုဝန်ခံရင်ဖခင်နာမနဲ့ကောင်းကြီးပဲပြီးတော့ချိန်ချင်းမယူတော့ကောင်းကြီးယူတင်သူများပြည့်ရည်ပြုမထီမဲ့မြင်လှုပ်လေသူ့ရှိသွားဥမညွတ်နဲ့တင်ဖခင်ရှိဥညွတ်သူတင့်ရှိဥညွတ်အောင်ဖခင်တာဝန်ယူနိုင်တာဖြစ်တော်ဒီကနေ့ကျွန်တော်တို့ကဥညွန့်ခြင်းဆိုတာပြည့်ရည်ပြည့်တရားလေးဖခင်နဲ့နင်းသူများတိတ်မထီမဲ့မြင်လောက်တတ်တယ်ပြဿနာမရှိဘူးဖခင်ရှိများများဥညွန့်ဖခင်သင်းကိုတာဝန်ယူမှာဖြစ်တယ်ဒါကြောင့်ခေါင်းငိမ့်ခြင်းဆိုတာပြည့်ရည်ပြည့်ခြင်းမထီမဲ့မြင်ပြည့်ခြင်းလို့အဓိပ္ပာယ်ရတယ်နံပါတ်6တစ်ချက်ကတော့ခေါင်းပေါ်သို့တရဖူတင်ခြင်းခေါင်းပေါ်သို့တရဖူတင်အဲ့ဒါတော့ကျွန်တော်အားလုံးသိတဲ့အမျိုးသမီးတစ်ယောက်ဖြစ်တယ်သူ့နာမည်ဣသရာခန်းကြီးနဲ့18ကိုဖတ်တဲ့ခါတဲ့စံစာထဲမှာရှင်မင်းအာရွှေယူဟာတဲ့သူ့မှာပထမမိဖုရားရှိတယ်သူ့နာမည်ဝါရှတိလို့ပေါ့အဲ့ရှင်မင်းကားတဲ့သူ့မိမနဲ့သူ့မိဖုရားနဲ့နေရင်းနဲ့တနေ့သောအခါမှာအချမ်းတိုင်းနိုင်ငံကဘုရင်တွေလာတဲ့အခါသူ့မိမဝါရှတိကိုသူကချောလွန်းလို့ကြွားကြတော့ဝါရှတိကိုသူကခေါ်ခဲ့သန်းကြွားဖို့ခေါ်တာဝါရှတိကချောလွန်းတော့မာနကြီးပြီးမလာဘူးတဲ့မလာတော့အာရွှေယူကတိတ်ဆိတ်ဆိုးတယ်မူမတ်တွေကိုမေးတယ်ငါခေါ်တဲ့အချိန်ငါမိမမလာတဲ့ကြောင့်အဲ့မျိုးမျိုးဘာလုပ်ရမလဲမူမတ်တွေကလည်းအဲ့အချိန်မှာမီးလောင်ရလေပင့်တယ်အခုခေတ်လူငယ်စကားနဲ့ပြောရင်စိတ်ထိုးတယ်တဲ့အမေလူငယ်တွေကဘာလဲမသိဘူးပြအခုကလေစိတ်ထိုးတယ်တဲ့အားဒါကြောင့်ဟိုကျွန်တော်လူငယ်တွေအပကဖခင်များနေမှာလဲကျွန်တော်ကဝင်ငါတော့အတင်းတော်ကဝင်ငါတော့ပြောပြချွတ်လူငယ်တွေကပြောတယ်နော်အိမ်မှာတဲ့အဖိုးကြီးကပူစီပေါင်းနေမှုတ်တယ်အဖွားကြီးကဝင်စိတ်ထိုးတယ်တဲ့ဟာဘာစကားလဲမသိဘူးကြာပြောနေတာအဖေကဆူတယ်တဲ့အမေကဝင်ပြီးတော့မြောက်ပေးတယ်ပေါ့နော်ဟာကျေးဇူးတော်အဖေမေတော်သူတို့အဲ့လိုပြောတာအခုခေတ်ကအဲ့တော့အဲ့ဒီခေတ်ကဆိုလဲအာရွှေရို့မူမန်တွေကဘာပြောလဲဆိုတော့ဝါရှတိရတဲ့ရှင်မင်းမိန်းမတဲ့ဘယင်ခေါ်ရင်တော့သူချက်ချင်းမလိုက်ကျရုအိမ်ပြန်ကျရုမိန်းမတွေလည်းကျရုခေါ်ရင်မလိုက်ပြဿနာတဲ့အမေပြောတတ်တယ်နော်ကျွန်တော်ကဖတ်ကြည့်ဟာဘယင်တိတ်ဆိတ်ဆိုတယ်ဟုတ်တယ်တဲ့မင်းတို့ပြောဖြစ်နိုင်တယ်အဲ့တော့အိမ်မိန်းမကိုဘာလုပ်ရမလဲယာဇတန်ပေးမိဖုရားအရာနေဖြုတ်လိုက်လုံးဝဝါရှတိကိုမိဖုရားအရာနေရှင်မင်းအာရှူကြီးကဖြုတ်ချပလိုက်အဲ့အချိန်မှာဘယင်ကဝါရှတိမရှိတော့သူကမိဖုရားမရှိဘူးလေဘယင်တယောက်တည်းနေရတာကြောက်လို့လားမသိမိဖုရားအသေးတန်ရှာတာအဲ့မှာရှာတော့အဲ့နိုင်ငံမှာရှိတဲ့အပျိုတွေအားလုံးသူရွေးတာလေကျန်လာဘလို့ရေးထားလဲဆိုအပျိုတွေကသူ့ရှိလာပြီးမိဖုရားရွေးတဲ့အခါဘယင်နဲ့တွေ့ဖို့6လပြင်ဆင်ရ6လနော်ဟုတ်ကြပြောတာဖြတ်ချင်ဣသရဝတ္ထုခန်းကြီး1:3အခန်းကြီးတစ်ခန်းလုံးဖတ်ကြည့်
ไอ้6ลาเปลี่ยนสินพี่เนี่ยရှင်เมียนเนี่ยဝင်တွေ့ရတယ်เนาะဆိုလိုချင်တာရှင်เมียนเนี่ยအတူနေပေးရတာနားလေလွယ်တဲ့စကားနဲ့ပြောရင်မနဲ့မိုးလေးကြရင်အဲ့ဒါအဲ့မိန်းကလေးကိုရှင်เมียนကမျက်နှာကိုမှတ်ထားပြီးပြန်လွတ်လိုက်နောက်တစ်ကြိမ်နဲ့ရှင်เมียนချစ်ပြီးတော့အဲ့နာမည်ပြန်မခေါ်ရင်အဲ့မိန်းကလေးတစ်သလုံးမဝင်ရအောင်ဟာသနာပါလေ6ลาလည်းပြင်ဆင်ရတယ်အတူလည်းနေပေးရတယ်ဘယင်ကဒါကြောင့်ဟိုအဲ့မိန်းကလေးတွေကဘယင်နဲ့အတူနေပြီးကျမနာမည်ဘသူเนาะတခါတည်းပြေးသွားတာရှင်မင်းကချစ်ပြီးမခေါ်ရင်တဲ့အဲ့မိန်းကလေးဝင်လို့မရတော့ဘူးအဲ့လိုမိန်းကလေးတွေအများကြီးဝင်ရွေးတဲ့ချိန်မှာတဲ့အေးသဒါကိုတွေ့တာနဲ့ရှင်မင်းကတမ်းမီနန်းတင်လိုက်တာအာမင်ဒီကနေ့ချက်တော်မမေးဆွေတင်အင်တာဗျူးသွားတယ်နော်တင်ချိန်မှာသူများသိတ်တက်တယ်အားပြီးသွားရင်စာတီဖိကိတ်တွေလည်းအများကြီးရှိတယ်ဟာတင်ကဘာမှမတော့ဘာမှမသိဘူးတင်ကကိုတော်ရှိခရစ်တော်ရှိတင်ကိုမြင်အောင်ဘုရားသခင်မျက်စိဖွင့်ပေးလိမ့်မယ်တခါလေကျွန်တော်ကထင်တာဟာသူကကျွန်တော်ထက်တော်တယ်သူကကျွန်တော်ထက်တော်တယ်မနဲ့တော်တယ်မတော်ဘူးကျွန်တော်ပြောတော်တယ်လက်ခံတယ်ဒါပေမဲ့သင်ဟာသူ့ထက်သားတယ်ဘာကြောင့်ကောင်းမြတ်တဲ့ဖခင်သင်ထဲမှာရှိလို့ဒါကြောင့်အင်တာဗျူးသွားတာကြီးပါသူများတိတ်တက်တိတ်တော်နေလဲပြဿနာမရှိသင်ထဲမှာဖခင်ရှင်သင်ကိုပဲအဲ့ဒီအလောက်ခန့်တဲ့သူမြင်အောင်ဖခင်သူ့မျက်စိဖွင့်ပေးမယ်သင်ဆုတောင်းဖို့လိုတယ်အေးသဒါကိုယွင်ယွေးတဲ့မိန်းကလေးအလုံးနဲ့အေးသဒါကိုပဲမြင်အောင်ဖခင်အလုပ်တာအေးသဒါရဲ့နာမည်အရင်သိကြရင်မှတ်ထားပါဟာဒဒလို့ခေါ်အေးသဒါရဲ့ nickname ပေါ့အိမ်ခေါ်နာမည်ဟာဒဒအဲ့ဒါလေးဖတ်ချင်ဣသရာဝတ္ထုခန်းကြီးနှစ်အငယ်ခုနှစ်ကိုဖတ်ရင်တွေ့ရဟာဒတဣသရာရဲ့အဓိပ္ပာယ်ဟာဒတဟာဒတဣသရာဆိုတဲ့နာမည်ရဲ့အဓိပ္ပာယ်ကကျယ်လို့အဓိပ္ပာယ်စတာကျယ်လို့အဓိပ္ပာယ်အဲ့တော့သူ့ဦးလေးမော်ဒကင်ကျွန်တော်အလုံးတော်များသိတာမော်ဒကင်ဟာသူ့ဦးလေးလို့သိဒါပေမဲ့ကျမ်းစာမှာတေချာဖတ်ကြည့်ဗျမော်ဒကင်ရဲ့တဲ့ဦးလေးဘာတွေးပေါ့ဘာတွေးရဲ့သမီးဟာဣသရာဆိုလိုချင်တာမော်ဒကင်ဆိုတာကျွန်တော်တို့တော်တော်များပြောရင်ဣသရာဦးလေးလို့ပြောတယ်ဒါပေမဲ့မျိုးတကယ်ဆိုင်ရင်လေအမျိုးဆိုင်ရင်မော်ဒကင်ရဲ့ဦးလေးရဲ့သမီးဟာဣသရာဆိုမော်ဒကင်ဦးလေးသမီးဣသရာဆိုမော်ဒကင်နဲ့ဣသရာနဲ့ဘာတော်လဲမောင်နှမဝင်ွယ်တော်တာတူကြီးမဟုတ်ဘူးเนาะကျွန်တော်တေချာဖတ်ကြည့်တော်တော်များများတချို့ထင်တာဘာပဲထင်လဲမော်ဒကင်ကဣသရာဦးလေးမော်ဒကင်ကဣသရာဦးလေးအဲ့လိုပဲထင်တာမဟုတ်ဘူးဗျာသူကမောင်နှမ first cousin ပဲဘာတွေးသမီးလေဦးလေးရဲ့သမီးဆိုတော့သူတို့နှစ်ယောက်ဘာလဲမောင်နှမဒါပေမဲ့အဲ့ချိန်မှာဘုရားသခင်ကဣသဒါပဲမြင်အောင်ဘုရားလုပ်ပေးထားတာနောက်ဆုံးဒိုင်းဆိုဘုရားသခင်ကချိမြောက်တကဣသဒါကောင်းပေါ်တတဖူတင်ပြီးမိဘရားဖြစ်တယ်ဒီကနေ့ချက်တော်မမေဆွေဆွတောင်းပါတချို့တွေလည်း single သမားတွေရှိရင်ဆွတောင်းပါဘုရားသခင်သင်ကောင်းပေါ်တတဖူတင်နိုင်တယ်အခုလည်း Facebook မှာအရင်နာမည်ကျအဲ့ဒါလည်း Facebook เนาะကျွန်တော်ပြောတာမဟုတ် Facebook မှာအလွန်ချောတဲ့မိန်းကလေးတယောက်ကိုဟိုပြပနေပြီးတထေးတယောက်ကလာတောင်းဖို့ရှိတယ်ရွှေကားနဲ့အမေရောက်လာတယ်အဲ့ဆွတောင်းပေါ့ဘုရားသခင်ကျွန်တော်တို့လည်းနော်လာခေါ်ရခါအိမ်ရှိမှာကားရန်ထွက်ကြည့်ပေါ့လောလောဆယ်တော့အမိုက်ကားပဲရောက်သလားဒါမှမဟုတ်ခေါင်းလောင်းခေါင်းပြီးတော့ပဲဟိုအမိုက်ပဲတင်ပေးရလားဒါမှမဟုတ်ရွှေကားတကယ်လာပြီလားဒါမှမဟုတ်လန်ခရူဇာရောက်လာသလားအဲနော်ကျွန်တော်ဆူတောင်းပေါ့နော်အားပြီးတော့အခုသတင်းကလည်းကြားတာအဲ့ဒီမိန်းကလေးရဲ့ကိုခန္ဓာအလေးချိန်တိုင်းရွှေပေးมาတယ်အော်မလေးတော့ဘာစိတ်နှံကြပါနဲ့ဒါတော့ Facebook ပါဟုတ်ဟုတ်ရင်လည်းဟုတ်မယ်မဟုတ်ရင်လည်းမဟုတ်ဘူးနော်ဒါ Facebook ကြောင့်ပြောပြတာနော်အဲ့တော့ဆူတောင်းပါအိမ်ရှိကားရန်ထွက်ထွက်ကြည့်အမိုက်ကားဆိုရင်တော့အမိုက်ထဲပြန်ပြန်ဝင်ရွှေကားမလာမချင်းဆူတောင်းပေါ့နော်ဣသရာတော့ဆူတောင်းနေခေါင်းပေါ်ဘာတင်လိုက်လဲရွှေသရဖူတင်လိုက်တာဒီကနေ့ချက်တော်တော်မမေဆွေတင့်ကိုအကောင်းဆုံးချီးမြှောက်မယ်ဖခင်ဖြစ်တယ်ဒါကြောင့်ချီးမြှောက်နိုင်သောရှင်အာယုံပြုတင့်ကိုချီးမြှောက်မှာဖြစ်တယ်နောက်ဆုံးနံပါတ်10ပေါ်ပြခြင်းနဲ့နံပါတ်10ကတော့ဥကောင်းပေါ်သို့စီလိန်ခြင်းဥကောင်းပေါ်စီလိန်ခြင်းဆိုတာကောင်းချီးပေးခြင်းလို့အဓိပ္ပာယ်ရတယ်ကျမ်းစာမှာဒါဝိဒ်ခါတဲ့ရှမွေလဟာသူလာဘိသိတဲ့အခါခေါင်းပေါ်စီလိမ့်ပြီးဘိသိ။ဒါကြောင့်စံစာမှာရေးထားတယ်။အကျွန်ုပ်ခေါင်းကိုစီနေလိမ့်တော်မူ။အကျွန်ုပ်ခွပလာသည်။အားအိစကားတော်ထည့်ရနော်။ဒါကြောင့်တခြင်းတစ်ပုတ်ရှိတယ်လေ။ကျွန်တော်အမြဲဆိုတယ်လေ။ကျွန်တော်ဖရစ်ဆမောရှစ်မှာခြေစူတော်ခွပလာ။ခြေစူတော်ခွပလာတဝက်တပြည့်ရှိပါ ਈ မဆိုဘူးနော်။ခြေစူတော်ခွပလာမပြည့်တပြည့်ရှိပါ ਈ မဆိုဘူးနော်။အပြည့်ရှိပါ ਈ မဆိုဘူးနော်။ဘာပဲပြောလဲ။ရှန့်တယ်အမေ။ဟိုယုံကြည်သူတွေအားနဲ့တယောက်နဲ့တယောက်တွေ့ရင်မေးတယ်ဘယ်လိုလဲ။အခြေအနေကောင်းလားဆိုရင်ကောင်းကြီးတွေရှန်ထွက်နေတယ်အမေဟာစကားအရင်တော့အလွန်လှတဲ့မိန်းကလေးတယောက်တွေ့ရင်ဘာပြောလဲဟာချိုးလိုက်တာလန်ထွက်နေတာပဲတဲ့အမေအဲ့စကားကြောင့်လားမသိ2008ခုနှစ်မှာလေနာဂစ်ဝင်လာတာခေါမိုးတွေလန်ထွက်သွားအဲ့မှာဘာသူမှမပြောတော့အဲ့လန်ထွက်နေတာအတင်ရလေတယောက်ယောက်တွေ့ရင်လန်ထွက်တယ်သိမပြောအောင်နော်ဘာပြောရမလဲရှန်ထွက်တယ်တဲ့အမေဆရာတော်ဝေငှတော့အဲ့ဆရာဝေငှတဲ့အရာကြားပြီးတော့တဲ့ယုံကြည်သူတွေကတယောက်တယောက်တွေ့ရင်ဘာပြောလဲဟာရှန်ထွက်နေတယ်တဲ့ကောင်းကြီးတွေဒီကနေ့တင့်တက်တာမာလေးကောင်းကြီးရှန်ထွက်စေမယ့်ဘုရားဖြစ်တယ်။တင်ဟာဘုရားဝတ်နိုင်မွေးလို့တင်ဟာလေတင့်မှာရှိတာနဲ့မဟုတ်သူများကိုတော့ဝေငှနိုင်တော်သူဖြစ်။အရင်တော့တင်ဟာတိတ်လို့တော်သူဒါပေမဲ့ပြဿနာမရှိတင်ကိုတော်ရှိရင်ရှန်ထွက်ပြီးသူများကိုတော့ပြန်ပေးတော်သူဖြစ်လိမ့်မယ်။ဒါကြောင့်ဒီကနေ့ဥကောင်းနဲ့ပတ်သက်ပြီးဆယ်ချက်ကိုတင်သိရလို့
ဥကောင်းနဲ့ပတ်သက်ပြီးချီးမြှောက်နိုင်သောအရှင်ကိုတာ၍အာယုံပြုရင်ထိုဖျားချီးမြှောက်ပြီးကောင်းချီးပေးမှာဖြစ်ကြောင်းဝင်ကားလိုတယ်။ကျမ်းသာသူရောက်ချင်းစီတိုင်းဖျားသခင်တာ၍ကောင်းချီးပေးပါစေ။